အားလုံးပဲမင်္ဂလာပေါ့ဒီခုတစ်ခါ review ဖြစ်တင်ဆက်ပေးခြင်းနဲ့ရုပ်ရှင်ဇာတ်ကားလေးကတော့ဘဝအမောပြည်စီမဲ့ဟာတာဇလန်းပုံစံရိုက်ကူးထားတဲ့အပိုင်စားဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးပဲဖြစ်ပါလေဒီဇာတ်ကားကြီးကို Bobo Flynn Entertainment ကရိုက်ကူးထားတာဖြစ်ပြီးဇလန်းတနုတ်ကိုကိုစောဇညွန့်တက်ဦးမောင်ဒီဒီထက်အောင်မင်းကိုဆိုးနတ်တန်ခွင်းတို့ကရေးသားထားပြီးဒိုင်တာပြည်ဟင်းတီဟာကလွန်ခဲ့တဲ့2019ခုနှစ်ကတရုတ်ဆောင်အကယ်ဒမီမြင့်မြတ်အကယ်ဒမီကျော်ကျော်ဘူခင်လိုင်းကျော်ထူးဂျိုကာလာပြည့်ဇော်ဝင်းနိုင်မန်းအကယ်ဒမီခိုင်တင်းကြီးခေဆက်တွင်ပိုးကြာယူခင်ပိုးပိုးဂျူလိုင်စစ်စစ်ဝက်မထိုင်းကဟာသာတရုတ်ဆောင်မာယာဆန်းဆန်းနဲ့စစ်တုံးဘတုံးလေးနဲ့အတူတူရိုက်ကူးပုံခေါ်ခဲ့တာဖြစ်ပါလေရွှေရှင်ဇာကားရဲ့ press show ကိုဧပြီလ23ရက်နေ့ညနေပိုင်းကတမရရုပ်ရှင်ရုံမှာကျင်းပပြုလုပ်ခဲ့ပြီးရုပ်ရှင်ဇာတ်ကားကြီးကိုလာမဲ့ဧပြီလ26ရက်နေ့ကစတင်ကမြန်မာတနင်္ဂနွေလုံးမှာရှိတဲ့အဆင့်မြင့်ရုပ်ရှင်ယုံကြီးများမှာပြသသွားမှာဖြစ်တယ်လို့သိရှိရပါတယ်။ဒါကြောင့်ရုပ်ရှင်ချက်ပြည့်တဲ့များအပိုင်ဆုံးဆိုတဲ့ဟာတာရုပ်ရှင်ဇာတ်ကားကြီးကိုခန်းစားနိုင်စေဖို့ဒီကနေကြိုတင်သတင်းကောင်းပါလိုက်ရပါတယ်။အရစရဘီနင်းဆက်ပေးခြင်းနဲ့ရုပ်ရှင် review နဲ့သတင်းတွေကတော့ဒီခုတစ်ခါမှာ review တင်ဆက်ပေးခြင်းနဲ့မြန်မာရုပ်ရှင်ဇာတ်ကားကတော့မြင့်မြတ်ထွန်းရဘုံနဲ့အင်နာဂျော်စင်တို့ခေါင်းဆောင်ပါဝင်ထားကြတဲ့ချက်ကူဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးပဲဖြစ်ပါလေဒီရုပ်ရှင်ဇာတ်ကားကတော့ဒနာယီတွေကနာနာဘဝဇာလန်းတွေကိုနှစ်သက်တဲ့ပရိသတ်တွေအချိုက်တွေ့စီမှာဖြစ်ပြီးမင်းမင်းလာရဲ့ဇာလန်းကိုမြင့်ဦးမြင့်ကဇညွန်းခွဲပြီးထားတာဖြစ်ပါလေဒီကားကိုတော့အောင်တော့ရုပ်ရှင်ထုတ်လို့ရေးကတင်ဆက်လိုက်တာဖြစ်ပြီးတရုတ်ဆောင်မင်းသားလူမင်းကကိုရိုင်းဒိုင်တာဖြစ်ပုံဖော်ရိုက်ကူးပေးခဲ့တာပဲဖြစ်ပါလေကြာပြီနဲ့လိုက်ကောမျိုးကနေရှားရောမျိုးအသွားလမ်းမှာရှိတဲ့ထူးခြားဆန်းပြားမှုတွေနဲ့ပြည့်နှံ့နေတဲ့ကြက်ကူအကြောင်းဟာစိတ်ဝင်စားစရာကောင်းလာပါလေ။ဗဇက်ရာဇဝင်ရဲ့အများကြီးနဲ့ကြက်ကူရဲ့ထူးခြားချက်ကတော့ပေထောင်ချီရှိတရတဲ့ဂူအတွင်းပိုင်းမှာကျွန်းတည်နေပြုလုပ်ထားတဲ့ရှစ်ပေကနေ12ပေအထိရှိတဲ့ခေါင်းတလားတွေမျိုးစုတွေရှိနေတာပဲဖြစ်ပါလေ။ဒါကြောင့်မလို့တချို့ကလည်းဂူထဲမှာကြက်တစီတွေဒီထိုင်ကြတယ်လို့အယူရှိကြပြီးဒေသခံတွေရဲ့ရွေးရယုံကြည်မှုတွေဒလိစရိုက်တွေနဲ့ဒီကားထဲမှာဘလို့ပုံပေါ်ဖန်တီးထားမလဲဆိုတော့ကိုတော့ရှူစားကြရမှာပဲဖြစ်ပါလေထူးခြားဆန်းပြားမှုတွေနဲ့ဒီရုပ်ရှင်ဇာတ်ကားဟာပြည့်သက်တဲ့အချိုက်တွေနေတဲ့ဇာတ်ကားတကားဖြစ်တာကြောင့်ဒီကနေပြန်လည်ပြီး review တင်ဆက်ပေးလိုက်ပါလေပြည့်သက်များမဟာ mobile application မှာကြည့်ရှုနိုင်တယ်လို့လည်းသိရှိရပါတယ်ခင်ဗျာဆက်လက်ပြီးတော့ movie review များနဲ့သတင်းများကိုကြည့်ရှုပေးကြပါဦးခင်ဗျာယခုတစ်ခေါက်မှာတော့ကျွန်တော်ရဲ့ပြည့်သက်ကြီးကိုတင်ဆက်ပေးခြင်းနဲ့ရုပ်ရှင် review လေးကတော့Rambo လာပြီဆိုတော့ဟာတာဇမျိုးဇာတ်ကားလေးပဲဖြစ်ပါတယ်ဒီဇာတ်ကားမှာပြည်သူများမျှော်လင့်နေကြတဲ့ပြည်တည်ဦးကျော်ကျော်ဘူးစွန့်မြတ်သူစာခိုင်တင်းကြီးစမိုင်းအင်းမြတ်သူတို့ကမြူးမြူးကြော့ကြော့တရုတ်ဆောင်ထားပြီးဒီဇာတ်လမ်းကိုဒိုက်တာကိုစောအာယုဦးကရိုက်ကူးထားပါတယ်ဖြန့်ချီရေးကတော့ဖိုးသူတော်ရုပ်ရှင်ထုတ်လို့ရေးကဖြန့်ချီထားပြီးဇာတ်လမ်းသူဆွေအောင်ဇညွန်းကြည်သာပွဲကြိုက်ခင်တဲ့နေဆိုးတော်တို့ကရေးသားထားပြီးအခြားတရုတ်ဆောင်များအဖြစ်ကြည်သာပွဲကြိုက်ခင်ဦးမိုးဒီဒေါ်နွဲ့ဆန်းစင်မနဲ့ဖိုင်စတာအဖွဲ့သားတို့ကအားဖြည့်ထားကအခြားတရုတ်ဆောင်များစွာနဲ့အတူဟာတဇာကားကောင်းဖြစ်ရိုက်ကူးထားတာဖြစ်လို့ရုပ်ရှင်ဇာကားမျှော်လင့်ကြတဲ့ပေးတဲ့များအတွက်အထူးပဲအကြိုက်တွေ့စေမဲ့ဇာကားကောင်းတစ်ပါးဖြစ်ကြောင်းစေတနာနဲ့ကြိုတင် review လေးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာဒီဇာတ်ကားရဲ့ trailer ကိုတော့ YouTube နဲ့ Facebook စာမျက်နှာများမှာကြည့်ရှုနိုင်ပြီဖြစ်ကြောင်းသတင်းကောင်းပေးလိုက်ရပါတယ်ယခုတစ်ခေါက်မှာ review တင်ဆက်ပေးမယ့်ဇာတ်ကားလေးကတော့တစ္ဆာနန်းတော်ဆိုတဲ့ရုပ်ရှင်ဇာတ်ကားပဲဖြစ်ပါတယ်ဒီဇာတ်ကားမှာမြင့်မြတ်ရဲအောင်စွန့်မြတ်သူစာရှင်မောင်ရည်တို့ပါဝင်တရုတ်ဆောင်ထားပြီးလွန်ထထရဲ့ဝတ္ထုကိုဇညွန်အင်ဂျင်ဟန်ကပြန်လည်ရေးသားတာဒိုင်တာဝင်းထွန်းထွန်းကရိုက်ကူးပုံဖော်ထားတာဖြစ်ပါတယ်ဒီဇာတ်ကားမှာတစ္ဆာတရားကိုတန်ဖိုးထားတဲ့မိန်းကလေးဖြစ်ရွှေမုံရည်ဒီတစ္ဆာတရားကိုတန်ဖိုးထားတဲ့ယောက်ျားလေးကတော့မြင့်မြတ်ဒရာမာဇာတ်ကားဆိုတော့ထုံးစံအတိုင်းဇက်ကအနိုင်အမြင့်အတက်ကျစာရာလေးကိုအသားပေးထားပါလေအမေနဲ့သားအကိုနဲ့ညီမရဲ့မေတ္တာတရားတွေကိုပုံဖော်ထားပါလေမိခင်ဆိုတာဘယ်လိုဆိုတာကိုတော့စွမြတ်သူစာကအကောင်းဆုံးတရုတ်ဆောင်ပြထားပါတယ်သူကအဲ့ဒီကားမှာပြည်သူစာတူလေးဖြစ်ပါတယ်ဒါပေမဲ့ဆရာဥဒုခပြောသလိုအမေဟာပြည်သူစာဖြစ်ပါစေအမေဟာအမေဆိုတဲ့အတိုင်းအမေဆိုတာကို
ပြသသွားတဲ့မေတ္တာဖွဲ့ဇာကားရကားလည်းဖြစ်ပါတယ်အဆိုပါဇလန်းကိုလွန်ခဲ့တဲ့နှစ်ပေါင်း20ကလည်းဗီဒီယိုဖြင့်ရိုက်ကူးထားခဲ့ပြီးယခုခါမှာပေးသတည်းအတွက်ရတတမျိုးခံစားရစီရန် version အစ်စ်နဲ့ရုပ်ရှင်ဇာကားကြီးဖြင့်ရိုက်ကူးခဲ့ကြောင်းဇက်ရင်အဖွဲ့မိုင်းဇက်သိမ်းမိုင်းများမှာဝတ္ထုနဲ့မတူညီကြောင်းဒါတာဝင်းထွန်းတို့ကပြောသွားခဲ့ပါလေဒီစကားကို2019ခုနှစ်မှာစတင်ပြသခဲ့တာဖြစ်ပြီးယခုအခါမှာအွန်လိုင်းမှာကြည့်ရှုလို့ရနိုင်ပြီဖြစ်ပါလေတချို့ Pay Application တွေမှာ Member ကြီးတွင်ပြီးကြည့်ရှုနိုင်ပြီဖြစ်ကြောင်းသတင်းကောင်းပါလိုက်ရပါတယ်နော်ဒီကနေ့တော့ပေးသက်ကြီးတို့ကျေးလည်ရဲ့အငွေတလေးတွေခံစားရပြီးရထဲရွာထဲမှာအုံကြီးကြောင်လက်မြောက်အရှုံးပေးထားတဲ့အမွေတော်၃ယောက်ဖြစ်တဲ့ခက်စီသူခင်လိုင်းအရိုင်းတို့ရဲ့အလွဲလေးတွေကိုလည်းတွေ့ရမယ်တဝါဝါတဟားဟားနဲ့ရင်မွေးရမယ်မင်းမတန်ရုပ်ရှင်ဇာကားကြီးထွက်ရှိနေပြီဖြစ်ကြောင်းသတင်းကောင်းပါလိုက်ရပါတယ်အုံကြီးခီးသွားတော့ရရွာကိုခဏလေးအထားပါတယ်မွေချက်ကတော့အုံကြီးကတော်တွေပါလေလုံးမနေနဲ့နော်တတတကျွန်းချကွာဆိုတဲ့ dialogue လေးတွေနဲ့အင်မတန်ရည်စရာကောင်းတဲ့ခက်စီသူဣချောဘူခင်လိုင်းတို့ပါဝင်သေးုံဆောင်ထားတဲ့မင်းမနိုင်ရွှေရှင်ဇာကားကြီးကိုတွားရောက်ကြည့်ရှုနိုင်ပြီဖြစ်ကြောင်းတရင်ကောင်းပါလိုက်ရပါတယ်နော်ဒီခုတစ်ခေါက်မှာတော့ celebrity တရင်လေးတစ်ခုနဲ့စတင်မိတ်ဆက်ပေးကြပါမယ်ပြည်သက်ကြီးမင်းသမီးကျော်လေးတန်တာမိုးသိန်းကတော့ MRD ဖို့ဇာတ်လမ်းတွေကနေလူသိများလာခဲ့ပြီးနှစ်ပညာပေါ်ယူသိမှုတွေကြောင့်အောင်မြင်မှုနေရာတစ်ခုကိုအခိုင်အမာရရှိထားသူလည်းဖြစ်ပါတယ်လက်ရှိမှာတော့တေုံဆောင်တန်တာမိုးသိန်းကနှစ်ပညာလွတ်တွေကိုပြန်လုပ်နေပြီးကျောင်းသားတွေနဲ့ဇလန်းတွေရိုက်ကူးနေပြီမလို့မကြခင်ပြည်သက်တွေကိုချက်ပြမယ်လို့လည်းပြောထားခဲ့တာဖြစ်ပါတယ်ဒီနေ့မှာတော့မင်းသမီးကျော်လေးတန်တာမိုးသိန်းကအားလုံးသိကျင်နေတဲ့အသူမရဲ့အခြေအနေနဲ့ပတ်သက်ပြီးပြောပြလာတာပဲဖြစ်ပါတယ်တန်တာမိုးသိန်းကလူဆိုတာအချစ်နဲ့တော့မကင်းဘူးအချစ်မရှိဘူးလို့တော့မညာပါဘူးအချစ်ရှိပါတယ်ဆိုပြီးတော့သူ့ရဲ့ချစ်သူနဲ့ပုံတွေကိုချက်ပြလာခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးပြည်ရင်းမူကင်းတဲ့တစ်ခုကိုတင်ဆက်ပေးကြပါမယ်ရှမ်းပြည်နယ်တောင်ပိုင်းနမ်ဆန်မြို့အခြေစိုက်စစ်ကောင်စီလေတပ်စခန်းမှာတက်ကြွအရာရှိတူဟာနေ၌အစိတ်တော့ကတေချောင်းကြံစီခဲ့ကြောင်းတင်ရရှိပါသည်စက်တင်ဘာလ5ရက်နေ့ညနေ3နာရီခန့်ဝင်းကျင်မှာဖြစ်စဉ်ဖြစ်ပွားခဲ့ခြင်းဖြစ်ပြီးပြင်းထန်သောဝေဒနာနှင့်နမ်ဆန်စီယုံကိုပို့ဆောင်ပေးစဉ်လက်မခံသဖြင့်အောင်မောင်မြို့ရှိဂရင်း900စစ်စီယုံကိုပို့ဆောင်လိုက်ရကြောင်းနဲ့တက်တဲ့နီးစပ်သူတို့ကရှမ်းတော်ဆင့်ကိုပြောခဲ့ပါသည်အစိတ်တော့ပြီးတွေးတယ်အလားလို့သူရောက်ခမကတွေ့လိုက်တာနမ်ဆန်စီယုံကိုပို့လိုက်တော့လက်မခံဘူးအဲဒါကြောင့်အောင်မန်းကဂရင်း900ကိုပို့လိုက်တယ်လေးနိုင်ဝင်းကျင်မှာအောင်မန်းကဆေးရုံမှာပဲတည်ဆုံသွားတယ်လို့တက်နေနေစတဲ့မျိုးသားကရှမ်းတန်တော်ဆင့်ကိုပြောပါတယ်တည်ဆုံသူတက်ကြရရှိဟာချမ်းချင်းဖြစ်ပြီးအသက်32နှစ်ရှိကလက်ရှိတွင်6လအရွယ်သမီးလေးနဲ့ဇနီးဖြစ်သူဂျန်ရိတ်ခဲကြောင်းသိရှိရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမန်းရဲမြို့အတွင်းမှာရှိတဲ့73စီပန်းဆိုင်ပန်းရှင်မျိုးသားတဦးဟာတရက်နဲ့ပြတ်တက်ခံပြီးတည်ဆုံသွားကြောင်းသတင်းရရှိပါတယ်ယမနေ့ည10နာရီဝင်းကျင်မှာမန်းရဲမြို့အမှတ်တရကွက်မန်းရဲတီဘောလမ်းမကြီးဘေးမှာရှိတဲ့909စီပန်းဆိုင်ပိုင်ရှင်ပိုင်ရှင်မျိုးသားအသက်ပြတ်တက်ခလိုက်ရကြောင်းဒေတာကံအမျိုးသမီးတူကရှမ်းတော်ဆင့်ကိုပြောပါလေညဆက်တဲ့နေ့တုန်းကတကားကံဖွင့်တန်နေကြရတယ်အဲ့တော့မှတရက်တန်ထက်ကြရတယ်တရက်တန်ကစုစုပေါင်း73ချက်ပါဒီမနက်လောကိုသွားကြည့်တော့ကြီးတဲ့ရတွေခန္ဓာကိုယ်အနှံ့မဲပြီးတော့တူးဝထားတဲ့ဆွဲကြိုးတွေလက်ကောက်တွေလက်ဆွဲတွေလည်းအကုန်ချွတ်ယူသွားတယ်လို့အမျိုးသမီးကရှမ်းတော်ဆင့်ကိုပြောပါလေပြတ်တက်ခံရတဲ့ဆိုင်ရှင်မျိုးသားဟာအသက်30ကျော်ရှိကိုအောင်ဟုအမည်ရပြီးတနက်ထီမှန်တရားများနဲ့ညဘက်လက်ချောင်းတို့လည်းပြက်နေကြောင်းဒေသခံများကပြောပါတယ်လက်ရှိမှာတည်ဆုံသူရဲ့ရုံလောင်းကိုမိုင်းရမြို့ပြည်သူ့ဆေးရုံရင်ခွဲရုံကိုပို့ဆောင်ထားပြီးဌာနဆိုင်ရာများကစစ်ဆေးမှုများပြုလုပ်နေပါတယ်အဆိုပါပြစ်ခတ်မှုဟာမိုင်းရမြို့တွင်ပထမဦးဆုံးပြစ်ဒဏ်လုံခြုံမှုဖြစ်ပြီးလက်ရှိမှာဒေသခံပြည်သူများကစိုးရိမ်စိတ်များစွာနဲ့ထိတ်လန့်နေကြောင်းသတင်းရရှိပါတယ်မဖြစ်စဘူးဖြစ်လာမြင်ရတော့အရင်ကိုစိတ်ပူမိတယ်ရဲရိုအကူရအောင်ကလည်းသူတို့ကဘာမှလုပ်ပေးတာမတွေ့ရဘူးအရင်ကတခိုးတွေရှိပေမဲ့တစ်ခါမှဒီလောက်ထိစိုးရတဲ့တပ်ပြစ်မှုတွေရလာတဲ့အထိတစ်ခါမှမကြုံဘူးလုံညုံကြီးတွေတော်တော်ကင်းမဲ့လာပြီလို့ခံစားရတယ်လို့မိုင်းရဲမျိုးအမှတ်တရကွက်ကမျိုးသားတူကပြောပါတယ်ရင်းခဲ့သူအခြေအနေများကြောင့်ဒေသခံပြည်သူများအနေနဲ့တပ်ဆိုင်ရာတာဝန်ရှိသူများပြည်သူလုံညုံကြီးကိုအဓိကလှုံ့ဆော်ပေးကြရန်နဲ့မတရားမှုများကိုစုံစမ်းဖော်ထုတ်ရေးယူပေးရန်လည်းတောင်းဆိုလိုကြောင်းသိရှိရပါတယ်ဒီကနေ့ပြပြမယ့်အကြောင်းအရာလေးကတော့အာရှအကျော်မော်မြမဘော်လုံးဂန္ဓဝင်တိုက်စစ်မှုကြီးမဟာဒုရဲ့ကြေကွဲပွဲဘဝနေဝေခြင်းအကြောင်းကိုအခုလိုပဲတင်ဆက်ပြသလိုက်ပါတယ်မဟာဒုရဲ့ဇက်သိမ်းပိုင်းကတော့တော်တော်လေးမှကိုနာပါတယ်ကြေကွဲဝမ်းနည်းစရာလည်းအလုံးမကောင်းပါတယ်ကျွန်တော်တို့ရဲ့ဂန္ဓဝင်တိုက်စစ်မှုကြီးအတွက်စိတ်မကောင်းဖြစ်ရခြင်းရင်နာရခြင်းတွေကိုအခုလိုပြောပြနေချိန်မှာပဲစိတ်အစုံစိတ်ဖိစီးနေခဲ့ပါတယ်တစ်ချိန်ကအောင်မြင်ခဲ့တဲ့နာမည်ကျော်ကြားခဲ့တဲ့အာရှလက်ရွေးစင်ဂန္ဓဝင်
ကစားသမားဟောင်းတဦးရဲ့ဘဝနေကုန်းကတော့အများထင်တယ်လို့မလားပါခဲ့ပါဘူးမြမဘောလုံးကနေဝင်တိုက်စစ်မှုကြီးစွတ်မဟာဒုကတော့အာရှတခွင်ကြော်ကြားခဲ့တဲ့ဘောလုံးဘရင်ရဲ့ဘဝနေကုန်းကတော့တော်တော်လေးမှကိုရင်နှစ်ပွေရပါပဲမဟာဒုဇနီးခင်တန်းမြင့်ကွယ်လွန်ခဲ့ပြီးနောက်ပိုင်းမှာတော့မဟာဒုကနောက်အိမ်တော်ပြုခဲ့ပါတယ်တဲ့မမင်္ဂလာတော်မှာနေထိုင်ခဲ့ပြီးမိတို့တရင်မကိုမကြရတော့ပါဘူးဒါပေမဲ့ဒီနေ့ကျတော့မမျော်လင့်ထားပဲအခြေအနေတစ်ခုကိုအခုလိုမျိုးတွေ့လိုက်ရပါတယ်ဆလင်းကွင်းကိုဘောလုံးကစားရန်အတွက်ပြည်တွင်းတတိယရန်ဝင်ရောက်ရှင်ပြိုင်နေတဲ့အသင်းတစ်သင်းရောက်ရှိလာခဲ့ပါတယ်အဲ့ဒီအားကစားကွင်းထဲမှာတော့တဲဆုပ်ကလေးကနေပြီးတော့ထွက်လာတဲ့အသက်65နှစ်အရွယ်ကျော်အရက်မနှိပ်မမြင့်အင်ကြီးလုံကြီးခက်နှက်နှက်ဝစ်ဆင်ထားတဲ့ဂေါ်ရခါပုံစံပေါက်နေတဲ့လူကြီးတဦးကထွက်လာခဲ့ပါတယ်ဆလင်းကမှာကစားတဲ့အသင်းတာဝန်ရှိသူတွေနဲ့စကားပြောနေတာကိုလည်းအခုလိုမျိုးတွေ့တဲ့အချိန်မှာတော့တချိန်ကအာရှလက်ရွေးစင်အာရှတခွင်နာမည်ကြီးခဲ့တဲ့တက်မတော်မှဘုံမူအဆင့်ရှိတဲ့ဆွတ်မဟာဒူးဆိုတဲ့ဂန္ဓဝင်ဘောလုံးသမားဟောင်းကြီးဖြစ်နေတာကိုထိတ်လန့်စွာတွေ့မြင်ခဲ့ရပါတယ်အဲ့ဒီအချင်းရာကိုကြားလိုက်တွေ့လိုက်ရတဲ့အချိန်မှာပဲပွဲကစားမဲ့ကစားသမားတဦးကလည်းအံ့ဩတုန်လှုပ်သွားခဲ့တယ်စိတ်ထဲမှာတော့ဒီလူကြီးကတော့ကွန်းတန်ရှင်ရေလုံးမဲ့ပုတ်ကိုလို့ထင်နေခဲ့တာပဲဖြစ်တယ်တဲ့အာရှလက်ရွေးစင်ဖြစ်တဲ့မဟာဒူးဆိုတဲ့ကစားသမားဖြစ်ကြောင်းတိတိယချင်းတော့အဲ့ဒီကစားသမားကစိတ်မကောင်းကြီးစွာနဲ့ဖြစ်ခဲ့ရပြီးဝမ်းနဲ့စွန့်အားသွားခဲ့ပါတယ်မြမအာကစားဘောလုံးမှာအောင်မြင်မှုရရှိခဲ့တဲ့ရွှေခစ်ကိုဥဆောင်ခဲ့တဲ့ကစားသမားတဦးအတွက်ကတော့ဘာမှအပြစ်တင်စရာမရှိလာရအောင်ကိုစိတ်ပြက်မိတာပါပဲတချိန်ကတော့အာရှလက်ရွေးစင်သမားတွေရဲ့ဘဝရဲ့နောက်ဆုံးမှာတော့ရောက်ရှိလာတဲ့နေရာကသူရရှိခဲ့တဲ့အောင်မြင်မှုနဲ့မထိုက်တန်ပဲလုံးဝကိုကွဲပြားနေပါတယ်။1960ကျော်တုန်းကတော့အာရှချန်ပီယံအာရှတခွင်ဝဝကွဲအောင်အောင်မြင်ကြော်ကြားခဲ့တဲ့လူတယောက်ကမြမလက်ရေးစင်အသင်းဖိတ်ကြားခြင်းကိုခံခဲ့ရတဲ့သူတဦးကလည်းနိုင်ငံတိုင်းကမဟာဒုကိုခေါ်ခဲ့ရလို့ထည့်သွင်းပြောကြားရလောက်အောင်အောင်မြင်ကြော်ကြားခဲ့သူကအခုလိုအချိန်မျိုးမှာတော့ဆလင်းကွင်းရဲ့ကွင်းဆောင်သဘောမျိုးလောက်သာရှိနေတယ်ဆိုတဲ့အကြောင်းကတော့အတော်လေးကိုမှဝမ်းနည်းစရာကြီးဖြစ်နေပါတယ်။မဟာရုရဲ့စိတ်အတွေးအာယုံတွေကလည်းတစ်ချိန်ကငါတို့ဘလို့အောင်မြင်ခဲ့တယ်ဘလို့ဂိုးသွင်းခဲ့တယ်အာရှချန်ပီယံဘလို့ဖြစ်အောင်ကြိုးစားခဲ့တယ်ဆိုတာတွေကလည်းပေါ်လွင်နေပါတယ်။ဆလင်းကွင်းကိုလာကစားတဲ့ပွဲကြည့်သူတွေကလည်းသူ့ကိုငေးကြည့်နေရတော့တာပါပဲ။ငေးကြည့်ရင်းနဲ့သူတို့ကစားခဲ့တဲ့ပွဲတွေကိုလည်းတတိယနေမယ်လို့ထင်မိနေပါတယ်။1966အာရှချန်ပီယံဖြစ်တုန်းကတော့သူ့ရဲ့ဂိုးနဲ့ဖိုင်နယ်ကိုတက်ရောက်ခဲ့တဲ့သူပဲဖြစ်ပြီးတော့ချန်ပီယံဖြစ်တော့သူ့ရဲ့အသင်းဖော်တွေနဲ့အတူအောင်ပွဲခံခဲ့ပါတယ်။အမိမြမပြည်ကိုပြန်လာမှာတော့မင်္ဂလာတုံလေးစိတ်ကနေအောင်ဆန်းကစားကွင်းအထိပရိသတ်တွေရဲ့စီးကြိုအောင်ပွဲခံမှုတွေနဲ့အတူဝမ်းနဲ့ဝမ်းသာဖျားမှုတွေကတော့မှတ်မှတ်ရရရှိနေပါလိမ့်မယ်။ဆလင်းကွင်းမှာတူနေရတဲ့အိမ်ကလည်းတဲအိုဆိုကလေးတတလာရှိနေတဲ့အတွက်ကြောင့်မလို့အားလုံးကလည်းအံ့ဩသင့်နေကြတာပေါ့အမိုးကချုပ်ရင်းပျက်စီးအိမ်တော်ပရိဘောကတွေဗလာနှစ်ထိရှိနေပြီးတော့သူ့ဘဝနောက်ဆုံးအချိန်ကိုတော့မဟာဒူးဖြတ်သန်းနေရပါတယ်အင်းကြီးလုံကြီးခဏနွန်းအသားညူညူအရက်၅ဘီ6လက်မှမနေမမြင့်ရှိတဲ့ဂေါ်ရခါပုတ်ကူကတော့ကွင်းထဲလာကစားတဲ့လူတွေရဲ့ရှေ့မှာအာရှလက်ရေးစင်ဖြစ်ခဲ့ဘူးတယ်လို့ဘသူကထင်မြင်ပါလဲနော်မဟာဒူးတို့သာမပြောခဲ့ရင်တော့၎င်းကိုမမြင်ချင်းမှာပဲကွင်းတန်ရှင်ရေလုံနေတဲ့အလုတ်သမားလိုပဲထင်မြင်နေကြမှာပါကွင်းဆောင်သဘောမျိုးဆိုပေမဲ့လည်းအမှန်တကယ်ကတော့ကွင်းတန်ရှင်ရေထက်တာမှာတော့မရှိပါဘူးအခုလိုအချိန်မျိုးမှာတော့မဟာဒုဖြစ်လာခဲ့ရင်လည်းပြည်ပနိုင်ငံကိုထွက်ပြီးကဘာကျော်နိုင်သွားပါတယ်ဒါပေမဲ့လည်းအင်မတန်ဆင်းရဲလာတဲ့အခုလိုဘဝမျိုးမှာတော့ဘဝနောက်ဆုံးအချိန်တွေလူရမ်းစေ့နေနိုင်ခဲ့ပါလိမ့်မလားမဟာဒုမကွယ်လွန်ခင်မှာပဲအာရှလက်ရေးစင်သမားကြီးတွေအပေါ်မှာချစ်ခင်လေးစားကြတဲ့ပြည်ရင်းပြည်ပကမြမဘောလုံးပြိသက်တွေကတော့မဟာဒုလိုအပ်တာတွေကိုဝိုင်းဝန်းထောက်ပံ့ခဲ့ကြပါတယ်တဲ့အာရှလက်ရေးစင်အာရှတခွင်နာမည်ကျော်ကြားခဲ့တဲ့ဘုံမူမဟာဒု2001ခုနှစ်ဩဂုတ်လ19ရက်နေ့မှာကွယ်လွန်သွားပါတယ်မဟာဒုကွယ်လွန်ချိန်မှာတော့ကောင်းရာသူရိကိုရောက်ရှိပါစေလို့ဆုတောင်းပေးလိုက်တဲ့စာရီကလည်းအများကြီးပါပဲဘဝဆက်တိုင်းလဲအာရှနာမည်ကြီးကစားသမားလက်ရေးစင်မြမလက်ရေးစင်ဂနဝင်သမားဟောင်းကြီးဖြစ်တဲ့နောက်ပိုင်းယခုကဲ့သို့နောက်ဆုံးချိန်မှာတော့မထင်မရှားဘဝနဲ့ဘဝနေကုန်းကိုမလှမပအဆုံးမသက်ပါရစေနဲ့လို့အလုံးကလည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်တဲ့ရွှေခစ်ကမြမဘလုံးအသင်းအတွက်ဆွမ်းဆောင်ပေးခဲ့တဲ့
ရင်တဲကနေလိုက်လိုက်လဲလဲကျေးဇူးတင်ဂုဏ်ပြုရင်းနဲ့ချစ်ခင်မြတ်မျိုးရသူလေးစားမှုပေါင်းများစွာနဲ့အလေးပြုလိုက်ပါတယ်ဆိုပြီးတော့လဲအခုလိုမျိုးစာရေးသားသူကရှင်ဖွင့်ပြောဆိုထားပါတယ်ယခုတစ်ခါမှာတော့နေတို့ကိုယ်တိုင်ဖွင့်ပြောလာတဲ့စေမကောင်းစရာဝန်းနေစရာအကြောင်းအရာလေးတစ်ခုကိုညဝေပေးချင်ပါတယ်သူရဲ့ညီလေးမင်းသမီးကိုတနေ့ရမှာတွင်ညီနေမှာဆွေမိတယ်ဆိုပြီးရင်ဖွင့်လာတဲ
ာမတူညီတဲ့မိုက်စားတရုပ်ဆောင်ချက်တွေနဲ့အတူချက်ရဇက်ကောင်နဲ့ဇက်ကားတွေမှာအကောင်းဆုံးတရုပ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ဘေးသက်ဒီရဲ့ချစ်ခင်အပိမှုကိုခိုင်မာပြည့်ဝရရှိထားပါတယ်။အခုကမှဆိုရင်မင်းသားကြီးနေတို့ကညီလေးမင်းသေးကိုကွယ်လွန်ပြီးတဲ့နောက်တနေရာမှာတွေ့ညီနေမှာဆွေးမိတယ်ဆိုပြီးရင်ဖွဲ့လာခဲ့တာပဲဖြစ်ပါတယ်နော်။မင်းသားကြီးနေတို့ကညီလေးမင်းသေးနဲ့နောက်ဆုံးဆုံခဲ့တာကစင်ဝင်မသွားခင်အိမ်ကထမင်းစားကန်ထဲမှာစူရီယိုအတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့တိုင်ပင်ရင်းနောက်ဆုံးဆုံခဲ့တာပါ။ညီလေးရဲ့မပြီးပြတ်သွားတဲ့အမှုပညာလို့ဒီပေါ်မှာဆွဲလန်းတော့မှာကိုကျွန်တော်အရန်ဆွေးမိတယ်ဆိုပြီးပြောပြလာခဲ့ပါတယ်။မင်းသားကြီးနေတို့ရဲ့စကားကိုကြားရတာအလွန်တရာစင်မကောင်းဖြစ်ဖွယ်ရာကောင်းလာပါတယ်။ယခုဆက်လက်ပြီးနောက်ထပ်သတင်းအကြောင်းအရာလေးတစ်ခုကိုတင်ဆက်ပေးကြပါမယ်။ဆရာကြီးတခင်ပါတော်ရဲ့သမီးနာမည်ကြီးအင်္ဂလိပ်စာဆရာမကြီးရဲ့ဝမ်းလေးပွေရာဘဝနေဝင်ခြင်းဝကြွေးလေလားတခင်ပါတော်ရဲ့သမီးဒေါ်တီရာတောင်းတချင်ကနာမည်ကြီးအင်္ဂလိပ်စာဆရာမလွန်ခဲ့တဲ့ဆယ်နှစ်ခန့်ကမိမိနေထိုင်ရာအနောက်ဘက်ကုန်းစူးစူးမှာအဖောက်အူရောက်ရှိလာခဲ့ပါတယ်ဆွေမျိုးသားချင်းမဲ့တကူရဲတဲထုတ်နေထိုင်ရင်မနဲ့လင်းချိန်ရက်ကွက်စုံကိုလိုက်လံပြီးအလူခံလေးရှိတဲ့ပြီးလမ်းပေါ်မှာပိုင်ရှင်မရှိတဲ့ခွေးငယ်များကိုအပြန်မှာခေါ်ဆောင်လာတဲ့အခါသူမရဲ့တဲထဲမှာကျွေးမွေးစောက်လျှောက်ထားလေးရှိပါတယ်ခွေးချစ်တဲ့အနီးဖွားဟိုကြောင့်ရက်ွက်စုံကခွေးများမျိုးပွားလာပြီးကောင်းရည်များပြလာတော့လေအဖွားဟိုဟာညင်ညူညုံညင်ခြင်းမရှိပဲအလူခံကရရှိလာတဲ့စားတော့ဖေးရည်ကိုကျွေးမွေးရင်ခွေးကင်ဟာတူတူပဲဖြစ်လာခဲ့ပါလေအများစုကစိတ်မနှံ့လို့သတ်မှတ်ထားတဲ့အဖွားဟိုနဲ့စကားစမြည်ပြောကြည့်ရာအကြအယုံအတန်ငယ်ချွေးရည်ကလွဲပြီး၎င်းရဲ့မွေးတကြီးကအစအမှတ်မိနေကမွေးဖွားတဲ့ခုနှစ်ဟာနိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်နဲ့တူညီစွာ1945ခုနှစ်သမီးဖြစ်နေပါတယ်။မွေးချင်းမောင်နှမနှစ်ယောက်သားရှိပြီးအခုဖြစ်သူကွယ်လွန်ပြီးတဲ့နောက်မိဘမွေနှစ်ဖြစ်တဲ့လှဲဒန်းဆိုင်ရင်နှစ်လမ်းမှာရှိတဲ့ပေ40 60နေမှာနေထိုင်ရင်းတားတော့သမီးကမရှိ၍အဖော်ပြစ်ခေါ်ယူထားတဲ့မြို့သမီးတူကလင်းနေပြီးအချက်ကိုင်းလက်မှတ်ထိုးစီခဲ့၍အိမ်ယာမဲ့ဖြစ်ကစာရေးသူတို့နောက်ကိုရောက်ရှိလာခဲ့ကြောင်းသိရပါတယ်။ခွေးကိုချစ်တဲ့အဖော်ဟာ၎င်းအတွက်ရောခွေးများအတွက်ပါအလူခံနေတိုင်းထွက်လေရှိပြီးပူရှန်နဲ့ငွေစုံငွေစားများကိုယုံကြည်ရာအနယ်လေးရှိတော်လေပြန်ရတဲ့တည်းစိုးစင်းမြမကြမိပြီဆိုင်ကားသမားကအစချင်းကားပြီးပြန်မပြေးကြောင်းမကြာခဏကြားနေရလို့စိတ်ထဲမှာမသက်သာလာပြီ2020ရွေးကောက်ပွဲကျင်းပခြင်းမှာမဲပေးနိုင်တဲ့ခွင့်လန်းကိုလက်လွတ်မှာစိတ်ပူနေတဲ့အဖွားကိုလွတ်လပ်စွာမဲပေးခွင့်ရအောင်ကုညီလုတ်ကင်ပေးခဲ့ရလို့ပီတိဖြစ်ခဲ့တဲ့အဖွားကိုဗစ်ရောဂါပြန့်ထန်လာတဲ့ချိန်မှာကျန်းမာရေးအနေငယ်ချုပ်ရွံ့လာခဲ့ကအွန်လိုင်းပေါ်ကနေစာရေးသူကကူညီပြီးအကူအညီတောင်းခံခဲ့လို့ပရိဒတ်ဖွဲ့တစ်ခုကဘဝရည်တော်ကိုပို့ဆောင်ရန်ကြိုးပမ်းခဲ့သောညလေခိုင်ခဲရှင်ကညင်ပေခဲ့လို့နေအိမ်လေးတစ်လုံးကိုတည်ဆောက်ဆောက်လုပ်ပေးခဲ့ပြီးခွေးများအတွက်အိမ်အောက်မှာစီမံပေးခဲ့ကြပါတယ်။သို့သောခွေးချစ်တဲ့အဖွားကခွေးများနဲ့အတူနေမြဲနေပြီးအိမ်ပေါ်မှာပင်အိပ်စက်စေခဲ့ပါတယ်။အသက်ရွယ်ရယောဂကုသလွယ်လို့တားမြစ်တော်လည်းမရ။ဝန်ကြီးကြီးတွေကအဖွားရဲ့လူမိမိကပြောရင်တွားတစ်ချောင်းမှမရှိတော့တဲ့သဖုံးများပေါ်ရည်ပြလေရှိပါတယ်။အလိုဆောင်ရဲ့နှာစစ်လေးရှိပြီးမိမိကထင်းကားလိုက်ပါကလည်းဘယ်နာထမ်းမိမှမသိပြီပြန်မရတဲ့နိုင်ငံရေးအခြေအနေကမြေသူများစောင့်ဝင်နေကြတဲ့လာတဲ့2022ခုနှစ်မှာအလူကံဖွားလေးရက်တီရန်ခက်ခဲလာပြီးရက်ကွက်ကစီမံကတာပြင်မှာရှိတဲ့ရိတ်သာတစ်ခုကိုအဖွားကိုချက်မော့ဥဆောင်ပေးလိုက်ကြပါတယ်။ဇာယသူလည်းဒီတစ်ခါတော့အဖွားအတွက်စိတ်အေးရပြီလို့မှတ်ယူပြီးမိမိအလုပ်စိတ်ဖြောင်းဖြောင်းနဲ့လုပ်ကင်ရင်မိမိပြောပြောနေလိုက်ပါတယ်။ကြတဲ့လာတဲ့ဝိုင်းရင်ကြောင့်ပဝန်းကျင်ကိုယ်တော်သတိမပြုမိတော့အောင်ရှိနေတဲ့အချိန်တခုသောမနက်မှာခွေးတွေကိုအော်ဟစ်နေတဲ့အတန်းကိုအမှတ်မထင်ကြားလိုက်ရပြီးအဲ့ဒီအတန်းကိုနားထဲဆွဲထင်စွာမှတ်မိနေလို့ထွက်ကြည့်လိုက်တော့တွားတစ်ချောင်းမှမရှိတဲ့အဖွားကမိမိကိုပြုံးပြနေပါလေ။မြတ်စွာဘုရားအဖွားပြန်ရောက်နေပါပေါ့။လက်မှာကလည်းပတ်တီးကြီးနဲ့ဘယ်လိုများဖြစ်ပါလိမ့်လို့စိုးရိမ်နေတဲ့မိကြီးတဲ့အခါဘဝရည်သားမှာညဘက်အိမ်ပြောကြောင်းခွေးတွေရဲ့အတန်းကိုအမြဲကြားရောင်ကသတိရမိနေကြောင်းအဖိုးဘွား200ဝန်းကျင်ကရှိတဲ့ရိတ်သားမှာနေရဆက်ရတာခက်ခဲကြောင်း
Tani yijoga nga atwa chole bi la joga ga seo nga sinye mimi nitaya go piyambo biyan kwenpa nga yu yana yashi la jang maare. Aso wa pao go zulu te maadale. Pese dola yine baba lumyo yima wajwa osanu na du pawein seno gare da khen ba dao ye dami. Da chen nga nami ji inglisa siya ma ji doho dira dao ma biya. Nauta sala bi piyrenga ni nere kuko dinsa bi jamaare. Ia wii dai nga tai nyom yu yuma yagwa. Niwin lama shi de September 6 ni mne 9 nai win jin ma anyin sa chaung sia ma du atat khan ngai ya chaung di ta ga bya than ga ti ya ba de ye song du sia ma Dr. Kim Eun ha anyin sa yu pi naw pai niwin lama bora song phlet tha de lo ti ya ga lagaw ni thae bora song twin ta khu win yaw lo akun ni taung khan ngai ya ga atat khan ya chin phi chaung di ta ga du ga pyaw ba de sia ma ore tan chaung lo da ga ri phet bi win ji lo da da ya ri taw taw ya tha bi bi le ni bi ဒီ ਜੇ မှာပဲအဆုံးသွားတာပါတခုကလူမိတော့မသေးမချင်းတတ်သွားတဲ့ပုံစံထင်ပါတယ်လို့ဒေသခံကဆိုပါတယ်အခင်းဖြစ်ပွားပြီးနောက်ပိုင်းမနက်ပိုင်းမှာစစ်ကောင်စီတပ်သားတချို့နဲ့ရဲများရရှိလာကစစ်ဆေးမှုများပြုလုပ်ခဲ့တယ်လို့သိရပြီးတေဆုံးရဲ့ရုပ်လောင်းကိုစစ်ဆေးမှုများပြုလုပ်နေတယ်လို့သိရပါတယ်လက်ရှိမှာဒေါက်ခင်မေအိုးအားမသေးမချင်းတတ်သွားတဲ့လူသက်တရားခံဟာထွက်ပြေးလွတ်မြောက်နေစေဖြစ်တယ်လို့သိရပြီးညီသ
ကျွန်တော်တို့ကမြန်မာနိုင်ငံကစိုးစိုးလို့ဖြစ်ပေါ်နေတော့လေတရားခံများကိုထိထိရောက်ရောက်လိုက်လံဖမ်းဆီးဖော်ထုတ်ရမိခြင်းရှိသေးကြောင်းဒေသခံများကပြောကြပါတယ်ဆက်လက်ပြီးမိမိတို့စားတော်နေတဲ့စားတော်နေတဲ့ပတ်သက်တဲ့ဘုဟုထုတာလေးတစ်ခုကိုပြပြကြပါတယ်ဈေးတွေကတရား50နဲ့ငံပြားရေးဘူးနဲ့200နဲ့ငပိရေးကြောင်းဖွင့်ချတဲ့လုပ်ငန်းရှင်တို့ဒါတွေကိုမြန်မာနိုင်ငံရှင်တာတွေငါတို့နိုင်ငံကအတော်တ
ါဆိုဘာမှလက်မခံဘူးသူတို့နိုင်ငံသားတွေမဆောင်မျိုးစုံတားဆီးကြတယ်ဒါတွေကိုမြင်တိုင်းတော်တော်ကိုစိတ်ထဲမှာအဆင်မပြေဘူးဒါပေမဲ့တေချာပြန်စဉ်းစားကြည့်တော့ဘယ်သူမှမပြုတ်မိမှုပဲဗျကျန်တော့မသိဘူးကိုယ်လိုင်းတွေကငပိငံပြားကြီးငချောက်မျိုးသီးမှုနေပြည်ရဲလို့တစိတ်ထဲကဆိုရင်ကျွန်တော်စားရတာအရန်နေတယ်ဘာလို့မစားရလဲဆိုတော့မမြင်ဘူးလောက်အောင်ကိုထုတ်လို့မှမတမာကြလို့ပဲအချိန်ကလူရမ်းစားတွေတော့ထုတ်လို့တဲ့ထုတ်ကုန်တော်တော်များများကငင်းမရတော့အောင်အဲ့တိုင်းထုတ်ထားကြတယ်ကျန်တော့ customer နဲ့ပြည်ရဲထုတ်ကုန်တွေကြားယုံကြည်မှုညော့လာတယ်ပိုက်ဆံနည်းနည်းတက်နိုင်လာနဲ့ပြည်ရဲထုတ်ကုန်ကိုငင်းကြပါလေရောဒီကထုတ်တာမကောင်းဘူးဒီကထုတ်တာစိတ်မချဘူးဖြစ်လာကြရောအဲ့တော့နိုင်ငံသားပြစီအကွက်ရတာမအားမ်းမလဲခုဟာတွေကယုံမမယုံရတာဒါနဲ့ဝယ်လို့ဘောမူတီပြီးကိုယ်နိုင်ငံကအကုန်ထွက်ရတဲ့နဲ့တွေးကုန်တွေကဥဆောင်နေကြပါရောလားတခုပဲအခြေခံလူနှန်းစားစားကုန်ထိကြတော့တွေးကုန်တွေကမတို့နိုင်ကြပြန်ဘူးဘယ်တို့နိုင်မလဲဈေးတွေကငပြားရည်တပူ150လို့ငွေဥသီးတစ်ထုပ်100လို့ဈေးထဲမှာ200ဘူးဆိုငပိရည်တစ်ခွက်ရတယ်လို့အခြေခံလူနှန်းစားစားနိုင်အောင်တန်တန်ရှင်းရှင်းထုတ်ဖို့ကကြငံပြားရည်တပလေးဈေးကွက်ထဲရောက်150ဒါဆိုရင်ဘူး50လေပါက30ဖြန့်ချီရည်ကဆိုင်ကအမျက်တင်ကကဲဘယ်မလဲငံပြားရည်ဘူးငပိရည်200ဘူးငပိရည်က30သားဘလောက်ဈေးလဲ400ကနေ1000ထိအစားစားရှိမယ်30သားကိုကျူလို့အယိုးကြပြီးတစ်ခွက်စာရပါမလားငေဥသီးဘူးအချုံမဘူးနည်းနည်းတွက်ကြည့်ကြနော်တစ်ခွက်ကို200ဘူးရတယ်ဆိုတာဘာတွေလဲဘလို့လဲငါတို့စားနေကြတာဘာတွေလဲငံပြားရည်ဆိုရင်ကောက်ရူးဖြော်ရည်စားဖြော်ရည်တကြားတူးရည်နဲ့ဝဲလူအားตายာအစိတ်ခတ်လိုက်ကြတာပေါ့ပတ်စံရပြီးရောဆိုတာမျိုးလုံးလိုက်ကြတယ်ဒီကိုထုတ်ကောကိုပြန်ဆိုင်လာမိကြည့်အချိန်ကလူနှက်ကရန်သနာဖို့ကောင်းတယ်ဈေးဘောတာတွေသုံးရင်မိမိကိုယ်ကိုအစိတ်ခတ်လို့နေရလမ်းမင်းစာကြိုက်တဲ့ဆိုင်စာကြိုက်တဲ့ကျွတ်လူလဲမလိုဘူးနော်ဒီနေ့ကလမ်းမင်းကမဝင်းကားစားပြီးအောက်သွေး90ကျော်ပေါ်သွေး140ဖြစ်ပြီးခေါင်းတွေထိုးတဲ့ရလာရီမှာအဲ့လာရောမွေးငါမှာငပိပဲနဲ့ငံပြားရည်အချုံမှုမဲပါတာဖြစ်เสียငံပြားရည်နဲ့အချုံမှုမဲရှိတယ်ကျုပ်တို့လည်းဒီဘေးကမလွတ်ကြပါဘူးဒီမတော်ဝမှုထုံးစံကြီးအမြင့်ပြတ်မှကျုပ်တို့လည်းလွတ်မှာပါကျွန်တော်ကြိုးစားပါဦးမယ်အချိန်ကလူရမ်းစားဆန်းနေတဲ့ဈေးနဲ့ဘလို့တန်ရှင်းတဲ့စားတော့ကမျိုးထုတ်ပေးနိုင်မလဲဆိုပြီးအရန်ခက်ခဲမှာဖြစ်ပေမဲ့သူတို့နိုင်ငံကမြို့ရောင်းနေမှာကျုပ်တို့ထုတ်ကုန်နေရှိတော့အောင်ကြိုးစားဦးမယ်ဒီခေတ်အခြေအနေနဲ့မသေးခင်မြင်ွင့်ရသွားရင်ပဲအမြတ်လို့ပြောမှာပေါ့ဒီကနေ့တင်ဆက်ပေးရမယ့်သတင်းအကြောင်းအရာလေးကတော့အုတ်တွင်းမြို့နယ်မှာခွန်တတန်းကျောင်းသူတို့ကိုဗစ်ရောဂါနဲ့သေဆုံးတဲ့သတင်းပဲဖြစ်ပါတယ်။ပဲခူးတန်းအုတ်တွင်းမြို့အထက်တန်းတောင်းက Grade 8တက်နေတဲ့ကျောင်းသူတို့ကတော့စက်တင်ဘာလ6ရက်နေ့မနက်ပိုင်းက
ကိုဗစ်ရောဂါနဲ့နေပြည်တော်ကနေတောင်မှာတိတ်ဆုံးခဲ့ပြီးကျောင်းကိုမပိတ်ဘဲဆက်လက်ဖွင့်လှစ်နေတာကြောင့်မိဘတွေကစိုးရိမ်ပူပန်နေတယ်လို့မြို့ကန်တွေကအခုလိုမျိုးပြောကြားထားပါတယ်နောက်ထပ်တင်ဆက်ပေးရမယ့် celebrity 600လေးကတော့ကိုတိုင်းလဲပတ်စံကြောင့်စိတ်ဆင်းရဲခဲ့ရဘူးတယ်လို့ပဲကိုလိုဒုက္ခရောက်နေတဲ့သူတွေကိုလည်းကိုချင်းစာစိတ်နဲ့ကူညီဖြစ်တယ်လို့နှိုက်ရှင်မြင့်မိုးကရင်ဖွင့်ထားပါတယ်ဇပ်ပိုဇက်ဆောင်ဖြစ်တဲ့ဗီဒီယိုဇက်ကားရီရုပ်ရှင်ဇက်ကားရီမှာပါဝင်တရုပ်ဆောင်ရင်းနာမည်ကြီးလူတီများလာခဲ့တဲ့သူတစ်ယောက်ဖြစ်ပြီးလက်တလုံးမှာတော့နှိုင်းရှင်မြင့်မိုးကတော့ရုပ်ရှင်ဇက်ကားကြီးတွေမှာမရိုက်ကူးတော့ပဲ online live stream တွေရောင်းချပြီးတော့ live queen ဆိုတဲ့ဂုဏ်ပုဂ္ဂိုလ်ရရှိထားတဲ့သူပဲဖြစ်ပါတယ်ဒီကနေ့မှာတော့နှိုင်းရှင်မြင့်မိုးကသူမအနေနဲ့အစဉ်ပြေလာတဲ့အလျောက်အလူတွေလုတ်တဲ့ UI တက်ကိုအခုလိုပဲရင်ဖွင့်လာခဲ့ပါတယ်။နှိုင်းရှင်မြင့်မိုးကတော့ကျမကယ်တင်ရှင်ကြီးတော့မဟုတ်ပါဘူး။ကျမသိမ်းပေါင်းများစွာအရန်ချမ်းသာနေတဲ့တထေးမကြီးလည်းမဟုတ်ပါဘူး။ကျမအကျွေးသိမ်းပေါင်း180ကျော်200အထိနှစ်နာပြီးတယောက်တည်းကူညီရမယ့်ဒုက္ခတွေရောက်ကားရိတ်တွေမရှိငါးထက်တိုက်ပေါ်ကနေခုန်ချခြင်းစိတ်ဖြစ်တဲ့အထိဒုက္ခတွေဒုက္ခတွေရောက်ခဲ့ပူပါတယ်တဲ့။လွန်ခဲ့တဲ့9နှစ်လောက်ကပေါ့ကျမအကျွေးတွေပတ်ချလဲဝိုင်းနေတဲ့အချိန်မှာဝိုင်းလောင်ပြီးအတင်းဖြင်းတွေပြောတဲ့လူတော်မတိုးနိုင်အောင်ခြေထိုးခံခဲ့ရပါတယ်။ကျမတို့လင်မယားနှစ်ယောက်ကိုခွဲခြားဆက်ဆံခဲ့ကြတဲ့သူတွေတချို့ကအလုပ်ပေးရင်တော့သူတို့လင်မယားကိုခေါ်မယိုင်းနဲ့ဆိုပြီးတော့ကျမတို့စားမဲ့ထမင်းလုပ်တွေအကြိမ်များစွာပုတ်ချခံခဲ့ရပါတယ်။ကျမတခါတလေအခန်းထဲတယောက်ထဲအကြာကြီးထိုင်ငိုဘူးပါတယ်။တခါတလေအကြာကြီးလဲထိုင်ရီဘူးပါတယ်။ဖျားရှင်မှာလူလူချင်းစကားပြောသလိုဖျားရှင်ကိုငိုပြီးလဲတိုင်ခဲ့ဘူးပါတယ်။တစ္ဆာရီပြုတ်ကျိန်ဆိုခဲ့ဘူးပါတယ်။ဘသူအပေါ်ဘုံမှမယုတ်မာခဲ့ပါဘူး။မှန်သောတစ္ဆာစကားကြောင့်ဒီခက်ခဲတွေအများဆုံးလွတ်မြောက်ပါစေလို့လဲဆုတောင်းခဲ့လို့အခုစပြီးတော့လွတ်မြောက်စပြုနေပါပြီ။ဒါပေမဲ့ကျမအခက်ခဲတော့ကရောက်နေတဲ့အချိန်ဒီမှာတော့ Facebook ပေါ်တစ်ခါမှတက်မပြောခဲ့ဘူးပါဘူးရှင်။ကျမလူတွေကိုတက်နိုင်သလောက်ဘာလို့ကူညီလဲသိလားအရန်ကိုကိုချင်းစာလို့ပါကျမဒုက္ခရောက်ခဲ့တုန်းကတော့စိတ်တော့ကရီဖြစ်မှာဆိုလို့ငွေအားလူအားတက်နိုင်သလောက်ကျမကူညီပေးပါတယ်ဒါပေမဲ့ကျမကူနေတဲ့လူတိုင်းကူခဲ့တဲ့အရာတိုင်းတော့ကျမ Facebook မတင်ပါဘူးအလုပ်မရှိတဲ့လူတွေအချင်းချင်းအလုံးအလုပ်ခေါ်ပေးရလောက်အောင်လေကျမကလုပ်ငန်းရှင်ကြီးမဟုတ်ပါဘူးတဲ့ကျမတောင်ကျမအလုပ်တွေကိုအချိန်ပိုင်းလှုပ်ဆောင်နေပေးရတဲ့ဝန်ထမ်းပါကျမပြောပေးပြီမလဲတချို့လုပ်ငန်းရှင်တွေကလက်မခံပါဘူးသူကကားရိုက်တုန်းကနာမည်ရှိပေမဲ့ဈေးရောက်ရင်လက်မရှိဘူးတို့ဘာတို့ကျမပြောတာခံခဲ့ရပါတယ်နောက်တစ်ခါလူတိုင်းရဲ့အခက်အခဲတွေကိုကျမမကူညီနိုင်ဘူးလေလူဆိုတာကလည်းကျမတရားပေါင်းမှကျမလူမှာပေါ့ရှင်ကျမကိုဒီနေရာလူပေးပါဟိုနေရာလူပေးပါဆိုပြီးတော့လူတွေကအကူအညီတောင်းကြပါတယ်ကျမဘဝကိုလည်းကျမကိုယ်တိုင်မခံချင်းစိမ့်နဲ့ရုတ်ထခဲ့ရတာပါဘသူမှဆွဲပြီးပလေမော်တင်ပေးခဲ့တာလည်းမဟုတ်ပါဘူးရှင်ဒီလိုခက်ခဲကြက်သေးနေတဲ့ကာလမှာပို့ပြီးတော့ယုံပြီးစူးစမ်းခဲ့ရတာပါကျမအိတ်ဆက်ချိန်တစ်နေ့ကို၄နာရီ၅နာရီပဲရှိပါတယ်ကျမသားလေးနှစ်ယောက်အတွက်ကျမကိုကံပေးနေတဲ့အချိန်လေးမှာပဲရှာလဲရှာအစီအပြေနိုင်မဲ့သူတွေကိုလည်းအတက်နိုင်ဆုံးတွဲကူလူရမယ့်နေရာတွေကိုလည်းကျမသဒ္ဓါပေါက်သလိုလှူဒန်းပါတယ်ဇပ်ပို့ဇက်ရံတွေအကုန်လုံးအလုံးလက်ရှာပေးရအောင်လေကျမကသူတို့ရဲ့လူကြီးလည်းမဟုတ်ပါဘူးကျမအတက်နိုင်ဆုံးအကူအညီပေးခဲ့ပါတယ်တချို့ကလည်းဒီအလုံးနဲ့ကန်ဆက်တာကံမဆက်တာရှိသလိုတချို့ကြတော့လည်းရှက်နေတာတို့တချို့ကြတော့လည်းအလုံးရှင်ကမကြိုက်တာတို့လောကမှာဘယ်သူမှကိုယ့်ခွက်စကွက်ကိုချမပြပါဘူးကိုလို့ကိုပဲလုံနေကြတာပါကျမကတော့ပင်လေရေဘယ်သူတောက်တောက်အတက်နိုင်ဆုံးနှုတ်ဤဆောင်မှာချင်းပြုပါတယ်ပြီးတော့ကျမကကျေးဇူးတရားဆိုတာကိုအရန်တံပိုးထားပါတယ်ကျမအရန်ဒုက္ခရောက်ခဲ့စဉ်ကလည်းကျမကိုကူညီခဲ့ဘူးတဲ့သူတွေကိုကျမပြန်ကူညီပေးပါတယ်နောက်တစ်ခုကျမဘယ်သူ့ကိုမှပတ်စံထက်မချေတော့ပါဘူးเนาะကျမလည်းဂရီးတစ္ဆာတီးပါတယ်သူတပားငွေကိုရအောင်စူးစမ်းဆက်တယ်အတိုးချိန်အတိုးအရင်ချိန်အရင်လူတယောက်ကဘသူအကူအညီမှမပါဘဲအောင်မြင်ဖို့ဆိုတာထားတဲ့စိတ်တွေအကောင်းဆုံးဖြစ်ဖို့ပဲလိုပါတယ်။တေချာတာတစ်ခုကတော့ကျမတစ်ခါတလေအပြောဆိုခြင်းဆိုမယ်။ကျမရဲ့စိတ်ကိုတော့မယုံမအောင်အောက်တန်းမကြအောင်မနာလိုစိတ်မဖြစ်အောင်ဟ
ဟိုရုံးကလေးကအများကြီးလေ့ကျင့်ထားတာပါမီဒီယာခေါင်းစဉ်မျိုးစုံနဲ့ဖွဲ့မယ်မှန်းသိပါတယ်သူတို့ဖွဲ့ရင်ခေါင်းစဉ်နဲ့ဖက်ပြီးစဲကြမဲ့လူတွေလည်းရှိမယ်ဆိုတာသိပါတယ်လောကမှာလူတွေကစဲရင်စဲမယ်စင်းရဲလာကြတော့တတိထားကြစီကြပါတယ်လို့အခုလိုမျိုးရေးသားထားပါတယ်နိုင်ရှင်မြင့်မော်ကတော့သူမအနေနဲ့ခက်ခဲကြမ်းတမ်းတဲ့အချိန်တစ်ခုကိုဖျက်ဆီးခဲ့တာမို့ခက်ခဲသူတိုင်းကိုကူညီခြင်းပေမဲ့လည်းသူမအနေနဲ့လည်းအတိုင်းအတာတစ်ခုကိုသတ်မှတ်ထားတယ်ဆိုပြီးတော့ပွပွလင်းလင်းပြောကြားလာခဲ့တာပဲဖြစ်ပါတယ်ခက်ထူစက္ကူပုံ6ပုံနဲ့ဇနီးမောင်နဲ့2ယောက်နိုင်ငံသားကိုစွန့်ခွာထွက်ပြေးခဲ့တဲ့အကြောင်းကိုအခုလိုမျိုးရင်ဖွင့်လာတာကတော့ရုပ်ရှင်စူပါမော်ဒယ်မင်းသမီးတန်နာလိုင်းပဲဖြစ်ပါတယ်။နှစ်ပေါင်းများစွာတိုင်အောင်အောင်မြင်မှုတွေကိုထိမ့်ထိမ့်သားနိုင်သူတဦးဖြစ်ပြီးတော့လေလက်ရှိမှာတော့အနုပညာအလုပ်တွေထက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းကိုပဲဦးစားပေးလုပ်ကိုင်နေတဲ့တန်နာလိုင်းကတော့ T Fitness Application ကိုဦးစီးလုပ်ကိုင်နေတာဖြစ်ပါတယ်။တန်နာလိုင်းရဲ့45နှစ်ပြည့်မွေးနေ့လေးဖြစ်ပြီးတော့ဒီကနေ့မှာတော့ဘဝရဲ့ဖြတ်သန်းမှုတွေကိုလည်းအခုလိုမျိုးရေဖွင့်လာခဲ့ပါတယ်45နှစ်ပြည့်သွားပြီဆိုတော့ရာစုတစ်ခုတစ်ခုရဲ့ထဝက်ချိုးနှီးပါပဲလို့တွေးလိုက်မိပါတယ်စဉ်းစားလိုက်ရင်တော့အချိန်ကတိုးတိုးလေးအတွင်းမှာပဲလုံခြုံရေးအရာမိမိနိုင်ငံကိုစုခွာပြီးတော့အမျိုးအစွေမရှိသူများနိုင်ငံမှာဘဝကိုအစ်စ်ကနေစခဲ့ရတာပါ2012ရောက်တော့လေကို့နိုင်ငံကို့အခြေအနေပြန်ကောင်းလာပြီးဟေးဆိုပြီးတော့7နှစ်လောက်တိဆောက်ခဲ့တဲ့ဘဝလေးကိုထပ်ပြီးစွန့်ပြီးအစ်စ်ကနေပြန်ဆောက်ခဲ့ရတာဆိုရင်နှစ်ခါရှိပါပြီ2021အကုန်မှာတော့ထပ်ပြီးတော့10နှစ်လောက်ပြန်လဲတိဆောက်ထားတဲ့ဘဝရဲ့ချိရတဲ့သူအလုံးကိုထပ်ပြီးစွန့်ခွာရပြန်ပါတယ်ဒီတစ်ခါတော့ကံကောင်းလို့ဒီတစ်ခါမှာရုန်းကန်ရတာမဟုတ်တော့ပဲကတူစက္ကူပုံ6ပုံနဲ့လင်မယား2ယောက်နိုင်ငံသားကိုစွန့်ခွာထွက်ပြေးရတာနဲ့ဆိုရင်ဆယ်စုနှစ်5ခုအတွင်းမှာတော့3ကာလဘဝကိုအတိတ်ကနေပြန်ဆရတာပါကိုတယောက်တည်းမဟုတ်တော့အောင်းငယ်ပါဘူးအရင်ကတော့မတူပြေးရင်လွားရင်ဝမ်းပြေးဘဝနဲ့ဘဝသူတွေကိုတက်နိုင်တဲ့ဘက်ကနေကူညီနိုင်ခဲ့ပါတယ်နိုင်ငံသားတွေရဲ့ရှင်ရင်တော့မြမပြီးမှမွေးရတဲ့သူတွေကမိသားစုတကွဲတပြားနဲ့တေကွဲခွဲရတာမဟုတ်ရင်တော့ဒီလိုပဲဘဝကိုခဏခဏပြန်ဆရတာနည်းနည်းများများနေသလားလို့ပါဒီမွေးနေ့မှာဆူတောင်းပေးဖြစ်တဲ့အားတွေမိဘတွေနဲ့ကွဲကွာနေတဲ့သူတွေအမြန်ဆုံးပြန်လည်တွေ့ဆုံကြပါစေဆိုပြီးတော့လေအခုလိုမျိုးမီဒီယာမှာချက်ပြလာခဲ့ပါတယ်တန်နာလိုင်းကတော့သူမလူမန်းစသည့်တက်တဲ့အရွယ်ကလေးကတော့တိုင်းတစ်ပါးလူမျိုးသားတွေအလယ်မှာနေခဲ့ရပြီးတိုင်းပြည်မငြိမ်မသက်ဖြစ်နေတဲ့အချိန်တွေမှာလည်းဝရမ်းပြေးဘဝနဲ့ဘဝကိုအစ်စ်ကနေခဏခဏပြန်ဆရတဲ့အကြောင်းကိုအခုလိုပဲရင်ဖွင့်ပြောပြလာခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျမတို့ဒီကနေပြီးတော့အခုလိုမျိုးစွန့်မွန်တောင်းပါတယ်။မိသားစုတွေအမြဲဆုံးပြန်လဲတွေ့ဆုံနိုင်ပါစေလို့။ဒီမရဲ့နာမည်နဲ့ပုံရိပ်တွေကိုအသုံးပြုပြီးညဉ့်ညမ်းပုံတွေစားတဲ့အတင်ခဏရာကြောင်းပေးတဲ့ကိုအတိပေးလာတဲ့လမ်းရွှေကြီးတချိန်ကဗီဒီယိုစကားတွေမှာပါဝင်သေးဆောင်ခဲ့တဲ့မင်းသမီးလေးလမ်းရွှေကြီးကိုပေးတဲ့တွေအားလုံးသိကြအောင်မယ်ထင်ပါတယ်လမ်းရွှေကြီးဟာအနုပညာလုပ်တွေကိုနန်းဒေဝီဆိုတဲ့နာမည်နဲ့အချင်းကြာကြီးလုပ်ကင်ခဲ့ပြီးနောက်ပိုင်းမှာနာမည်ပြောင်းလဲအသုံးပြုခဲ့တာပဲဖြစ်ပါတယ်ဒီကနေ့မှာတော့လမ်းရွှေကြီးကသူမရဲ့နာမည်နဲ့ဘုန်းကြီးကိုအသုံးပြုပြီးညဉ့်ညမ်းပုံလေးစားတဲ့အတင်ခံရကြောင်းပေးတဲ့ကိုအတိပေးလာခဲ့တာတွေ့ရပါတယ်လမ်းရွှေကြီးကပြောရတဲ့သူလည်းမောလာပြီးလူဖြစ်ပြီးလူကျင်ဝင်တဲ့လူစည်းလေးတော့နားလေကွယ် fan page ဆိုလဲနန်းရဲ့အနုပညာလှူရှားမှုတွေပဲတင်လေအခုကနန်းတက်ပုံနဲ့နန်းနမေကိုအလွဲသွန်းစားလုပ်နေသလိုဖြစ်နေပြီညဉ့်ညမ်းပုံနဲ့စာရီတင်တဲ့အထိလှူလာတာကအယမ်းမယိုင်းလုံးနဲ့နန်းကိုတေချာမသိတဲ့သူတွေကနန်း page မဟုတ်ဘူးနန်းအဲ့လိုမျိုးတက်တာသိပေမဲ့နန်း account စစ်ကိုတော့မသိတဲ့သူတွေအနေနဲ့တော့နန်းလိုထင်သွားနေတယ်လေလောင်းစားကြောင်ညာခင်းကြောင်ညာတွေနန်းလုံးဝလက်ခံပြီးတဲ့ကြောင်ညာတွေမဟုတ်ပါဘူးနန်းရဲ့အလုပ်ကိစ္စတွေအထိအရှုပ်ထုတ်တွေကိုလှုပ်လိုက်ရင်နန်းလုံးဝတောင်းမမီပါဘူးနော်အတန်တန်တရီပေးပါလေအလုတ်ကိစ္စမှန်သမျှဖုန်းနံပါတ်နဲ့ဓာတ်ရိုက်နန်းနဲ့စကားပြောပြီးမှနန်းဆိုတာတေချာမှအလုတ်လို့ကြပါအထက်တက်အခါကတရီပေးပါလေ fan page လို့နာမည်တက်ပြီးအလွဲသွန်းစားလုပ်နေတဲ့ page အတူတွေစီကတင်သမျှနန်းနဲ့လုံးဝမသက်ဆိုင်သလိုတစုံတရာပြဿနာဖြစ်လာရင်လည်းတောင်းဝန်မယူပါဘူးနော်နန်း post တင်ပြီးတိုင်းအောက်မှာရေးနေကြ #nsy ကိုတောင်းပုံစံတူလိုက်လို့သိတယ် fan page ဆိုရင်လည်းနန်းရဲ့အနုပညာနဲ့ပတ်သက်တာပဲတင်လေဒေါသတကယ်ထွက်ပြီးညဉ့်ညမ်းနေ့တနေ့အထိကလုံလုံသွားပြီဆိုပြီးရေးသားလာခဲ့တာပဲဖြစ်ပါလေ။နတ်ရွှေကြီးကတော့သူမလိုလူစီများတဲ့တရားဆောင်တယောက်ကိုသုံးချပြီးကိုကျွတ်ထုစီးပွားရှာကျင်သူတွေနဘယ်ပြက်အောင်ဖန်တီးကျင်သူတွေကြောင့်တော်တော်လေးစိတ်နှောက်ရှက်နေဖြစ်နေရပါပဲဖြစ်ပါလေ။ပေးတဲ့ကြီးလည်းနတ်ရွှေကြီးရဲ့အကောင့်ကိုတေချာလေးစီစစ်ပြီးမှအားပေးကြပါလို့တတိပေးလိုက်ချင်ပါလေ။
ဆက်လက်ပြီး celebrity သတင်းတစ်ပုဒ်အနေနဲ့တေယုဆောင်ခင်မွာအကြောင်းကိုတင်ပြပေးခြင်းပါတယ်တေယုဆောင်ခင်မွာကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာတွေနဲ့အတူပေးသက်တွေကိုဖန်ဆားထားပြီးဇာတ်ကားတွေမှာအကောင်းဆုံးတေယုဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပေးသက်တွေရဲ့ချစ်ခင်အပြည့်မှုကိုယနေ့ထက်တိုင်အခိုင်အမာပြည့်ဝရရှိထားပါတယ်နော်အခုတစ်ခါမှဆိုရင်တေယုဆောင်ခင်မွာကအလှပဲပြင်ပွဲတုန်းကအမတ်တရဓာတ်ပုံလေးတွေကိုပြန်လည်ဝင်ပြလာခဲ့ပါတယ်2013ခုနှစ်ဘယ်လာရုစ်နိုင်ငံမှာကျင်းပပြုလုပ်ခဲ့တဲ့ Miss Super National 2013ကမ္ဘာအခမ်းအနားဆုံးဆင်းဝင်အလှမယ်ပြိုင်ပွဲကြီးမှာနိုင်ငံပေါင်း82နိုင်ငံနဲ့တူ Miss မြန်မာအဖြစ်အလှမယ်ခင်ဝါကဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်ခင်ဝါဆိုရင် Miss Super National Beauty Pageant ရဲ့ပထမဦးဆုံးမြန်မာအလှမယ်တူဖြစ်ခဲ့သလို Miss Super International 2013ရဲ့ကမ္ဘာအလှမယ်ပြိုင်ပွဲကြီးမှာ Top 20အထိ World Final Night မှာတက်လာနိုင်ခဲ့ပြီး Miss Internet Award Face of Miss Super National by Mixology and People Choice AwardMost beautiful woman in the world by Belarus website Miss Grand Slam popularity နဲ့ Third of Miss Grand Slam by Global Beauty ဆိုတဲ့အောင်မြင်မှုရလဒ်တွေကိုလည်းရရှိခဲ့ပါတယ်။ပေးသက်ကြီးအတွက်ပြန်လည်မျှဝေတင်ဆက်ပေးလိုက်ပါတယ်နော်။ Celebrity သမင်းများပြီးမှာတော့ဆက်လက်ပြီးဘုဒ္ဓရာအကြောင်းအရာတစ်ခုကိုတင်ပြပေးကြပါမယ်။လမ်းမြေမြေအောက်မှာလူသန်းပေါင်းများစွာအတွက်အသက်ရှင်နိုင်ဖို့အောက်ဆီဂျင်အလုံးလောက်ရှိတဲ့အကြောင်းပေးဖြစ်ပါလေ ဒါဟာအရာအလုံးကိုပြောင်းလဲဖြစ်နိုင်ပါလေ အခုဆိုရင်လမ်းမြန်မြန်အောက်မှာအောက်ဆီဂျင်အများပြားရှိနေကြောင်းတွေ့ရှိခဲ့ပြီပဲဖြစ်ပါလေ လရဲ့လေဟာနယ်နီးပါးရှိတဲ့လေထုမှာဆိုရင်လူသားတွေအသက်ရှင်နေနိုင်မှုအောက်ဆီဂျင်အလုံးလောက်မရှိပါဘူး ဒါပေမဲ့ Southern Cross တက္ကသိုလ်ကမြေစီလွှာဆိုင်ရာသူတွေဒီ John Grant ကလောက်မှာရှိတဲ့ Regolet လို့တည်ကြတဲ့ကြောက်ဆောင်မြေလွှာရဲ့အပေါ်ဆုံးလွှာဟာနှစ်ပေါင်းတသိန်းကအသက်ရှင်နေထိုင်နိုင်မှုလူ10ဘီလီယံအတွက်အောက်ဆီဂျင်လုံးလောက်ရှိတယ်လို့ဆိုပါတယ်။တခုတည်းသောပြဿနာကအဆိုပါကြောက်လာတွေကအောက်ဆီဂျင်ကိုထုတ်ယူပြီးသုံးစွဲနိုင်မှုဖြစ်ပါတယ်။ဒါကြောင့်ဩစတြေးလျအာကာသအေဂျင်စီနဲ့ NASA ကြားကပူးတဲ့အစီအစဉ်တစ်ခုရောက်ရှိလာပြီပဲဖြစ်ပါတယ်။အော်တိုဘာလာတို့ကစာချုပ်ချုပ်ဆိုခဲ့ပြီးအဆိုပါသဘောတူညီချက်မှာ NASA ရဲ့ Artemis Program အတဆင့်လောက်ပေါ်မှာရှိတဲ့ကြောက်လုံးတွေကိုစုဆောင်းနိုင်မှုအတွက် Ossie Robot စီးကိုပေးပို့သွားမှာဖြစ်တဲ့အကြောင်း NASA ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါဟာ Lunar Regolith မှာအောက်ဆီဂျင်ကိုထုတ်ယူနိုင်မှုကြိုးစားခြင်းဖြစ်ပါတယ်။ရလအနေနဲ့ထုတ်ယူသုံးစွဲနိုင်မယ်ဆိုပါကလဘော်အခြေချနေထိုင်လူတွေအတွက်အာကာသအတွင်းလေဝင်လေတွေကောင်းအောင်ပေါက်ဆက်နိုင်ရင်ရေရှည်မှာလအခြေစိုက်စခန်းတွေဟာဖုံမျိုးတုတ်တလန်းကြီးရှိတာပဲဖြစ်ပါတယ်။ထုတ်ယူဖို့အတွက် Electrolysis နည်းပညာကိုသုံးစွဲမှာဖြစ်ပြီးဒါဟာအလွန်ရိုးရှင်းတဲ့လုပ်ငန်းစဉ်ဖြစ်တယ်လို့ Grant ကပြောကြားခဲ့ပါတယ်။ဒီလုပ်ငန်းစဉ်ကိုကမ္ဘာပေါ်မှာအလူမီနီယံထုတ်လွှင့်ခြင်းလို့ကုန်ထုတ်လုပ်ငန်းတွေမှာအသုံးပြပါတယ်လို့ Grant ကဆိုပါတယ်။လျှက်စည်းကြောင်းတစ်ခုကလျှက်ကူးပစ္စည်းကနေတစ်ဆင့်အလူမီနီယံအောက်ဆိုက်အများအပြားအလူမီနာလို့ခေါ်ပြီးအရေးပုံစံတစ်ခုကနေဖြတ်သန်းပြီးအလူမီနီယံကိုအောက်ဆီဂျင်နဲ့ခွဲထုတ်ပေးပါတယ်။လက်ကောင်အမည်စီတော်ရဲ့45ရာခိုင်နှုန်းကအထိအောက်ဆီဂျင်ပါဝင်တယ်လို့ Grant ကမှတ်ချက်ပြုထားတော်လဲ။ဆီလီကွန်အလူမီနီယံနဲ့မက်ဂနီဆီယမ်လိုသောရေလိုကစ်တွေရဲ့ဖွဲ့စည်းမှုကနေအောက်ဆီဂျင်ထုတ်ယူနိုင်မှုအတွက်သိပ္ပံပညာရှင်တွေဟာစွမ်းအင်နဲ့စက်မှုပစ္စည်းအများအပြားကိုအသုံးပြုရမှာပဲဖြစ်ပါတယ်။နောက်ပေါ်မှာရေရှည်တည်ထောင်နိုင်မှု Southern Cross တက္ကသိုလ်ကမြေစီတော်သိပ္ပံပညာရှင် Grant ကနောက်ပေါ်မှာရှိတဲ့အခြားစွမ်းအင်အရင်းမြစ်များဖြစ်တဲ့နေအောင်ကြီးစွမ်းအင်သို့မဟုတ်အခြားစွမ်းအင်အရင်းမြစ်များကနေပံ့ပိုးပေးနိုင်မှုလိုအပ်လိမ့်မယ်လို့ပြောပါတယ်။နောက်မြန်မြန်မှာရှိတဲ့အောက်ဆီဂျင်ထုတ်ယူနိုင်မှုဟာကြည့်ပါတဲ့စင်ခွန်မှုတွေဖြစ်တယ်လို့ Space Application Service ကကြေညာထားပြီးအောက်ဆီဂျင်ဖန်တီးထုတ်ယူနိုင်မှုအတွက်လဘော်ကိုဓာတ်ပေါင်းဖို့၃လုံးတိဆောက်ပေးကပေးပို့နိုင်မှုစီစဉ်နေကြောင်း Grant ကမှတ်ချက်ပြုခဲ့ပါတယ်။အားလုံးဟာစီစဉ်ထားတဲ့အတိုင်းချောချောမှုမဖြစ်ရင်မကြခင်မှာပြီးမြောက်တော့မှာပါလို့ဆိုပါတယ်။ဥရောပအာကာသအေဂျင်စီရဲ့ Insignia Resource Utilization Program နဲ့ရှင်တွဲပြီး၎င်းရဲ့စမ်းသပ်ဓာတ်ပေါင်းမှုများကို2025မှာလဘော်ပေးပို့နိုင်မှုစီစဉ်ထားကြောင်းကုမ္ပဏီကပြောကြခဲ့ပါတယ်နောက်ထပ်ဆက်လက်ပြီးကမ္ဘာမှာအနေအရှိဆုံးအလုပ်တစ်ခုဖြစ်တဲ့ရေအောက်ဂဟေဆော်ခြင်းအကြောင်းကိုပြောပြကြပါတယ်ရေအောက်ဂဟေဆော်ခြင်းလုပ်ငန်းဟာခက်ခဲတဲ့အလုပ်တစ်ခုဖြစ်ပါတယ်ရေအောက်ပေါ်ဆိုရင်ရေပြည်အားတွေကကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုချင်းချောင်ယုံသာမကမြေမင်းကိုပိတ်ဆို့စေတဲ့ရေဘူးပေါင်းတွေကြောင့်လို့ရကန်ရအလွန်ခက်ခဲစေပါတယ်အန္တရာယ်တွေကြောင့်လည်းရေအောက်ဂဟေဆက်သူထောင်ပေါင်းများစွာဟာရေအောက်အဆောက်အဦတွေကိုတက်ဆင်ပြပြမှုအတွက်တောင်းပန်များစွာရှိပါလေရေအောက်ကေဆော်သူတွေဟာပိုက်လိုင်းတွေ
ကန်လွန်ညီနံလူစဉ်တွေဆယ်ရီနျူကလ িয়ার ဓာတ်အားဖြင့်ဆက်ယုံနေပါဝင်များစွာသောရေအောက်ဆောက်ဦးတွေကိုပြုပြင်တိစောက်ကြရပါတယ်ရေအောက်ခေစနီးအကြောင်းတတ်ထုနှစ်ပိုင်းကိုရေအောက်မှာခေစချင်းဟာဘေးကင်းရေးအတွက်များစွာထည့်သွင်းစဉ်းစားဖို့လိုပါတယ်ခေစောက်သူတွေဟာလုပ်ငန်းကိုလုပ်ကြတဲ့နေရာမှာနီလန်းနေငယ်ရှိပါတယ်အချင်းတွေအများစုကတော့အချောက်ခံစနစ်ကိုသုံးပြပါတယ်အလုပ်ဧရိယာအတွင်းရေဝင်ရောက်ခြင်းကကာကွယ်ဖို့အတွက်ယာယီဟိုက်ဘာဘရစ်အခန်းတွေကိုသုံးပြကြတယ်လို့ဆိုပါတယ်။အဆိုပါအခန်းတွေမှာတချင်းလျင်ဂဟေးစောသူ၃ဦးထိရှိကြပါတယ်။မြေပြင်ပေါ်ကထိုင်ကျွတ်တဲ့သူတွေဟာကုံဆုံးသွားတဲ့အဆိုပါအခန်းတွေကလေကိုအဆက်မပြတ်လဲလှယ်ပေးပြီးလေအစ်စ်နဲ့အစားထိုးပေးရပါတယ်။ပြည်အားတရမှုနန္ဒီကိုရှော့ချဖို့အတွက်လည်းအခန်းတွေကိုဖိအားပေးထားပါတယ်။နောက်တစ်နည်းကတော့ဆိုးဆွတ်တဲ့ဂဟေးစနီးဖြစ်ပြီးများသောအားဖြင့်ထုံနည်းကိုပဲအသုံးပြုလို့ရှိပါတယ်။အဆိုပါနီလကိုအသုံးပြုရမှာလုပ်ငန်းဧရိယာအတွင်းဝင်ရောက်ရန်လွယ်ကူမှုနဲ့ပြင်းထန်မှုအဆင့်ဖြစ်ပေါ်မှုပေါ်မှာမူတည်ပါれသို့တော်လည်းစွတ်စွတ်တဲ့ဂဟေစက်တွေဟာရေကြောင့်အေးခံအခွင့်လန်းပူရစေပြီးကွဲထွက်နိုင်ခြင်းကိုလည်းတိုးတက်စေပါれစွတ်စွတ်တဲ့ဂဟေစက်ကြီးဟာအရေးပေါ်သို့မဟုတ်ယာယီအတွက်သာဖြစ်တယ်လို့ရေအောက်ဂဟေသမားဂျက်ပီတာကရှင်းပြပါれရေအောက်ဂဟေစက်ကြီးလုပ်ငန်းကိုစတင်လုပ်ခိုင်းမယ်ဆိုရင် AWS American Welding Society သို့မဟုတ်ကျွန်တော်တို့နေထိုင်တဲ့နိုင်ငံပေါ်မှာမူတည်ပြီးတင့်တော်တဲ့ဖွဲ့စည်းတစ်ခုကအတိမတ်ပြည့်တဲ့လက်မှတ်နဲ့တင့်တော်တဲ့သဏ္ဍာန်တွေကိုတက်ရောက်ဖို့လိုအပ်ပါလေ။ကံကောင်းတာတစ်ခုကကျွန်တော်တို့ကိုကူညီပေးတဲ့နဲ့စီးပွားဖြင့်ရင်ခုန်ကြောင်းများစွာရှိနေခြင်းပဲဖြစ်ပါလေ။ရေအောက်ဂေးစက်ချင်းဟာဘလောက်အနေရှိသလဲ။ပြောလင့်ထားတဲ့အတိုင်းပါပဲ။ရေအောက်ဂေးစက်ချင်းဟာမယုံနိုင်တော့အနေများတဲ့အလုပ်နယ်ပယ်တစ်ခုဖြစ်ပါလေ။ရည်စည်းကြောင်းအနေများစွာကရင်ခုန်လုပ်ငန်းတွေကိုအဟန့်တားဖြစ်စေပေမဲ့ရေအောက်ဂေးစောသူတွေအတွက်အကြီးမားဆုံးအနေရတချို့ကတော့အော်ဇာဖြစ်ပါလေ။မြေကုန်သမားတွေအတွက်အရေးအရှိဆုံးအနေအထားကတစ်ခုကတော့ Delta B Hazard လို့ခေါ်ကြပါလေ။ Delta B သို့မဟုတ်ကွဲပြားတဲ့ဖိအားဟာမြေကုန်သမားတွေအတွက်ထူးခြားပြီးအသက်အန္တရာယ်ကိုဖြစ်စေပါလေ။ဆယ်တခုမှရှိတဲ့ရေအစ်စ်တွေလိုပဲမတူညီတဲ့ရေအစ်စ်တစ်ခုစီကိုဖျက်သွားတဲ့အခါတိုင်းကွဲပြားတဲ့ဖိအားတွေဖြစ်ပေါ်လာပါလေ။ရေအနက်များလာတဲ့မြ၊ဖိအားကွဲပြားမှုအထံကိုပိုခံလာရတာပဲဖြစ်ပါလေ။ဖိအားကွာခြားမှုဟာ Tistrian လက်မကိုပေါင်းရာနဲ့ချီပြီးစုပေါ်နိုင်ပြီးတို့မြောက်ဖို့ကလည်းခက်ခဲစီပါလေ။ဒါကြောင့်ရေစည်းလမ်းကြောင်းထဲမှာပြင်မိနေတဲ့ရေကုန်သမားဟာရေနဲ့နိုင်ကြီးအလွန်မြင့်မားပါတယ်။ project တစ်ခုကိုဘေးကင်းစွာမဆောင်ရွက်ခင်တင့်တော်တဲ့ပြင်ဆင်မှုတွေနဲ့လေ့ကျင့်မှုတွေကိုထည့်သွင်းစဉ်းစားဖို့လည်းလိုအပ်ပါတယ်။အတွေ့အကြုံမြင့်မြတ်ကြွညင်မှုနဲ့ရုပ်ပိုင်းဆိုင်ရာခွန်အားတွေကတော့ရေငုပ်ဖို့အတွက်နောက်ထပ်လိုအပ်ချက်တွေပဲဖြစ်ပါတယ်။ဘေးကင်းရေလုပ်ငန်းစဉ်တွေကိုတင်းတင်းကြပ်ကြပ်မလိုက်နိုင်ပါကအသက်အန္တရာယ်ထိခိုက်စေတဲ့မတော်တဆမှုတွေဖြစ်ပေါ်လာနိုင်ပွဲရှိပါတယ်။ရေအောက်ခေစရှင်ရဲ့အနာဂတ်အကြောင်းဆဲယူတွေကိုအသုံးပြုမှုစွမ်းရည်တွေတိုးတက်လာတဲ့နည်းပညာတွေနဲ့အတူရေအောက်ခေဆက်သူတွေကိုကာကွယ်ဖို့အတွက်တိုးတက်မှုတွေလှုပ်ဆောင်လျက်ရှိပါတယ်။အနာဂတ်မှာဘလို့ဖြစ်လာမယ်ဆိုတာမသိနိုင်ပေမဲ့ယနေ့ခေရေအောက်ခေဆက်သူတွေကတော့ကမ္ဘာတစ်ပေါ်မှာရှိတဲ့ဆက်မှုလုပ်ငန်းအများပြားရဲ့အရေးကြီးဆုံးအစီအစဉ်တွေကိုထိန်းသိမ်းပြုပြင်ဖို့အဓိကနေရာကနေကူညီပေးနေတာပဲဖြစ်ပါတယ်။အစီအစဉ်ဆဲယူတွေဟာကျွန်တော်တို့လူသားတွေလိုအလို့စိတ်တဲ့အလို့တွေကိုမဆောင်ရွက်နိုင်မချင်းရေအောက်ရင်းကုန်သမားတွေဟာကမ္ဘာတော်မှာရှိတဲ့ကုမ္ပဏီတွေအတွက်မရှိမဖြစ်လိုအပ်တဲ့အရာအဖြစ်ဆက်လက်တည်ရှိနေအောင်မှာဖြစ်ပါတယ်။၎င်းဟာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအနေအလွန်များတဲ့လုပ်တစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်ရေအောက်ဂေးစက်ချင်းလုပ်ငန်းဟာလုပ်ငန်းဝင်အခြေအနေနဲ့လိုအပ်ချက်တွေအတွက်အကောင်းဆုံးသောအတံမွေးမှုတစ်ခုမဟုတ်တော့လေ။အချိန်တိုအတွင်းလစာမြန်မာလူစုများအတွက်တော့ကောင်းမွန်တဲ့အလုပ်တစ်ခုပဲဖြစ်ပါတယ်။အလှမဲ့တဲ့တင်ကတော့ဒီကနေ့မှာတော့ဘာအတိုင်းဝိုင်းမှမရှိပဲတယောက်ထဲရင်ဆိုင်လာခဲ့တာအခုဆိုရင်၄နှစ်ရှိပါပြီလို့ပြည်သက်တွေကိုယင်ဖွင့်လာခဲ့ပါတယ်။တကယ်တမ်းဆိုလို့ရှိရင်တော့ဝေလူကျော်နဲ့တင်းတင်းတို့ရဲ့အမှုတွေကဆိုလို့ရှိရင်အခုနဲ့ဆိုရင်၄နှစ်ကျော်တိုင်ကြာမြင့်ခဲ့ပြီလို့သိရှိရပါတယ်။နေမကောင်းလို့စေးယုံတက်နေရတဲ့အမေအိုကြီးကိုဘသူကမှမပြုစုခြင်းကြဘဲနဲ့ညင်းခုန်စကားများရံဖြစ်နေကြတဲ့ညီမ၃ယောက်ရဲ့ဖြစ်ရမှန်ဇလန်းလေးကတော့တော်တော်ကိုမှအခြေအနေမဆိုးလာပါတယ်။မိဘနှစ်ပါးကသူတို့သားသမီးတွေဘယ်နှစ်ယောက်ပဲရှိရှိဒုက္ခရောက်နေကြခြင်းတူနေတော့မှသားသမီးတွေအတွက်အနစ်နာခံပေးဆက်ပြီးချစ်ပေးမဲ့သားသမီးတွေအလှဲ့ကြတော့အဖေနဲ့အမေနှစ်ယောက်လုံးရှိတာကိုတော့ကောင်းမွန်စွာကြူပေးပျော်ရွှင်နိုင်ခြင်းမရှိကြပါဘူးအခုမှလည်းတရုတ်နိုင်ငံစီချန်ပြည်နယ်ချန်တူးမြို့မှာရှိတဲ့အမတ်တပြည်သူစေယုံမှာလည်းနေမကောင်းတဲ့အမေအိုကြီးကိုဘေးမှာထားပြီးရံဖြစ်နေကြတဲ့ညီမ၃ယောက်ရဲ့အင်မတန်မှအရှက်ရပွေမြင်ခွင်းတွေကတော့တော်တော်ကိုမှချက်စရာကောင်းလာပါလေအမေအိုကြီးကလည်းတသမီ၃ယောက်ရှိပြီးအကုန်လုံးကအိမ်အောင်ကြပါတယ်အကြီးဆုံးသမီးဖြစ်သူရဲ့အိမ်မှာလိုက်နေရပြီးတော့နေမကောင်းဖြစ်တဲ့အခါမှာတော့စေယုံတက်ခဲ့ရတဲ့အချိန်မှာတသမီတွေက၎
နာမလဲကြတဲ့ဖြစ်ရပြီပါမိခင်အိုကြီးကလည်းပြုစုပေးနေတဲ့အကြီးဆုံးသမီးလေးကိုလေးရကြတဲ့အခါမှာကျန်တဲ့သမီးငယ်လေးတွေလူနာဆောင်အဖြစ်ချိန်ပေးရင်ဖုန်းဆက်အကြောင်းကြားပါတော့တယ်ညီမငယ်နှစ်ယောက်ကလည်းစေယုံတို့ရောက်လာတဲ့အခါမှာတော့အရင်တစ်ခါတော့ငါမိခင်စေယုံတက်နေရတဲ့အချိန်မှာလူနာဆောင်လုပ်ပေးပြီးဖြစ်တဲ့အတွက်ယခုလိုထပ်ဖြစ်တဲ့အချိန်မှာတော့ညီမတွေစကားများရင်ဖြစ်ကြပါတယ် အမေအိုကြီးခမရမှာဝင်ပြောခွင့်လည်းမရှိပဲအသာလေးဘေးကနေထိုင်နေပြီးစိတ်မကောင်းကြီးစွာပဲဖြစ်နေရရှာပါတယ်။နေမကောင်းလို့စေယုံတက်နေရတဲ့အမေအိုကြီးကိုဘသူကမှမပြုစုခြင်းကြပဲငင်းခုန်ပြီးစကားများရန်ဖြစ်ကြတဲ့ညီမသုံးယောက်ကတော့တော်တော်လေးမှကိုစိုးရွားလာပါတယ်။နောက်ထပ်ပြပြမဲ့ celebrity ကျောင်းရလေးကတော့မင်းသားကြီးရန်အောင်အောင်လွင်နဲ့ဒါရိုက်တာဦးကြည်စိုးထွန်းတို့က sponsor ရထားတဲ့ဖုန်းတစ်ယောက်တစ်လုံးစီနဲ့ဂါရဝပြုခဲ့တဲ့မမဆောင်ရဲ့ ညီငွေးတွေကိုတော့အခုလိုမျိုးတင်ဆက်ပေးလိုက်ရပါတယ်။မမဆောင်လို့ပရိသတ်တွေကခေါ်ကြတဲ့တရုတ်ဆောင်စောင်းအင်ဒရီထွန်းကတော့ဗီဒီယိုဇာတ်လမ်းတွေမှာပါဝင်တရုတ်ဆောင်ခဲ့ပြီးလက်ရှိမှာတော့ဇကားတွေရိုက်ကူးလျက်ရှိပါတယ်။ online live stream တွေလည်းရောင်းချပေးနေတာဖြစ်ပြီးစောင်းအင်ဒရီထွန်းကတော့ဒီကနေ့မှာသူ့ရဲ့ဆရာသမားသုံးယောက်ကိုဖုန်းတစ်ယောက်တစ်လုံးစီကုသိုလ်ယူဖြစ်တဲ့အကြောင်းကို Facebook လူမှုကွန်ရက်ဆာမျက်နှာမှာအခုလိုမျိုးဖြန့်ဝေထားပါတယ်။ပထမဆုံးကတော့ ရုပ်ရှင်လောကမှာ surprise ဖြစ်ရတဲ့ဆရာသမားသုံးယောက်နဲ့ဝါရီအနုပညာရှင်များကိုကရော့ကုသိုလ်ယူပထမဆုံးစကားဆက်ရိုက်ခဲ့တဲ့ဆရာသမား director academy များရှင်ဦးကြည်စိုးထွန်းကိုဆယ်လက်မ OSE tablet phone 3သိန်းနီးပါးအလှူနဲ့ပထမဆုံးရိုက်ခဲ့တဲ့ director academy ခမောင်စိုးသိန်းထွဦးမောင်မဲကိုလည်းဆက်သွယ်လို့မရသေးပါဘူးတဲ့ပထမဆုံးစရိုက်ခဲ့တဲ့ ဆရာမင်းသားအကယ်ဒမီများရှင်ကိုရန်အောင်ကိုလည်းဆယ်လက်မ OSE tablet phone အလူရုပ်ရှင်မင်းသားကြီးအကယ်ဒမီဦးအောင်လွင်ကိုလည်းဆယ်လက်မ OSE tablet phone အလူဝါရီအနုပညာရှင်သုံးဦးကိုလည်းတယောက်ကိုတသိန်းစီအလူပေးခဲ့ပါတယ်။တက်ကြီးပူဇော်ပွဲအတွက်၅သိန်းကိုလည်းလှူခဲ့ပါတယ်ရှင်းတဲ့မမဆောင်ကုသိုလ်တွေကတော့ခုနှစ်ရက်သားသမီးတွေထက်တူရရှိပါစေလို့ဆုမွန်တောင်းတောင်းလိုက်ပါတယ်။ မမဆောင်ကလည်းရွေးချယ်လှူဒန်းခြင်းမဟုတ်ပါဘူးတဲ့။နောက်လာတွေမှာလည်းထပ်မံလှူဒန်းသွားပါမယ်တဲ့။တက်ဘလက်ဖုန်း၃လုံးကိုလှူဒန်းပေးတဲ့ OSE tablet ကုမ္ပဏီကလည်းကျေးဇူးတင်ပါတယ်တဲ့။ဒါဆိုလို့ရှိရင်တော့နောက်တစ်ချိန်မှာလည်းဘယ်အနုပညာရှင်တွေကမမဆောင်ရဲ့အလှူတွေကိုရရှိနိုင်ပါလဲ။မမဆောင်ကတော့ဖုန်းကုမ္ပဏီက sponsor ပေးတဲ့ဖုန်းတွေကိုသူမရဲ့ကျေးဇူးရှင်ဆရာတွေသုံးယောက်လုံးကိုကရော့ခဲ့တာဖြစ်တဲ့အကြောင်းမလို့အခြားတရုတ်ဆောင်တွေကိုလည်းငွေတသိန်းစီရုပ်ရှင်အစီအုံတက်ကြီးပူဇော်ပွဲအတွက်လည်းအလှူငွေတွေလှူဒန်းခဲ့ပါတယ်။နောက်ထပ်ပြပြမဲ့ celebrity ကျောင်းရလေးကတော့အရင်ကပြောပူးသလိုမျိုးမဟုတ်တော့ပဲကိုယ်တိုင်လည်းအလုပ်လုပ်နေပါပြီလို့ဆိုလာတဲ့တရုတ်ဆောင်တင်စွာနယ်ဝင်းကတော့ ဟိုးတစ်ချိန်တခါကဗီဒီယိုတစ်ခစ်လုံးမှာအောင်မြင်ခဲ့တဲ့မင်းသမီးတစ်လက်ဖြစ်ပြီးဇကားများစွာကိုရိုက်ကူးခဲ့ပါတယ်။လက်ရှိမှာတော့တရုတ်ဆောင်တင်စာနယ်ဝင်းကကလေးနှစ်ယောက်နဲ့အတူပြည့်ပြည့်စုံတဲ့မိသားစုဘဝလေးကိုပိုင်ဆိုင်ထားပြီးတော့ဒီကနေ့မှာတော့တင်စာဝင့်ကျော်ကယောက်ျားလှူစာထိုင်မစားတော့ပဲကိုရိုင်းအလုပ်လုပ်နေပါပြီလို့ပြောလာပါတယ်။တင်စာနယ်ဝင်းကတော့ကိုကောင်းပြည့်
ဒီတက်တယောက်ကဆိုလို့ရှိရင်ဒီမင်းသမီးကသူ့ပြောတဲ့အတိုင်းလုပ်သွားတာပဲလို့ပြောထားတာလေးကိုလည်းသဘောကျပြီးယေမိသေးတယ်တဲ့အဲ့ဒီဗီဒီယိုဖိုင်လေးကိုခဏခဏပြန်ကြည့်နေလို့ယောက်ျားကတော့ဘာလို့ဒီလောက်ကြည့်နေရတာလဲလို့ပြောလာတာပဲဖြစ်ပါတယ်တကယ်ကိုတယောက်ဆောင်တွင်ဆောင်နေဝင်းရဲ့မိသားစုကတော့အားကြစရာမိသားစုလေးပါပဲနော်ပတ်စံချေးပေးတာကို ပြန်မဆက်တဲ့အပြင်သူမကိုအတင်းမှာလာတုတ်နေတယ်လို့ပြပြတသားသတိပေးစကားဆိုလိုက်တဲ့တယောက်ဆောင်မြတ်သူသူစင်ကတော့အနုပညာလမ်းကြောင်းပေါ်ကိုစတင်ဝင်ရောက်လာတာနှစ်တော်ကြာခဲ့ပါပြီ။ပြိသက်ချစ်ခင်မှုတွေကိုလည်းအခိုင်အမာရရှိထားပါတယ်။နောက်ပိုင်းမှာတော့မြတ်သူသူကတခြင်းစီရီခွေတွေကိုလည်းထုတ်လုပ်ထားပြီးအနုပညာနယ်ပယ်ကိုခြေဆက်နိုင်သူတဦးဖြစ်ပါတယ်တဲ့။ဒီနေ့မှာတော့တယောက်ဆောင်မြတ်သူ
တုတ်ချင်တုတ်လာလာပြောပြနေတာကလည်းအံ့ဩဘရှက်တရလာမပတ်သက်ကြနဲ့ပေးထားတဲ့ပတ်စံတစ်ချက်တပြားမှမတောင်းလဲလာမပတ်သက်နဲ့တဲ့လမ်းကြုံရင်တော့ပြုံးတော်မပြနဲ့ဆက်စရာရှိရလဲဒီဘဝမှာကုန်ပြီပတ်သက်စရာလဲကုန်ပြီဆိုပြီးတော့ပြောပြလာတာဖြစ်ပါတယ် MRTV4 မင်းသမီးမြတ်သူသူကတော့ဇလန်းတွဲကနေတဆင့်အနုပညာလမ်းကြောင်းကိုစတင်ဝင်ရောက်လာသူဖြစ်ပြီးတော့ပရိသတ်တွေရဲ့ချစ်ခင်မှုကိုလည်းအခိုင်အမာရရှိထားခဲ့တာပဲဖြစ်ပါတယ်နောက်ထပ်ပြပြမယ်သတင်းကြောင်ရလေးကတော့လက်ရှိမှာအယူခံမှုအားရန်ကုန်တိုင်းတရားလွှတ်တော်ကပယ်ချခဲ့တဲ့အတွက်ပြည်ထောင်စုတရားလွှတ်တော်ချုပ်ထံအယူခံဆက်လက်တင်သွင်းဖို့ပြုမပြုကိုတရားရုံးဆုံးဖြတ်ချက်ကဒေါ်ဆန်းစုကြည်ထံကိုအတိပေးပြီးမှသာမြည်တော့ဆက်လုပ်မည်နိုင်မည်အခြေအနေရှိကြောင်းကိုတရားရုံးနဲ့နှိစတူတူကအခုလိုမျိုးပြောဆိုထားပါတယ်တောင်ကိုရီးယားကိုဝင်နေတဲ့တိုင်ဖုန်းမုန်တိုင်းကြောင့်တောင်ပိုင်းစိတ်ကမ်းမြို့တစ်ခုလုံးရေအောက်ကိုရောက်ရှိသွားတော့မဲ့အခြေအနေမျိုးတုံ့တွေ့နေရပါတယ်တိုင်ဖုန်းမုန်တိုင်းကြီးကတော့ကိုရီးယားတောင်ပိုင်းကုန်းတွင်းဒေသမှာဖျက်ကျော်ဝင်ရောက်ခဲ့ပြီးတောင်ပိုင်းနဲ့အဓိကစိတ်ကမ်းမြို့ဖြစ်တဲ့ကရောင်ဆန်းခရိုင်ဖိုဟန်မြို့ကိုရေအောက်နှိမ့်မြုပ်စေခဲ့ပါတယ်ဒီကနေ့မနက်ပိုင်းမှာတော့မုန်တိုင်းဖျက်ကျော်လာနိုင်တဲ့မြို့တွေအတွင်းမှာလည်းအရေးပေါ်သတိပေးချက်တွေထုတ်ပြန်ပြီးတော့လူတွေကိုဘေးလွတ်ရာပြောင်းရွှေ့ပေးခဲ့ပါတယ်တိုင်ဖုန်းကတော့မြို့ကို100မီလီမီတာအထက်ရှိတဲ့မိုးတွေကိုယူဆောင်လာခဲ့ပြီးတော့ရေကြီးရေလျှံမှုတွေဖြစ်ပေါ်စေပါတယ်မြို့ရဲ့ကမ်းခြေနဲ့နီးတဲ့ဒေသတွေမှာတော့ရေအောက်ကိုရောက်ရှိသွားတာဖြစ်ပြီးတော့ဆိုရှယ်မီဒီယာမှာတက်လာတဲ့ပုံတွေရတော့မုံတိုင်းရဲ့အဖြစ်စွမ်းအားကြီးမားမှုတွေကိုတွေ့နိုင်ပါတယ်တောင်ကိုရီးယားနိုင်ငံမှာရှိတဲ့အပြင်းဆုံးမုံတိုင်းလို့လည်းသိရပြီးအခုဖြစ်နေတဲ့သဘာဝဘေးကတော့တောင်ကိုရီးယားအတွက်ဒုတိယမြောက်ကျွမ်းရတဲ့သဘာဝဘေးလည်းဖြစ်ပါတယ်ပြီးခဲ့တဲ့လကတော့မြို့တော်ဆိုးမှာရေကြီးမှုတွေဖြစ်ခဲ့ပြီးလူပေါင်းများစွာရေဘေးနဲ့ကြုံတွေ့ခဲ့ရပါသေးတယ်အချိန်တန်ယောက်ျားယူမယ်ယောက်ျားလှုပ်ဆောင်ထိုင်သားမယ်ယောက်ျားအားကိုးမယ်အိမ်မှုကိစ္စတွေကိုလုပ်မယ်တိကလေးအများကြီးမွေးမယ်ယောက်ျားစကားနားထောင်ပြီးတော့ယောက်ျားနားမှာပဲတသက်လုံးပြပြောကြီးနေသွားမယ်အရင်ကပြောပေးဝင်သလိုမျိုးမဟုတ်တော့ပဲကိုရိုင်းလေးအလွတ်လုံနေပါပြီဆိုတော့တရုတ်ဆောင်တင်စားနယ်ဝင်းအကြောင်းကိုပြောပြချင်ပါတယ်ပြည်သက်ကြီးတရုတ်ဆောင်တင်စားနယ်ဝင်းကတော့ဗီဒီယိုတစ်ခစ်မှာအောင်မြင်ခဲ့တဲ့မင်းမီးလက်ဖြစ်ပြီးဇာကောင်းများစွာရိုက်ကူးခဲ့တာအပိမှုတွေကိုရရှိခဲ့တာလည်းဖြစ်ပါတယ်လက်ရှိမှာတော့တရုတ်ဆောင်တင်စားနယ်ဝင်းကကလီနီယောင်းနဲ့အတူပြည်ပြည်စုံနဲ့မိသားစုဘဝလေးကိုပိုင်ဆိုင်ထားပြီလည်းဖြစ်ပါတယ်ဒီနေ့မှာတော့တင်စားနယ်ဝင်းကယောက်ျားလို့စာထိုင်စားမနေတော့ပဲကိုရိုင်းအလွတ်လုံနေပါပြီလို့ပြောလာတာပဲဖြစ်ပါတယ်တင်စားနယ်ဝင်းကကိုကောင်းပြင်းနဲ့တင်စားရိုက်ခဲ့တဲ့ဗီဒီယိုစကားတွေကယောက်ျားယူပြီးယောက်ျားလို့စားပဲထိုင်စားမယ်လို့ပြောထားတဲ့ဇာဝင်ကလေးက troll နေနဲ့တက်လာတော့ကိုရိုင်းလည်းသဘောကျလို့ကြည့်ပြပါတယ်ပြည်သက်တယောက်ကဆိုဒီမင်းသမီးကသူပြောတဲ့အတိုင်းလုပ်သွားတာပဲလို့ပြောထားတာလေးကိုလည်းတွေ့တော့သဘောကျပြီးရင်မိသေးတယ်အဲ့ဒီဗီဒီယိုဖိုင်လေးကိုခဏခဏပြန်ကြည့်နေလို့ယောက်ျားကတော့ဘာလို့အဲ့လက်တော်ကြည့်နေတာလဲလို့ပြောရတယ်ဆိုပြီးပြောလာတာပဲဖြစ်ပါတယ်ပြည်သက်ကြီး MRV4 မင်းသမီးမြတ်သူကတော့ဇလန်းတွေကနေတဆင့်လူမြညာလမ်းကြောင်းကိုစတင်ဝင်ရောက်လာသူဖြစ်ပြီးတရုတ်ဆောင်ပြည်ပြန်လာတာကြောင့်ပြည်သူတွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားတဲ့မင်းသမီးကျော်တယောက်ဖြစ်ပါတယ်နော်။နောက်ပိုင်းမှာတော့ညတ်သူသူကစီးရီးသချင်းငွေတွေလည်းထုတ်လုပ်ထားပြီးလူမြညာနေမျိုးကိုခြေဆက်လာနိုင်ခဲ့သူဖြစ်ပါတယ်။ဒီကနေ့မှာတော့တရုတ်ဆောင်ညတ်သူသူကအတိုးမီယူပဲပတ်စံချိပစ်တဲ့တာကိုမဆက်တဲ့အပြင်သူကအတဲမှာလာတော့နေတယ်လို့ထည့်ပြောလာတာလည်းဖြစ်ပါတယ်။ညတ်သူသူကငါရိုးရိုးသားသားရှာထားတဲ့ငွေကိုအတိုးမီယူပဲစင်နာတန်တန်နဲ့ကိုညီထားတဲ့မျက်နှာကိုမှမထောက်လူကိုဘာမလို့ပဲငွေလဲပြန်မပေးတဲ့အပြင်အတင်းတုံနေတဲ့ဟာတွေကိုเจ้าကိုတိပါအတင်းတုံတာလဲလုံအောင်တုတ်ကြပေါ့လို့တုတ်ဖို့တုတ်ဖက်ချင်းချင်းလာလာပြန်ပြောပြနေတာအံ့ဩဘရှက်တဲ့ရင်လမ်းပတ်သက်ကြနေတော့ပေးထားတဲ့ပတ်စံနဲ့တစ်ချက်မှပြန်မတော့တော့ဘူးလာပတ်တဲ့နဲ့လမ်းမှာတွေ့ရင်ပြုံးတော်မပြနဲ့ပေးဆက်စရာလဲဒီဘဝမှာကုန်ပြီပတ်သက်စရာလဲကုန်ပြီဆိုပြီးပြောလာတာပဲဖြစ်ပါတယ်Celebrity တရင်မျိုးကိုတင်ဆက်လို့ပြီးမှာတော့ဆက်လက်ပြီးဘုဒ္ဓရရစီအကြောင်းအရာလေးတခုကိုဆက်လက်တင်ဆက်ပေးပါမယ်။ပကြီးစရာကြီးပီကာဆိုရဲ့ Genius ပီတာဘုံကြောင်းပြောပြခြင်းပါလေ။ပကြီးစရာကြီးပီကာဆိုကတခါကပြောဦးပါလေ။ကျွန်တော်မိကပြောတယ်။ငါသားကစစ်သားလို့ရင်ဘုကျုံဖြစ်မှာ။ယဟန်ဝင်သာသနာပိုင်ဖြစ်မှာတဲ့။အမေပြောတာအမှန်ပဲဗျ။ကျွန်တော်ကပကြီးစရာလို့တော့ပီကာဆိုဖြစ်လာတယ်တဲ့။တကယ်လို့သာမဖြစ်မြောက်ဘူးမအောင်မြင်ခဲ့ဘူးဆိုရင်တော့မေယောတာပါခက်ကြောကြောကြီးလို့ပြောခံမှာသိကြပါလေသို့တော့20ရာစုရဲ့အကြီးကျယ်ဆုံးပကြီးကျော်တယောက်ဖြစ်လာပြီးတဲ့နောက်မှာတော့ဒီလိုပြောရတာကပဲပီကာဆူရဲ့ထူးခြားတဲ့သဘာဝတစ်ခုလို့ဆိုရမလို့ဖြစ်လာပါလေ
ဘာကြောင့်လဲပြီးကောင်စုကဒီစကားမျိုးကိုတစ်ချိန်တည်းပြောတာမှမဟုတ်ပဲအာလောကကဘီဆိုတဲ့ဟိုတယ်ဘာရှင်တတိယယောက်ကမိခင်နဲ့ကလေးငယ်လို့အမည်ပေးထားတဲ့ပြီးကောင်စုလက်ရာပကြီးကားတစ်ကောင်ကိုတနေရာကနေဝယ်ယူဖို့ရာဈေးစကားပြောထားပြီးတဲ့နောက်မှာပြီးကောင်စုထံကိုသူ့ရဲ့လက်ရာအစ်ဟုတ်မဟုတ်အတီးပြူပေးဖို့ရာအတွက်မေတ္တာရက်ခံပါတယ်ပြီးကောင်စုကအဲ့ဒီအခါမှာအာလောကိုတခုမဲ့မိလိုက်ပါတယ်သူတို့ကဘယ်စည်းပြောကလေးတဲ့အဲ့တော့အာလောကပြန်ဖြေတယ်ဒေါ်လာ13,500 လို့ပြောပါလေအဲ့ဒါကတက်ရှိထင်ရှားပကြီးစရာတယောက်ရဲ့လက်ရာတစ်ခုအတွက်အဲ့ဒီအချိန်တုန်းကထိတ်တန်းစေပါပဲအဲ့ဒီစကားကိုကြားတော့ပီကာဆိုကအဲ့ဒါဆိုကျွန်တော်လက်ရာပဲဖြစ်မယ်သူများဆွဲတာမဖြစ်နိုင်ဘူးလို့ဆိုလိုက်ပါလေဒီလောက်တန်ဖိုးကြီးနေမှာတော့ပီကာဆိုပဲဖြစ်တော့မပေါ်လို့အတီးပေါက်ကြွားလိုက်ခြင်းပဲပေါ့ဒီလောက်ပြောနေကြတဲ့ကပကြီးကားကြီးယူလာပြီးပြောင်းမယ်ဆိုရင်တော့လာပြတဲ့သူကပဲရမ်းရကြတော့မယ်တခါကလေးပီကာဆိုလုံးလိုက်တာတစ်ခုရှိသေးတယ်ကျေးထွင်းပကြီးတစ်ချက်ပထမဦးဆုံးအချိန်ဖြစ်သူဆန်းပြီးတော့ရေးထွင်းတယ်။လယိုင်းတပ်ပွဲတစ်ခုရဲ့ပုံကိုရေးထွင်းခြင်းဖြစ်တဲ့အခါကျတော့လယိုင်းတပ်သမားရဲ့လက်ထက်မှာလှန်တိုတစ်ချုံကိုကင်ထားတယ်။ရေးထွင်းပြီးတော့မှစက်ကူပေါ်မှာနမူနာပုံကူးကြည့်တဲ့အခါလှန်ကညာဘက်လက်မှာမရှိဘဲဘယ်ဘက်လက်မှာရောက်နေတာကိုသူသွားတွေ့တယ်။ကျေးထွင်းပကြီးကိုပုံလိုက်တဲ့အခါရောင်းမြန်ပုံမှာရဲဆိုတော့သူမေ့ပြီးသူဒီတိုင်းဆွဲခဲ့ရေးထွင်းခဲ့မိတာကိုပထမတော့ကြေးပြားကိုတော့သူချစ်ပြုံလို့လုပ်သေးတယ်နောက်တော့မှစေကူးတစ်ခုရပြီးပကြီကားကိုဘေသန်လို့နာမည်ရေးထုတ်ပေးလိုက်တယ်။ပီကာဆိုဖြစ်လာတဲ့အတွက်ကြောင့်ရလာတဲ့အခွင့်အရေးတစ်ခုပဲပေါ့။ထူးခြားပျော်ပျောက်တယ်ဆိုတာဘယ်လိုမှမငြင်းသာတဲ့ပကြီလက်ရာပေါင်းမြောက်များစွာဖန်တီးပြီးတဲ့နောက်မှာတော့မှားတာလေးတစ်ခုတောင်မှဆရာကြီးမှားခဲ့တဲ့ချစ်စရာလက်ရာလေးတစ်ခုဖြစ်မျက်လုံးသူတံပိုးထားဒိတ်ဆီစရာဖြစ်လာတာအဆန်းတော့မဟုတ်ပါဘူး။တခုတည်းမှာစူးစိုက်မှုအဲ့ဒီစူးစိုက်တဲ့အလုပ်မှာသူကြောင့်အောင်မြင်မှုနဲ့ပတ်သက်ရင်ပီကာဆိုကရာနုံးမြေစံထားမဲ့ပုံကိုတယောက်ပါပီကာဆိုကမကြီးဆရာကမွေးပြီးမကြီးကားတွေစီးအောင်လေးစုတ်တနေချမ်းမှာကြီးပြင်းလာခဲ့ရတယ်သူသူ့ဘာခင်ကမကြီးဆရာမြေကာမတ်တာမဟုတ်ဘူးသူတို့စပိန်နိုင်ငံမှာရှိတဲ့နာမည်ကျော်ဘာစီလိုနာလူပညာရှင်ချောင်းမှာပေါမုခအစ်စ်ခန့်အချင်းခံရတဲ့သူကြောင့်နဲ့ပကြီးပညာရှင်တူဒီလိုအချင်းတွေကပီကာဆိုအတွက်တမင်တကာဖန်တီးပေးထားသလိုသူ့ဘာခင်ကကျောင်းမှာတပည့်တွေကိုတင်တယ်လို့အိမ်မှာတူရဲတော်သားလူမမဲရွယ်ကလေးကစတင်ပြီးပကြီးပညာတင်ပေးတယ်။နေနေလေးရည်တယ်လေးမင်းမိမိရေးဆွဲထားတဲ့ကားကြီးတွေမှာခုနားနေနေဒီနားနေနေဝင်ပြီးတော့ကူခိုင်းတယ်။ပြီးကားစုံလေးကလည်းခုနှစ်သားကလေးကစတင်ပြီးအဖေခိုင်းတာရောသူ့ဘာသာရောပကြီးကားတွေတရဆက်ရေးဆွဲတယ်။သူ့မှာပကြီးဆရာသားဖြစ်ုံထက်မကထူးခြားတဲ့ပညာပါရမီတွေပကြီးပါရမီတွေပါလာခဲ့တော့အသက်ဆက်နေတယ်မှာဖခင်ကမိမိအတုံးပြူနေကြစီးဆက်တယ်ဗျာပက်လက်ကိုတားကိုလွှဲအပ်ပြီးအဖေထက်တားသွားပြီလို့ချင်းမြောက်ကြင်ညာပေးခဲ့တယ်။အဲဒီနောက်အသက်16နှစ်မှာဘာစီလိုနာပကြီးကျောင်းအသက်16နှစ်မှာမက်ဒရစ်ပကြီးကျောင်းတွေကိုတက်ရောက်ခွင့်ရတယ်။အဲဒီကျောင်းတွေကကျင်းပတဲ့ဝင်ခွင့်စစ်ဆေးပွဲတွေမှာသူကထူးထူးချွန်ချွန်လက်ဆွဲပြခဲ့တယ်။အသက်18နှစ်မှာစပိန်တောင်ပိုင်းမလဂါမြို့မှာကျင်းပတဲ့ပကြီးပြောင်းပွဲမှာရွှေတံဆိပ်ဆုရတယ်။သူကိုစပိန်ပကြီးအတိုင်းဝိုင်းကလားလာကြီးမားတဲ့သူတို့အဖြစ်မြင်နေကြပြီ။ဒါပေမဲ့သူတို့ထက်မြင်တဲ့သူကပီကာဆိုရဲ့ဖခင်။သူ့သားကကဘာမှာထင်ရှားတဲ့ပကြီးကျော်တူဖြစ်လာမယ်လို့ဖခင်ကယုံကြည်တယ်။ဒါကြောင့်ရှိစုမဲ့သူငွေကြီးတွေကိုတားလက်ထဲထည့်ကဘာပကြီးလောကရဲ့ဗဟုချက်မှဖြစ်တဲ့ပြင်သစ်ပြည်ပဲရစ်မြို့ကိုလွတ်လိုက်တယ်။အဲ့ဒီအချိန်မှာပီကာဆိုအသက်က19နှစ်။ပါရီကိုရောက်လာတဲ့ပီကာဆိုရှက်ရှက်တော့တဲပြီးအောင်မြင်သွားတာတော့မဟုတ်ဘူး။အနုပညာရည်မဲတဲ့ကြီးမားသူတို့ဦးတက်ရာပါရီမြို့မှာ10နှစ်လုံးလုံးပီကာဆိုအားထုတ်ခဲ့ရတယ်။သူ့ဘဝမှာအစီရဲဆုံးအပင်ပန်းဆုံးကာလ။ဒကြေးဆိုရင်သူ့လိုပဲကြိုးစားရုန်းကန်နေတဲ့ဆိုင်ရေးဆရာတယောက်နဲ့ဆက်တူနေရာလေးတစ်ခုမှာနှားနေရတယ်။တယောက်ပေါင်းမှဂရင်တစ်လုံးပဲရှိတော့ဆိုင်ရေးဆရာကနေပိုင်းမှာရေးရမမှာအိပ်ပြီးဆိုမှပီကာဆိုကတညာလုံးအိပ်တညာလုံးပကြီးဆွဲရတယ်။ဒီမခဏတည်းအောင်အေးလို့နဲ့တညာမှာအခန်းထဲနှွေးနေဖို့ရအတွက်ပီကာဆိုတစ်နှစ်လုံးရေးချစ်လာခဲ့တဲ့ပုံကျဲတွေကိုမီးပုံရှို့လိုက်တာဈေးကိုသာတွက်ကြည့်မယ်ဆိုရင်အခုခေတ်သူ့ပကြီးကားတွေရနေတဲ့တံပိုးနဲ့တွက်မယ်ဆိုရင်ငွေစက်ကူတွေကိုမီးရှို့တာထက်တော့အစာပေါင်းများစွာပုံပြီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်ပီကာဆိုကအလွန်အလုံးလုပ်တဲ့သူဖြစ်ပါတယ်ပါရီရော့ဆာ9နှစ်အတွင်းစီစဲပကြီးကားပေါင်း200လောက်ရေးဆွဲပြီးစီရာတချို့ပကြီးဆရာတွေတစ်သက်လုံးရေးဆွဲတာလည်းညီမျှပါတယ်အသက်ကြီးလာတော့လေအရှိန်ကနည်းနည်းလေးမှရောက်မတော်ဘူးအသက်90ကျော်မှလည်း20လုံးကလိုပဲ
တနေ့တကားဆွဲပြီဆင်ဆွဲပြတယ်။ကွာချလာတာကဈေးကွက်ထဲမှာပေါက်တယ်။သူ့ပကြီကားတွေရဲ့ပေါက်ဈေး။ဟိုတော့ကပကြီကားတကားကို10ဒေါ်လာလောက်နဲ့ရောင်းရဘူးလေ။ကြီးလာတဲ့အခါမှာဒေါ်လာ300ကျပ်တည်းဖြစ်လာတယ်။တက်ရှိထင်ရှားပကြီဆရာကြီးတွေမှာကြီးအများဆုံးရတဲ့ပုံကို။ရှင်ရရလာတဲ့ဘဝတန်းတရှောင်းလုံးပြီးကားဆိုရေးဆွဲခဲ့တဲ့ပကြီကားစုစုပေါင်း1000ကျော်ရှိပါလေ။အဲ့ဒါတွေအားလုံးဟာရွှေတွေပဲဖြစ်ပါလေ။အဲ့ဒါ90နှစ်အရွယ်သူကွယ်လွန်တဲ့အချိန်မှာသူ့အမှုပညာလက်ရာမျိုးစုံတို့ကိုအပါဝင်ဥစ္စာရဏရောက်များစွာကျင်းရစ်ခဲ့ပါလေ။ပကြီခင်ဦးကနေယနေ့အထိပေါ်ပေါက်ခဲ့တဲ့ပကြီဆရာကြီးတွေမှာပြီးကားဆိုဟာအကျွေးဝါဆုံးပုံပုံဖြစ်ပါလေ။သူငငယ်တုန်းက10နှစ်လောက်ဆေးရခဲ့မှုလေဆိုတာလေတခြားပကြီဆရာကြီးတွေတော့ရည်စရာ။ဒါပေမဲ့ပြီးကားဆိုဟာလည်းပဲကြော်ကြားပြီးတဲ့ကာလတစ်ချက်ရခေလူကြိုက်များပြီးတဲ့လက်ရာဟောင်းတွေကိုကြည့်စီလူယုံမရေးဆွဲပြီးစီဝါရှာနေရတာမဟုတ်ပါဘူး။အမှုမြာလောကကအံ့ဩကြရတဲ့ပကြီနီးနာတစ်တွေအယူဆအတစ်တွေသူမပြတ်တမ်းဖန်ပြီးပြတာနိုင်ခဲ့ပါလေ။သူဦးကောင်းဟာဝင်ထဲမှာမရှိပါဘူး။ပကြီပညာထဲမှာပဲရှိပါလေ။ဒါကြောင့်လဲခေတ်ပေါ်ပကြီလောကကိုဆယ်စုနှစ်ပေါင်းများစွာဥဆောင်လွှမ်းမိုးထားနိုင်ခဲ့ခြင်းဖြစ်ပါလေ။တိုင်းမဲ့ကလေးကဆိုရင်သူ့ကို20ရာစုရဲ့ရင်ကျင်းမှုသူရဲ့ကောင်းလို့ကင်မွန်းတက်ခဲ့ပါလေ။ပီကာဆိုဟာပကြီပီကာဆိုရဲ့ဘဝဟာပကြီခုထဲမှာထာဝရစူးစိုက်နှစ်မြုပ်ထားခဲ့တဲ့အောင်မြင်သောပကြီကျော်ဘဝဖြစ်ပါလေ။စဉ်းစားကြည့်ပါပီကာဆိုရဲ့ဘဝကအလွန်ကိုနှစ်သက်လူလားကြည်စရာကောင်းတဲ့ဘဝတစ်ခုဖြစ်ပါလေ။ဒါပေမဲ့ထပ်ပြီးစဉ်းစားကြည့်ရင်အားကြစရာအောင်မြင်ကြီးပွားကြသူအများအပြားဟာဒီတိုင်းကြီးရှိတာတွေ့ရပါလိမ့်မယ်။ရုပ်ရှင်မင်းသားကြီးအာနိုရှော်ဇနဂါဟာကာယဝလာကြီးထောဖို့ကိုပဲတစ်သက်လုံးစူးစိုက်လုပ်ကိုင်ခဲ့သူဖြစ်ပါလေ။မောင်ဆက်ကြဝလာဖြစ်သူထင်ရှားအောင်မြင်ခဲ့ပါလေ။ကျော်သားပြောင်းပြောင်းထားရတဲ့သူ့ခန္ဓာကိုယ်ကိုသူပြပြီးတကြွယ်ဘဝကိုရောက်ပို့ခဲ့ပါလေ။အဆိုတော်ရုပ်ရှင်မင်းသမီးမက်ဒေါနာလေးဒိုနီ၎င်းပီလီမာရာဒိုနာမိုဟာမက်အလီစတဲ့အားကစားသမားကြီးတွေနဲ့ဒိုနီ၎င်းကလေးဘဝတွေကကွန်ပျူတာကိုအသေးမဲဆွဲလိုက်ခဲ့ပြီးယနေ့ကွန်ပျူတာလုံခဲ့တဲ့ကမ္ဘာချမ်းသာဆုံးသတိဖြစ်လာတဲ့ဘီလ်ဂိတ်လေးဒိုနီ၎င်းအားလုံးဟာကိုယ်စိတ်သက်ခွန်အားအားလုံးကိုမိမိဝါသနာပါရာမိမိပြောမှုရာဥတီချက်တစ်ခုထဲမှာပဲစူးစီးစိုက်ထုတ်ကြလို့အထွတ်ထိပ်ကိုရောက်ခဲ့ပြီးအောင်မြင်ခဲ့တဲ့သူတွေကြီးဖြစ်ပါလေ။ဒေယောဗေဂန္နာမှာအထွတ်ထိပ်ရောက်ဖို့ရည်မှတ်ပါတယ်။မင်းသားဟိဝင်ရံကတော့ဒီတစ်ခါမှာပွဲစုအောင်ပြောလိုက်ပြန်ပါပြီ။နိုင်ငံရေးလုပ်နေတဲ့သူတွေကိုသူကဒီလိုပြောသွားပါတယ်။နိုင်ငံရေးကိစ္စတွေကိုအမှုပညာလောကနဲ့ခြေချင်းမလိမ္မာနဲ့ဗျာ။တစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်များတော့လို့ပြောရခြင်းဖြစ်ပါတယ်။ရေပေါ်စီဆိုတာဘယ်လိုစကားနဲ့ပြောတာလဲ။ပင်ရံလုပ်တဲ့သူကပင်ရံလုပ်မယ်။စပားဆိုင်တဲ့သူကစပားဆိုင်မယ်။အမှုပညာသမားဆိုတော့တရုတ်ဆောင်မယ်အဲ့ဒါအပြစ်လားဗျပြောစမ်းမအောင်ဆိုပြီးပြောလာတာဖြစ်ပါတယ်အခုလိုမျိုးတော်လိုင်းရင်းလုံနေကြတဲ့အချိန်မှာအခုလိုပြောသွားတဲ့စကားကတော့ပေးသက်တွေအတွက်ဝေဖန်စရာစကားတစ်ခုဖြစ်နေပါတယ်ယုံလေးကိုအစကတည်းကအထင်ကိုမကြည့်တဲ့အကြောင်းဒေါင်းဝေကအခုလိုမျိုးဒဲ့ပြောလာခဲ့ပါတယ်တရုတ်ဆောင်ဒေါင်းဝေကတော့ပြည်ပြန်လာတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြာရဇက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားတဲ့သူတစ်ယောက်ပါအခုတစ်ခါမှာတော့တရုတ်ဆောင်ဒေါင်းဝေကအစိုးရယုံလေးကိုအစကတည်းကအထင်မကြီးတဲ့အကြောင်းအခုလိုမျိုးဒဲ့ပြောလာခဲ့တာပါတရုတ်ဆောင်ဒေါင်းဝေကအထင်ကိုမကြီးတာအစကတည်းကလည်းဆဲတယ်အခုလည်းဆဲတယ်နောက်လည်းဆဲနေဦးမှာပဲဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာအခုလိုမျိုးရေးသားထားတာကိုပြန်လည်ဝေမျှလိုက်ပါတယ်နေပြည်တော်မှာကပြဖျော်ပေးခဲ့တဲ့ဇမင်းသားတင်မောင်စန်းဝင်းကတော့ပြည်သူချစ်လူရှင်တော်ပိုးလေးနဲ့တွေ့မှပဲအရှိုက်ကိုထိတော့တာပဲပရိသတ်ကြီးဟာငန်းကောင်လူရှင်တော်အဖွဲကတော့ຫນွေဦးတော်လည်ရေးမှာအစွမ်းကုန်ပါဝင်နေပြီးနိုင်နဲ့ဝင်အကုန်ထမ်းနေကြတဲ့သူတွေပဲဖြစ်ပါတယ်လက်တလုံးမှာတော့စီဒီအာဝန်ထမ်းတွေကိုရည်ရွယ်ပြီးတော့တကယ်မှုတထဇတ်တော်ကိုနေပြည်မှာကပြဖျော်ပေးခဲ့လို့ဇမင်းသားတင်မောင်စန်းဝင်းကဝေဖန်ခံနေရတာပဲဖြစ်ပါတယ်ဒီနေ့မှာတော့ဟာငါကောင်အဖွဲ့ဝင်လူရှင်တော်ပိုးလေးကတကမှုခိတအဖြစ်ခင်ကတည်းကဆန္ဒပြတော်ပါဝင်ခဲ့တဲ့တင်မောင်စန်းဝင်းရဲ့ပုံတွေကိုချပြလာပြီးထိထိမိမိပြောလာတာပဲဖြစ်ပါတယ်တင်မောင်စန်းဝင်းကတကမှုတထမဖြစ်ခင်ကပေါ့ဗျာကျွန်တော်နောက်ကနှစ်ယောက်ကဘသူတွေလဲဆိုတာသိကြပြီမလားဆိုပြီးတော့အခုလိုမျိုးပြောပြလာတာပဲဖြစ်ပါတယ်ပရိသတ်တွေကြောင့်ပွဲဆိုပြီးစိတ်တိုင်းမကြမှုတွေရှိနေတဲ့မိသားစုပြိုင်ပွဲရဲ့အကြောင်းရင်းကတော့ Channel 7ရုပ်သံလိုင်းကနေစနေနေ့တနင်္ဂနွေနေ့တွေမှာ
Yazin, Tolin, Piatabi, Tanaga Longa, Luji Lunga Damaga, Galeriba, Nitta, the Bojayare, Brita Aloe, Ape Mugu, Yashi Tari, Midazu Bianwe, Seasinga, Brita de Genema, Mieran Shinibare, American Ameji, Game Show at Kupite, Family Fango, Kuyu Tari, a season to Kuwe, Pitbare, Eddie Midazu Bianwe, a seasonga, Brita Pidure, Dwet, Saban Pizia, Pinny the Lube. Me dazure, a do do, GB, say chamia, a season gone to Cuba. Me dazu then wear a season go, breda bidu regale, la yau shimpian jadalube, nemeji, nubina shin regale, maja canaso de lo, la yau shimpian jade, a dread, breda de, the boja, nita mugu, a mere caniade, game show to Cuba, pipare. Breda de the canes so de lo, abbe gejare, me dazu then wear a season ye, be night disadu hale, nangajo a season disadu diao chibi, nemeji, luja miare, breda chito, a season disadu, counter zobe, pipare. Me dazu then wear satin grega, nit doja on, counter zogabe, be night disad lare adre, breda de a satemaro, me dazu then wear a season solution, no, go gongji. Tamamolushin, counters on neve, dreaming yara, pipare. Tame me, bigger a pega, sabi, midazu bianwe a season ha, boza, a dead mune, bianle doagebi, a sin disadu niamale, counters or sa, jihoduma, domi niama, deo sangere, lumia, tilare, deo sang, so ton weme, bianle desalarago, dreaming yaromaba. Midazu bianwe go, a sin desai abe gejare, breta bidurigaro. Nipom yazwa, tissue lare, midazu bianwe a season go, thro chichare, mienjare, counters or tinsa murigobe, pomo the boja nigera, pipido. So went on to set it, midazu bianwe a season go, save damaja muri, shinibi, preta a bo, swessamu, anenide, subio, weban than we, matcha pudan we got, si senior out, trapolia, shida go, driabare. 10-7 ni midazu bianwe pech di male, preta diga, a yin season, a yin bonza ne, go gongji ne, sele din se bibule, down so bi, bwesu ni le shirago, dui ya bale. The cho goma negole, kolomio din se bile bale, midazu bianwe atema, go gongji ni yama, so di bianwara, jogo se bias ya ba. Counters obe, say dam ho bula, preta yau diaga, babiole ora, bada malamadiu, tibi ba bile bi, se golo. Nizaya, she in Biobi Java, Mura, Dante Bijava, look. Go county go bear, say ye kinda mohopene, look, who romeo, weaver, moody, trapola barre. Now to the ogale, go di counters or tinsa dalibe de barre, a cool season at the garro, long ago, pias, sick jessia diba, a mere apigera, curro, labi so in, tibi ba tape leare, so be all breathed the way ye puntangole, cool romeo, tinsa be like barre. Go gongji tinsa dabe jai bare, leshi tinsa du goso di gom jai lo maho babu. Dabe me tinsa du amaja de lo pibi, tiara, yen lo amia babu. Lo yu bi bioni de lo le pini bare de. Enga du mari dao midazu bianwe maji geno wu so biole, a kulomio, jizia lady, postine, a kulomio weben tarari pibare. Dazu lo yeno, midazu bianwe jiga, a kuso yeno, alo ye weben murigo, a miazon cani yare. Season the Kube, Pinidago, Kulo, Dreamy Avare. Now, Tapiame, Trinjang Aligaro, Kumimagima, Sapianide, Kobe, Bifaye, Lakanari, Lila Midalado, Luna Garo, Shingang Yang Jene, Abuna Pibi, Nyabama, Buy Out, Buy Ye Dari Pibi, Wansa, Dwabare, Direct Gale, Yang Mare, Levin San Alabare, Shinema, Disso Di Pinibi, Atiga Garo, Twenty Sapi Navare. Ari chain mabe, choga, that you jet lacanari, sabia lavare. SBO dune, tanga me solution, no, oxygen, three dip manago, some gin nia be made. Time mine need it. A summer wind obe, nyabe drima, emebiobu, levin dema, lilo magaunari, sapi lavare. Nere de kelabi, oh no, me out genuine, pilavare. Nakaun emma, a net ayo, bazet, a ya a yadari, piel dwabi, kata than it. A set yadari lape, ilele yabare, a sagaro, long up massage mabu. Massayele, abjet be, Jane may be sara de lo, a ebe mi aure, niabare. Nyabai male, nakaunego, migo na jibe, jangebi, saye net, nakaunego, sipi yabame, dimbari, kelabare, O no, nebjori, yon labido, sanse be, go let we, me imata, pibare, countryle, o nabi, didi da daji, ane lavame.
တဝက်လောက်ကစဖျားပြီးချမ်းတုံနေပါမယ်အများစုကတော့မခံနိုင်လောက်အောင်ခေါင်းဆိုင်စကိုက်ပြီးကိုရီလက်တွေလည်းရိုက်ထားသလိုနှာနေပါတယ်နှာစစည်းလာပြီးနှာရည်ယိုလာပါတယ်နှာခေါင်းပိတ်မယ်ခေါင်းမှာပြင်းထန်တဲ့အကိုက်ခဲတဲ့ဝေဒနာတွေကိုခံစားရပြီးရင်ပတ်ထဲမှာနေမသိထိုင်မသာတွေဖြစ်နေပါတယ်တဲ့လက်ပြင်ရောက်ခြင်းလက်ပြေရောင်ခြင်းတွေဖြစ်လာပြီးတော့တချို့လူတွေကတော့ချက်ပိန်းတွေခေါ်တဲ့ရင်ပန်းအောင်နာတွေဖြစ်ပြီးချွဲတွေပြပြနေအောင်အယောင်တွေပြောင်းလာပြီးညဘက်တွေမှာချွဲတွေနှစ်နေအောင်ထွက်တတ်ပါတယ်အခုလိုအချိန်မျိုးမှာတော့မြင်ဘူးသမျှထဲမှာ COVID-19 မျိုးကွဲသစ် BA.5 ကတော့အဆိုးဆုံးမျိုးကွဲဖြစ်ပြီးတော့ American ဆေးပညာရှင်တွေသတ်မှတ်ထားတာကတော့မျိုးရိုးဗီဇပြောင်းယောဂါဘူး BA.5 ကတော့အရင်မျိုးကွဲတွေထက်လူတွေကိုပိုမိုကြာရှည်စွာဗိုင်းရပ်စ်ကူးစက်ခံရပြီးတော့ဖျားနာနိုင်စေတဲ့ဝေဒနာတွေကိုခံစားရပါတယ်တဲ့အဲ့ဒီတော့မျိုးကွဲသစ်တွေကိုအခုအချိန်အထိတွေ့ခဲ့မြင်ခဲ့ရတဲ့အထက်မှာတော့အဆိုးဝါးဆုံးမျိုးကွဲဖြစ်ပြီးမျိုးကွဲသစ်ရဲ့ပြင်းထန်တဲ့ခုခံအားနဲ့ကူးစက်နိုင်မှုရဲ့စိုးရိမ်မှုတွေကမြင့်တက်လာစေပါတယ် BA.5 မျိုးကွဲကတော့ဆဲအတွင်းမှာရှိတဲ့ပိုမိုအားကောင်းစွာဝင်ရောက်လာပြီးတော့ဆေးရုံတက်မှုတွေနည်းသွားပြီး COVID-19 Delta မျိုးကွဲနဲ့ဆင်တူတယ်လို့ဒေါက်တာအဲရစ်ကသူ့သေတနာပြုချက်တွေမှာအခုလိုမျိုးဆိုထားပါတယ်။တည်တည်ချာချာရှင်းရှင်းလင်းလင်းမသိရသေးပေမဲ့ Delta လိုကူးစက်မှုတွေလက္ခဏာရွက်တွေတေချာပေါ့ပေါပေါက်လာလိမ့်မယ်ဆိုလို့ရှိရင်တော့ရက်သတ္တပတ်အတွင်းနိုင်ငံတကာမှာ COVID ရောဂါကူးစက်ခံရသူ30ရာခိုင်နှုန်းခုန်တက်သွားမယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကအခုလိုမျိုးဆိုထားတာကိုတွေ့ရှိရပါတယ်။တေးဥဆောင်စီရဲ့ထက်ကတော့နိုင်ငံကျော်ပြည်သူ့ချစ်တော်မင်းသားတက်ဖြစ်ပြီးကိုရီးယားမင်းသားတွေလို့ချောမော့လှပါတဲ့သူတွေပါဗီဒီယိုစကားတွေခင်စားတဲ့အချိန်မှာရှမ်းရှမ်းတော့အောင်မြင်ခဲ့ပြီးမင်းကလေးပြည်သူတော်တော်များများရဲ့နှစ်ချက်အားပေးရတဲ့မင်းသားတက်ပါသူ့ရဲ့စိတ်ထဲမှာရှိတဲ့အမြင်တွေကိုလည်းပွင့်ပွင့်လင်းလင်းဝင်မြတ်တဲ့သူပါလက်ရှိမှာတော့တေးဥဆောင်စီရဲ့ထက်ကမိသားစုနဲ့အတူဘန်ကောက်မှာနေထိုင်နေပြီးလူပညာလုပ်တွေကိုလည်းခေတ္တရန်လာထတာဖြစ်ပါတယ်နာမည်ကြီးမင်းသားဘီဘီလူတွေကရဲ့မျက်စိတော့ထောက်စောင့်ကြည့်ခြင်းကိုခံရတဲ့ဇေယျတဲ့ဟာဒီတစ်ခါမှလည်းပတ်သက်မရှိဘူးလို့ညီးတော်ကနေပြီးဘန်ကောက်မှာတောက်စားပြော်ဘားကပေးသက်တွေကိုညာနေတယ်လို့ပြောလာတဲ့ပေးသက်တယောက်ရဲ့အပြောကိုအခုလိုပဲတုံ့ပြန်လာခဲ့ပါတယ်။ဖျားတရားလို့ပြီးညာနေရအောင်လဲအလူခံပြီးလိန်စားညာစားနေတယ်ဆိုလည်းမဟုတ်။ညာစားလိန်စားတယ်လို့ပြောရအောင်ဘသူစီကအလူခံဘူးလဲဆိုတာလာမှတ်မှာ။အလူလို့ရင်တော့တခြားသူစီကအလူမခံဘူး။ကိုလူနေတဲ့ပမာဏနဲ့ကိုတက်နေတာလူတယ်။ထိုင်းမှာနေနေတာကျွန်တော်မှအပြစ်ရှိလား။ကျွန်တော်ဘာသာနေနေတာခိုးစားလူစားလိန်စားညာစားနေလားလူဆိုတာစိတ်ထွက်ပေါက်ရှာကြတယ်စင်ကြီးကျွန်တော်လည်းလူပဲပြောမယ်လို့တခါလေးဘီယာတော့တောက်ပြီးတွက်ကြည့်တာလေကျွန်တော်ဘသူ့ကိုစော်ကားမော်ကလုံနေတာလေဘာမဟုတ်တာလုံနေလို့လဲအခုချိန်မှာပြောနေလို့ထင်တဲ့သူကသာပြောနေတာပါကျွန်တော်တို့အနုပညာရှင်သမားတွေကအနုပညာလို့ထဲမှာပဲပြောကြတာပါအခုချိန်မှာရှိတာလေးရောင်းဆိုင်ရင်ဘသူ့မှမထိခိုက်ပဲကျွန်တော်ဘာသာလေးပြောမယ်ထင်တာလေးစိတ်ထွက်ပေါက်နေနဲ့နေထိုင်တာမှားလို့လားခင်ဗျာကျွန်တော်လည်းလူပဲလေဘသူ့မှမထိခိုက်ပဲအေးချမ်းပျော်ရွှင်ခွင့်မရဘူးလားခင်ဗျာကလတ်မကြိုက်ဘာမကြိုက်အရင်မတော်တဲ့သူကအခုလိုတခါတည်းထွက်ပြီးပျော်ရွှင်မှုရှာတာမှားလို့လားကျွန်တော်ပျော်ရွှင်မှုရဖို့ဘယ်သူ့ကိုမှတိုက်ခိုက်ထိခိုက်အောင်မလုပ်ဘူးတဲ့အတွက်ကျွန်တော်လေးပြန်လုပ်ပါတယ်ကျွန်တော်ကလူငယ်တယောက်ပါလူငယ်တယောက်ရဲ့ပျော်ရွှင်မှုလေးတွေကိုတခါတည်းကျွန်တော်လူကျွန်တော်လိုက်ရှာမိတာမှားလားဆိုပြီးပြောလာခဲ့တာဖြစ်ပါတယ်ဘကုမြို့မှာလင်မယားနှစ်ယောက်စကားများကြရာကဘကုမြို့ရက်ွက်ကြီးရှစ်တွင်ဩဂတ်စ်လ27ရက်နေ့ကလင်မယားချင်းစကားများရာကဓာတ်တွေထိုးပြီးအလောင်းဖြတ်မှုဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်ဖြစ်စဉ်မှာဟန်တာဗရီစစ်မြေအင်အားဂိတ်တည်းရဲ့ပေ80ခန့်အကွာတူမြောင်ပေအင်အားဝင်းအတွင်းအရာဝတ္ထုတစ်ခုကိုမြုပ်ထားတဲ့မြေစာပုံကိုတာဝန်သိပြည်သူများကတွေ့ရှိ၍ရဲစခန်းကိုတွားရောက်အကြောင်းကြားခဲ့ရာရဲစခန်းကရဲတပ်ဖွဲ့ဝင်များနဲ့အတူမြို့နယ်တရားစီရင်ရေးတို့ကမြေစာပုံကိုလာရောက်တူးဖော်ရာတေဆုံးသူတန်းပို့ခေါ်ငဘုတ်ခေါ်ချစ်စမ်းမော်ရင်ရုပ်လောင်းအားဥကောင်းမြောက်ဖက်လက်မှောက်ရနေထားတဲ့မြုပ်နှံထားတာကိုတွေ့ရခြင်းဖြစ်ပါတယ်ငင်းကိစ္စနဲ့ပတ်သက်ပြီးတေဆုံးသူရဲ့ဇနီးဖြစ်သူနဲ့ရောက်ဖတ်လို့ဟာထွက်ပြေးတင်းချောင်နေခဲ့ပြီး၎င်းတို့လူကိုဖမ်းဆီးထိန်းသိမ်းရမိခဲ့ခြင်းဖြစ်ပါတယ်။တေဆုံးသူရဲ့ဇနီးဖြစ်သူအင်းရွယ်နဲ့ရောက်ဖတ်တော်ဆက်သူအောင်ရနာအမင်းမြတ်ရာအင်းရွယ်နဲ့ချစ်ဆန်းမောင်27ရက်8လ2022ရက်နေ့ညကစကားများရာအင်းရွယ်ကအယိုးသွား8လမှာကတစ်သားယိုးတက်ဓမြောင်နဲ့၄-၅ချက်ခန့်ထိုးခဲ့ပြီးချစ်ဆန်းမောင်လဲကြသွားစဉ်တနခါလုံးနဲ့အထက်မှန်ထွက်ရိုက်ခါဓမြောင်နဲ့အထက်မှန်ထွက်ရိုက်ခဲ့တဲ့အတွက်ချစ်ဆန်းမောင်တေဆုံးသွားခဲ့တဲ့ဖြစ်အလောင်းကိုအင်းရွယ်နဲ့အောင်ရနာတို့ကမြင်းကြီးချင်းတို့ရဲ့မြို့နယ်ထားခဲ့ကြောင်းသိရှိရပါတယ်။သို့ဖြစ်၍တန်းပိုခေါ်ငဘုတ်ခေါ်ချစ်ဆက်မောင်အားတေဆုံးအောင်ဓာတ်နဲ့ထိုးပြီးအလောင်းဖြတ်ဖြတ်သူအင်းရွယ်ခေါ်ကလမနဲ့အလောင်းဖြတ်ဖြတ်ရမှာအဘိကူညီသူအောင်ရနာတို့အားဘကုမြို့အမှတ်3နေမြေရဲစခန်းမှာပစောက်18လေးမြင်းဆောင်2020ပုံမှန်300နှစ်မြင်းဆောင်200နှစ်အရအမှုဖွဲ့အလက်ရေးယူထားကြောင်းတင်ပြရရှိပါတယ်။ယခုတစ်ခေါက်မှာတော့အင်းဆက်ဘိုးမွားရဲ့အန်ရီကို
ပေါ်ပေါ်ဆဆတွက်လို့မရဘူးဆိုတာလေးညဝေပြီးလိုက်ချင်ပါလေ။ရှမ်းပြည်နယ်မြောက်ပိုင်းတောင်ပလောင်ဒေသနမ်ဆန်မြို့နယ်လေရက်ကွက်အောင်သမီးရက်မှနေတဲ့အသက်50ဝန်းကျင်မျိုးသမီးတူဟာဒီကနေ့နေ့လယ်ပိုင်းကဟင်းညာနဲ့သွားရင်ပြွေးစိတ်ကြိုက်ခံရလို့သတိလစ်ပြီးဆေးဟုတ်တင်ထားရတယ်လို့သိရပါတယ်။ပြွေးစိတ်ကြိုက်ခံရပြီးသတိလစ်သွားတာကအဲ့ဒီမျိုးသမီးဟာလူတထောင်မှာတူးလောက်သားရှိတဲ့သွေးမျိုးစားရှိတာကြောင့်ဖြစ်ပြီးအဲ့လိုသွေးရှိတဲ့သူဟာအစိတ်ရှိတဲ့အကောင်ကြိုက်ခံရရင်သွေးပေါင်ကြီးထိုးကျသွားပြီးချက်ချင်းမူလဲသွားတာလို့သိရပါတယ်။လူနာကိုဆေးရုံလိုက်ပါပို့ဆောင်ပေးသူကဒါမျိုးသွေးကလူတထောင်မှာတယောက်တော့ပဲရှိတဲ့သွေးမျိုးစားပါ။ဘာကောင်းမှကြိုက်ခံလို့မရဘူး။ဥပမာပြားပုံပြွေးစိတ်ဘာကောင်ဖြစ်ဖြစ်အစိတ်ရှိတဲ့တကောင်လောက်ပဲအကြိုက်ခံရတဲ့လူကသွေးပေါင်ကြီးတအားကျသွားပြီးချက်ချင်းမူးမေသတိလည်သွားတတ်တယ်။အခုဖြစ်တာကလည်းပြွေးစိတ်အကြိုက်ခံရတာကြောင့်သူနဲ့သွေးမတက်လို့မူးမေသွားတာပဲဖြစ်ပါတယ်။အခုတော့လူနာကစိုးရိမ်စရာမရှိဘဲတက်တာလာပါပြီလို့ရှင်းပြပါတယ်။ပြွေးစိတ်အကြိုက်ခံရတဲ့အမျိုးသမီးလူနာကိုဆေးရုံကိုအချိန်မီပို့ဆောင်ပေးနိုင်ခဲ့လို့အသက်အနည်းကနေကယ်တင်နိုင်ခဲ့ပြီးဆေးရုံဆေးကအချိန်မီမပို့နိုင်ရင်အသက်ဆုံးရှုံးသွားနိုင်တယ်လို့သိရပါတယ်။ယခင်ကလည်းနမ်ဆန်မှာဘလုံးကန်ရင်ပြားတုံခံရပြီးချက်ချင်းမူးမေသတိတည်သွားတဲ့လူငယ်ရှိခဲ့မှုပါတယ်။ယခုဒီချိန်မှလည်းဆိုရင်လက်ခါကြုံရပြီးလို့လူနာကိုလိုက်ပါပို့ဆောင်ပေးတဲ့တက်ကြွလူငယ်ပရိဒလူမှုကွန်ရီအသင်းကောင်းဆောင်ကပြောပြခဲ့ပါလေ။ဆက်လက်ပြီးတော့ celebrity တွေနဲ့တခုကိုတင်ဆက်ပေးကြပါတယ်။ကလေးထင်းရင်ချစ်ခင်မုန်းတဲ့အတူဘဝကိုအေးချမ်းစွာဖြတ်သန်းနေတဲ့မအေးတောင်းတယောက်ဆောင်အေးဝီတောင်းကတော့ပြည်ပြလာတဲ့တယောက်ဆောင်ချက်တွေနဲ့အတူကျရာဇက်ကောင်လေးမှာအကောင်းဆုံးတယောက်ဆောင်နိုင်ခဲ့တာကြောင့်ပြည်သက်တွေရဲ့အားပေးမှုကိုခိုင်မာရရှိထားပါတယ်။တယောက်ဆောင်ရေဝီတောင်းကတော့ယခုအချိန်ကာလမှာဆိုရင်အလုပ်မင်ရလို့တွေကိုရန်နာထားပြီးတာယာတဲ့မိသားစုဘဝလေးကိုအေးအေးချမ်းချမ်းဖြတ်သန်းနေပါတယ်။ယခုတစ်ခါမှဆိုရင်တယောက်ဆောင်ရေဝီတောင်းကသူမရဲ့တူလေးဖြစ်သူကိုထင်းရင်ချစ်ခင်မွန်းနဲ့အတူတူဘဝကိုအေးချမ်းစွာဖြတ်သန်းနေတဲ့ပုံရိပ်တွေကိုအခုလိုတင်ပြပေးသွားတာပဲဖြစ်ပါတယ်။ယခုတစ်ခါမှတော့ဆက်လက်ပြီးနိုင်ငံတကာဗဟုသုတကျောင်းရံတစ်ခုကိုတင်ပြပေးကြပါတယ်။အမေရိကန်နိုင်ငံရဲ့နာမည်ကျော်အပါချီရဟယင်ကြောင့်ပဲဖြစ်ပါတယ်။အပါချီရဟယင်ကို1986ခုနှစ်မှာစတင်မိတ်ဆက်ခဲ့ပါတယ်။ပထမဆုံးစစ်ပွဲဝင်ပြီးကတည်းကသူဟာခရီးရှည်အသုံးတော်ခံဖြစ်နေစေပါ။တန်တန်းနဲ့မလိုက်အောင်သူဟာအကောင်းဆုံးတိုက်ခိုက်ရေးဟယင်ဖြစ်တည်ရှိနေပါတယ်။အထူးသဖြင့်တင်ကားချင်မွေးရေးအတွက်သူဟာအကောင်းဆုံးပါပဲ။သူ့ကိုဘုံကြီးကထုတ်လုပ်တာဖြစ်ပြီးတာဝူဝင်ရုံးနှစ်ချောင်းတက်ဆင်ထားပါတယ်။စတင်ထုတ်လုပ်ခဲ့တာကတော့1990ခုနှစ်မှာဖြစ်ပါတယ်။ယနေ့ထိအစီအေ2400ကျော်ထုတ်လုပ်ပြီးပါပြီ။လျှောက်စီးဟရင်ဖြစ်ပါတယ်။အဦးဆုံးကလက်နက်တွေကိုလွတ်လပ်စွာပြစ်ခတ်နိုင်ပါတယ်။ General Electric ထုတ် T700 Turbo Chef engine နှလုံးတက်ဆင်ထားပါတယ်။အမေရိကအပြင်ဘက်နိုင်ငံတချို့ကတော့ Rolls-Royce engine ကိုသုံးထားတာလည်းရှိပါတယ်။စစ်ပွဲအတွင်းမှာသူဟာအဖြေကိုပြောင်းလဲပြစ်နိုင်စွမ်းရှိလို့ Game Changer လို့တင်စားကြပါတယ်။ရေမှူးရဲ့ခေါင်းဆောင်ဟာရက်နက်ကိုထိန်းချုပ်နိုင်ပါတယ် helmet mounted display ကိုခေါ်ပါတယ်ခေါင်းဆောင် helmet ကိုလှည့်ရုံနဲ့ရက်နက်ရဲ့ဥရိယာကအလိုလျောက်လိုက်ပြောင်းပေးပါတယ်ဒီစနစ်ဟာကမ္ဘာခေတ်မီဆုံးနည်းပညာတစ်ခုဖြစ်ပါတယ်တချို့အပါချီတွေဟာ32မိုင်အတွင်းကဆိုရင်ပြင့်မှတ်256ခုထိတပြိုင်တည်းချိန်နိုင်ပါတယ်သူ့ရဲ့လက်နက်တက်ဆင်နိုင်မှုကလည်းအထင်ကြီးစရာဖြစ်ပါတယ်အနီးကတိုက်ပွဲအတွက်ဆို30 mm M230E1 တနက်ကိုတုံးထားပါတယ်ဒုံးကြီးကတော့AGM-114 တင့်ဖြတ်ဒုံးနေပြင်အထွေထွေတက်ခတ်ရေးသုံး Hydra 70 အမျိုးအစား 70mm ဒုံးနေတက်ဆင်ပေးထားပါတယ်အဖာချီ18စီးမှာ Hellfire ဒုံးကြီး288စင်းထိတက်ဆင်ခဲ့မှုပါတယ်ဒါဟာတင်ကား288စီးကိုဖြတ်စီးနိုင်တယ်ဆိုတဲ့အထိပယ်ပါမျိုးကွဲအစ်တီမှာဆိုရင် Stinger ဒုံးတွေကိုတောင်တက်လို့ရပါတယ်အမျိုးအစားကတော့ AIM-9 Sidewinder နဲ့ AIM-122 Sidewinder တို့ဖြစ်ပါတယ်သူ့ကိုတင်ကားနဲ့တန်ကြကရင်ဖြည့်စည်းဖို့အတွက်အဓိကသုံးကြပါတယ်။အပါကြီးတစ်စီးရဲ့ Hellfire ဒုံးကြီးဟာတင်ကားတက်စုတစ်ခုရဲ့တဝက်လောက်ကိုချင်မွန်းနိုင်ပါတယ်။ဒါပေမဲ့အပါကြီးတွေကိုတစ်စီးတည်းစစ်မြေပြင်လွတ်လည်မရှိပါဘူး။အပါကြီးတက်စုတစ်ခုမှာ၈စီးပါပါတယ်။ Russia တင်ကားတက်စုတစ်စုကို30စီးလောက်ရှိပါတယ်။ T80 နဲ့ T90 တင်ကားတွေမှာ Hellfire အတွက်အားနည်းချက်တွေရှိပါတယ်။အခုနောက်ပိုင်းအပါကြီးတွေမှာ Longbow Radar တွေတက်ဆင်လာပါတယ်။ဒီ Longbow ANAPG 78 Radar ဟာမီလီမီတာလိုက်နဲ့ပြက်ခတ်နိုင်စွမ်းကိုထိန်းချုပ်နိုင်စွမ်းရှိပါတယ်။သူကပြက်မှတ်ကိုဦးစားပေးအဆင့်တတ်မှတ်နိုင်ပါတယ်။ဒါကြောင့်အပါချီဟာပြက်မှတ်အနည်းထိချင်းကပ်စရာမလိုပါဘူး။ဝေးကနေပြည့်အောင်ပါပဲ။တဲကန္တာကမုန်တိုင်းစစ်စင်ရေးအတွက် Hellfire ကိုသုံးခဲ့ပါတယ်။80ရာခိုင်နှုန်းဟာပြက်မှတ်ကိုတိကျစွာထိမှန်ခဲ့ပါတယ်။အထင်ကြီးစရာတိကျမှုဖြစ်ပါတယ်။အပါချီကိုအဆင့်မြင့်ထားတဲ့အပါချီ 64E Guardian ဟာဆိုရင်ပုံဖြတ်ထားတဲ့မြေပြင်ပြက်မှတ်တွေကိုတောင်ရှာဖွေနိုင်ပါတယ်။သူက drone ကိုလည်းထိန်းနိုင်ပါတယ်။
သူဟာ MG1C Great Eagle Drone နဲ့ပူးတွဲတိုက်ပွဲဝင်နိုင်ပါတယ်။မြေပြင်ကင်းထောက်ခြင်းအတွက်အဆင်ပြေစေပါတယ်။ဒီလိုပြန်လည်မှုတွေကိုအာဖဂန်နစ္စတန်မှာလုပ်ခဲ့ပါတယ်။60ရာခိုင်နှုန်းသောပြည်မှတ်တွေဟာအပါချီ Drone နဲ့ပူးတွဲဆစ်ဆင်ခဲ့တာဖြစ်ပါတယ်။ Drone ရောအပါချီပါတစ်စီးမှမထိခိုက်ခဲ့ပါဘူး။ Great Eagle ကိုယ်တိုင်လည်းလက်နက်တဲဆောင်နိုင်ပြီးမိုင်2500လောက်ပြန်တတ်နိုင်ပါတယ်။အခုတင်ပြခဲ့တာကတော့အပါချီဟိုင်ရင်ကြောင့်ပဲဖြစ်ပါတယ်။နှစ်သက်ကြမယ်လို့ပြောလက်ပါတယ်။ယခုတစ်ခေါက်မှာတော့ဆက်လက်ပြီးဘုဒ္ဓရာအကြောင်းအရာတစ်ခုအနေနဲ့တစ်တော်နီ Red Forest ရဲ့အကြောင်းကိုတင်ပြပေးချင်ပါတယ်။နျူကလ িয়ার တိုက်အောင်ကြီးတင့်ခံထားရတာကြောင့်အပင်များအလုံးနီနေတဲ့တစ်တော်နီကိုယူရိန်းနိုင်ငံမှာမြင်တွေ့နိုင်ပါတယ်။၎င်းတစ်တော်ဟာ1986ခုနှစ်ဧပြီလ26ရက်မှာနျူကလ িয়ার မတော်တဆမှုဖြစ်ခဲ့တဲ့ယူကရိန်းနိုင်ငံပရီဗရက်မြို့နီးမှာရှိတဲ့ချန်နိုဘိုင်းနျူကလ িয়ার ဓာတ်ပုံပေါ်နယ်မြေမှာ10ကီလိုမီတာ 6.2 မိုင်ခွာမှာတည်ရှိပါတယ်။မူလကတစ်ဘိုးရောလို့အမည်တွင်ခဲ့တဲ့တောကအပင်တွေအလုံးဟာချန်နိုဘိုင်းနျူကလ িয়ার မတော်တဆမှုဖြစ်ပြီးတဲ့နောက်ပိုင်းထင်းရှုပင်များအပေါ်ကထပ်ဆိုက်ခဲ့ပါတယ်။အခုခါမှာတစ်တော်နီဟာအစိတ်တင်ခံရတဲ့နေရာဒေသတစ်ခုဖြစ်ကျန်းရှိနေပါတယ်။မူလကရှိခဲ့တဲ့အပင်တွေနဲ့1886နောက်ပိုင်းမှာစိုက်ပျိုးခဲ့တဲ့ထင်းရှုပင်တွေဟာရောရှက်နေကြပါတယ်။ရေဒီယိုတက်အောင်ကြီး90ရာခိုင်နှုန်းကဟာတစ်တော်နီအောင်မြင်းစီတော်မှာရှိနေပါတယ်။တိဗက်ပညာရှင်များဟာချန်နိုဘိုင်းမတော်တဆဖြစ်ပေါ်မှုနောက်ပိုင်းမြို့ပြကျေးလက်နဲ့သဘောပတ်ဝန်းကျင်တို့မှာရေဒီယိုတက်တိကျအပျက်စီးများကိုလေ့လာမှုပြုခဲ့ကြပါတယ်။ရေဒီယိုတက်အောင်ကြီးတင်ခဲ့တဲ့တစ်တော်နီဒေသမှာနောက်ထပ်ဆိုက်ပျိုးခဲ့တဲ့ထင်းရှုပင်တွေဟာတည်ဆုံခြင်းမရှိုံသာမကတက်အောင်ကြီးတင်ထားတဲ့ပတ်ဝန်းကျင်နဲ့လက်ရောညီတွေဖြစ်အောင်ပြောင်းလဲကာကြီးထွားရှင်သန်နိုင်ခဲ့ကြောင်းအော်ဝယ်ဟာတွေ့ရှိခဲ့ရပါတယ်။1986ခုနှစ်နောက်ပိုင်းမှာဂျိုးဂျာမြေခွေးများတောကြောင်များဖြံများဆက်ကြီးမျိုးများလင်းအောင်များစတဲ့တောရန်ဒိဆန်များစွာခူအောင်နေထိုင်ရာဒေသတစ်ခုဖြစ်တဲ့တေတော်နီမှာတောဝက်များအကောင်ရေတိုးတက်များပြားလာခဲ့ပါတယ်။ပညာရှင်များကမျိုးသုံးပြောက်ွယ်လို့နှီးပါဖြစ်နေတဲ့မျိုးစိတ်များအပါအဝင်ငှက်များဟာနျူကလ িয়ার ဓာတ်ပေါင်းမှုဟောင်းထဲမှာအတိုက်ဖွဲ့မှုကိုလေ့လာခဲ့ကြပါတယ်။2000ခုနှစ်မှာယူကရိန်းနိုင်ငံပရီဗရက်မြို့တော်လမ်းမတွေပေါ်မှာမြင်ရတဲ့ဝက်ဝော်ညိုတို့ရဲ့လမ်းကြောင်းခြေရာများကိုဓာတ်ပုံရိုက်ခွင့်ကြပါတယ်။2000ခုနှစ်မှာလဲယူကရိန်းတနိုင်ငံလုံးမှာအကောင်ကြီးတရားမျှသာကျန်တော့တဲ့လေးုံမျိုးနွယ်ဝင်ဇီးဝံငယ်တကောင်ကိုတစ်တော်နေအတွင်းရေဒုစက်တစ်ခုအမှာမြင်တွေ့ခဲ့ကြပါတယ်။မျိုးသုံးလူနှီးပါဖြစ်နေတဲ့အမိပြူလေးုံတကောင်ကိုလဲချာနိုဘိုင်းကသုံးပိုင်အတွင်းရေဒီယိုလိုက်နဲ့ထောင်လန်းနိုင်ခဲ့ပါတယ်။နျူကလ িয়ার တဲ့အောင်ကြီးတင်ပြီးချိန်မှာမူလကတစ်တော်နေအတွင်း20ကောင်သာရှိခဲ့တဲ့ရှာဘာမျိုးစိတ်ဖရိတ်ဝေါ့စကီမြင်းများဟာ2005ခုနှစ်မှာ64ကောင်အထိတိုးပွားလာခဲ့ပါတယ်။ချာနိုဘိုင်းဓာတ်ပေါင်းမှုဧရိယာဟာယူကရိန်းနိုင်ငံမြောက်ပိုင်းနဲ့ဘယ်လာရုစ်နိုင်ငံတောင်ပိုင်းမှာ1600စတူရမ်မိုင်ကျန်ဝင်တဲ့သီးသန့်စုံတစ်ခုဖြစ်ခဲ့ပြီးရင်းစုံအတွင်းမှာရှိတဲ့တစ်တော်နီဟာဓာတ်ရောင်ကြီးအသင့်ခံရတဲ့အတိုင်းသဘာဝမဟုတ်တဲ့နိလမ်းများနဲ့ဆက်လက်ရှင်သန်လျက်ရှိနေခဲ့ပါတယ်။အလူစီရဲမှာအနုပညာရှင်နမေရီထည့်သွင်းခဲ့တဲ့အမှန်တရားကိုဖွင့်ဟပြောပြလာတဲ့ယုံကလေးအစိုးရယုံလေးကတော့ပြည်သူဘက်သားရောင်ရောင်စစ်တပ်ရဲ့သတင်းပေးထောက်ခံသူတယောက်အဖြစ်အားလုံးလဲတည်ပြီးသားဖြစ်မှာပါယုံလေးကတော့သူ့ရဲ့စိတ်ဓာတ်ညံပြင်းမှုကြောင့်ပြည်သူတွေရဲ့ဘွိုင်းကော့လုပ်ခြင်းခံထားရသူဖြစ်ပြီးအခုတခါမှာတော့အလူအတန်းတွေလုတ်ပြပြီးပြည်သူတွေရဲ့မြစ်တာကိုပြန်လည်ရရှိအောင်စ조사လျက်ရှိတာပဲဖြစ်ပါတယ်အဲ့ဒီအတွက်ယုံလေးကတော့သူပိုင်ထားတဲ့ကားကို390နဲ့ရောင်းချပြီးမတီကမရှိနွမ်းပါတဲ့သူတွေကိုထောက်ပံ့ကူညီမယ်ဆိုတဲ့အကြောင်းပြချက်နဲ့အမှုပညာရှင်တွေကိုအလူခံခဲ့ပါတယ်။သူ့ရဲ့ Facebook စာမျက်နှာမှာတော့အလူစည်ရင်းကိုအခုလိုပဲချပြခဲ့ပါတယ်။အလူစည်ရင်းမှာပါဝင်တဲ့အမှုပညာရှင်တွေကတော့ပြည်သူတွေရဲ့ဝေဖန်မှုကိုခံခဲ့ရတာကြောင့်ယုံလေးဟာသူ့ရဲ့အမှန်တရားကိုအခုလိုပဲပြောပြလာခဲ့တာပါ။ယုံလေးကစံစီကျက်ဥမိသားစု3000ဆိုင်ရောက်ပါပြီ။နက်ဖြန်လှုပ်အားအဖြစ်ပါဝင်ကူညီပြီးညီကိုများမှအဆလူပါပြီခမညာ။အလူရှင်များကိုလည်းကျေးဇူးတင်ပါတယ်။ကျွန်တော်အရင်ဆုံးပရိုဂျူဆာအနေနဲ့ထုတ်ထားတဲ့ခွေတွေကရင်းတုံးနဲ့အခြားပလက်ဖောင်းများမှာရထားတဲ့အနုပညာကျွေးတွေကိုလွန်ခဲ့တဲ့နှစ်လကအနုပညာရှင်တွေကိုအလူလေးလှုပ်ပြီးအလူခံခဲ့ပါတယ်။လွှဲပေးဆိုလိုလဲလွှဲပေးမယ်လို့ပြောခဲ့ပါတယ်။အကုန်လုံးကလည်းထဲ့ဝင်ခဲ့ပါတယ်။သူတို့အနုပညာကြောင့်ရထားတဲ့ငွေမို့အလူရှင်နာမည်မှာကျွန်တော်ဒီတိုင်းတက်ခဲ့ပါတယ်။အနုပညာရှင်တွေလည်းစိတ်အနှောက်အယှက်ဖြစ်သွားရင်တောင်းပန်ပါတယ်ဆိုတဲ့စာသားတွေလည်းအခုလိုရေးသားထားပါတယ်။ယုံလေးရဲ့ပြောကြားချက်အရတော့
အလူစည်ရင်မှာပါဝင်ခဲ့တဲ့အနုပညာရှင်တွေကသူတို့ကိုယ်တိုင်အလူအတွက်ထွက်ဝင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့လည်းအနုပညာရှင်တွေပြောပြချက်အရတော့ရှုံးလေးကသူတို့ကိုအလူခံခဲ့ပြီးသူတို့အနေနဲ့လှူမယ်မလှူဘူးမပြောရသေးခင်မဲ့အလူစည်ရင်တွေထွက်ပြီးကြော်ညာခဲ့တယ်လို့လည်းဆိုပါတယ်။ဂျေဇူးပြုဝေဂျေဇာစာဖြင့်မေတ္တာရက်ခံအပ်ပါတယ်တဲ့။ အစိုးရဖြိုးလေးနဲ့တရုတ်ဆောင်ဝါဇိုမိုးတို့နေအောင်စလုံးကတော့အနုပညာအတိုင်းဝိုင်းတစ်ခုနဲ့လည်းယင်းနီးခင်မင်းတဲ့သူတွေဖြစ်ပါတယ်။ဖြိုးလေးနဲ့ဝါဇိုမိုးတို့ဇုံတွဲကတော့ပြီးခဲ့လာစက်တင်ဘာလ၁ရက်နေ့မှာတော့ပြည်သူတွေဘွိုင်းကော့လှုပ်ထားတဲ့ယုံလေးရဲ့မရှိစရဲ့နွမ်းပါးသူတွေကိုလှူဒါန်းမဲ့အလူမှာငွေကျပ်၅သိန်းထည့်ဝင်လှူဒါန်းခဲ့တယ်ဆိုပြီးဖော်ပြခြင်းခံရတာပဲ
ဖြိုးလေးကကျွန်တော်စီကို messenger ကနေဆက်ပြီးအလူခံပါတယ်ကျွန်တော်တို့လည်းကျမ်းမာရေးအတွက်စစ်ဆေးဖို့ပြည်ပရောက်နေတဲ့အတွက်ပြန်ပြောမယ်ဆိုပြီးထားပြီးဘာမှဆက်မပြောဖြစ်ပဲအလူမဖြစ်ခဲ့ပါဘူးဘလူဖြစ်တာတော့နာမည်တွေပါလာငွေအမောက်တွေပါလာတာကတော့ဘလို့လဲသူကိုယ်တိုင်ပဲသိမှာပါပဲကျွန်တော်လည်းကိုယ့်ဘက်အပိုင်းကိုရှင်းပြဖို့လိုအပ်တယ်ထင်လို့ရှင်းပြရခြင်းဖြစ်တယ်လို့အခုလိုပဲပြောပြလာတာဖြစ်ပါတယ်ဝါဆိုမိုးဘူးကလည်းဖြိုးလေးရဲ့ post ကို share ပြီးအမှန်တွေပြောပါရစေဆိုပြီးသူမရဲ့ Facebook စာမျက်နှာမှာအခုလိုမျိုးရေးသားခဲ့ပါတယ်။ဝါဆိုမိုးဦးနဲ့ဖြိုးလေးတို့ဖြည့်ရှင်းချက်နဲ့နန်းတူစာကျော်ထွတ်ဆွေတို့ရဲ့ဖြည့်ရှင်းချက်ကလည်းအတူတူဖြစ်နေတာကြောင့်တန်ပရိသတ်တွေကတန်တရားတွေပုံမကြီးထွားနေပြီးဖြစ်ပါတယ်။ဒီကလေးပြပြမဲ့တရင်အကြောင်းအရာလေးကတော့သူဝနလမ်းဆောင်မှာကုမ္ပဏီဝန်ထမ်းတဦးပြန်ပင်းဆွဲခံရပါတယ်။ရန်ကုန်တိုင်းဒေသကြီးတာကေတရုံမှစင်မီပြန်လာတဲ့ကုမ္ပဏီဝန်ထမ်းတဦးကိုစက်တင်ဘာလ1ရက်နေ့ညနေ6နာရီကသူဝနလမ်းဆောင်မှာပြန်မင်းဆွဲခံရတာလို့သိရှိရပါတယ်။သူဝနလမ်းဆောင်ရွှေအေချင်းအင်ယာရှိမှမီးပွိုင်းမိနေတော့ကားပေါ်ကိုလူ3ယောက်တက်လာပြီးဓာတ်နဲ့ထောက်ပါတယ်တဲ့။ကျွန်တော်ကိုနောက်ခံပို့တယ်။ကျွန်တော်မတ်နဲ့မျက်နှာကိုပိတ်တယ်။လက်ကိုကြိုးချီပြီးတော့ကားကိုသူတို့အထက်ကတယောက်ကမောင်းမိထွက်ပြေးသွားပါတယ်။ခိုခွေဒီခွေလို့ပြီးတနေရာကိုခေါ်သွားပါတယ်။ဟိုရောက်တော့3000တောင်းပါတယ်။ဝန်ထမ်းဖြစ်နေတာကြောင့်အဲဒီလောက်ပတ်စံလည်းမရှိပါဘူး။အဲဒီခါကျတော့ပေါင်ကိုဓာတ်နဲ့3ချက်ထိုးပါတယ်။ပြီးတော့အဲဒီလူတွေကကားတိုက်လို့ရောရမယ်3000လာပေးခိုင်းဆိုပြီးတထေးကိုဖုန်းဆက်ခိုင်းပါတယ်လို့ပြောပါတယ်။ကုမ္ပဏီပန်ရှင်ကတော့ကျွန်တော်ဝန်ထမ်းကကားတိုက်လို့ချက်ချင်းရောရမယ်3000ခဏချေးပါဆိုလို့သူချင်းနဲ့တာကီတာအဝိုင်းကိုတွားပေးရတယ်။ကျွန်တော်တပည့်ဖုံးကိုကင်ထားတဲ့လူတယောက်ကပတ်စံလာယူသွားတယ်။ညရောက်မှတပည့်ကိုကမာကြည်တားအောင်မှာကားပေါ်မှာကျွတ်တုတ်ရဲ့ထားသွားပါတယ်။လမ်းကလူတွေကိုအော်ဟစ်အကူညီတောင်းပြီးအကြောင်းဆောင်တရားလို့သူ့ကိုစေကူတမှုတွေလုပ်ပေးရပါတယ်။ရဲကိုတော့မတိုင်တော့ပါဘူး။ရဲစခန်းမလာပဲပေါင်ကိုစေကူတာကတပည့်ပြန်မင်းဆွဲတဲ့ကောင်တွေကသူဝနလမ်းဆောင်ကပန်းရောက်တဲ့ကောင်လေးတွေနဲ့အဆက်အသွယ်ရှိပြီးတော့ဘယ်ကားကိုလူရင်ရတယ်ဆိုတာကိုသူတို့အချိန်ဆက်ရှိနေပုံလဲရပါတယ်။ဒါကြောင့်မလို့ဒီခေတ်ခါကြီးမှာတော့အမြဲတမ်းသတိဝိရိယနဲ့ရှိနေဖို့အခုလိုမျိုးမှာခဲ့ပါတယ်။နောက်ထပ်ပြောပြမယ့်အကြောင်းအရာလေးကတော့ရိုဟင်ဂျာတွေကိုလူကုန်ကုလို့မြန်မာအမျိုးသားနဲ့ထိုင်းစနီးတွေကိုထိုင်းကရဲတွေဖမ်းမိတဲ့အကြောင်းပဲဖြစ်ပါတယ်။2015ခုနှစ်ကထိုင်းနိုင်ငံတောင်ပိုင်းမှာရိုဟင်ဂျာရွှေပြောင်းအခြေချသူဒါဇင်ချီတေဆုံးခဲ့တဲ့လူကုန်ကူးမှုအပအဝင်တန်တရာတရားခံနှစ်ဦးကိုအခုမှတော့ရဲတွေကဖမ်းဆီးခဲ့ပါတယ်။အသက်55နှစ်ရှိနေတဲ့မြန်မာနိုင်ငံသားမောက်တန်းထွန်းနဲ့အသက်42နှစ်အရွယ်ထိုင်းဇနီးတဲ့ရဟနာဂျာစာတို့ကတော့ကမ္ဘာသတင်းကောင်းကြီးပိုင်းဖြစ်ခဲ့တဲ့လူကုန်ကူးမှုတွေမှာပါဝင်ပတ်သက်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်တွေနဲ့တောက်ကြာနေကဘန်ကောက်မှာဖမ်းမိခဲ့တာပဲဖြစ်ပါတယ်မြန်မာနိုင်ငံရခိုင်ပြည်နယ်ကနေမလေးရှားနိုင်ငံစီရိုဟင်ဂျာတွေကိုလူကုန်ကူးဖို့ထိုင်းနိုင်ငံကိုဂျာကန်အနေနဲ့အသုံးပြုနိုင်အောင်လို့သူတို့ကအဲ့လမ်းညွှန်လုပ်ငန်းကိုလည်းလုပ်ကိုင်နေကြတာပဲဖြစ်ပါတယ်2015ခုနှစ်ကဖြစ်ရက်တွေမှာတော့ဆောင်းခလာနိုင်ခရိုင်ဆောင်းတန်းမျိုးကယာယီစခန်းမှာရိုဟင်ဂျာအယောက်30ကျော်ကိုမြုပ်နှံထားတာပါစခန်းအများစုကတော့ထိုင်းမလေးရှားနယ်စပ်မှာရှိပြီးတော့ရိုဟင်ဂျာတွေကိုမလေးရှားနိုင်ငံစီတရားမဝင်ခေါ်ဆောင်သွားနိုင်ဖို့ပွဲစားတွေကိုစောင့်ဆိုင်းနေကြတာပါကြာသာပတိနေ့မှာတော့
်လူတို့ရှိတဲ့နေရာကိုတည်အောင်လုပ်ဖို့ညွှန်ကြားခဲ့တယ်လို့ထိုင်းလက်ထောက်ရဲချုပ်ရဲဒုတိယဗိုလ်ချုပ်ကြီးစူရာချိတ်ဟပ်ပန်ကပြောကြားခဲ့ပါတယ်သူတို့ကိုဘန်ကောက်မှာဖမ်းမိခဲ့ပြီးတော့2015ခုနှစ်ကတည်းကနာတာဝီခရိုင်တရားရုံးကအသက်မပြည့်တဲ့သူတွေကိုလူကုန်ကိရာပါဝင်မှုထိုင်းနိုင်ငံအတွင်းမတရားဝင်ရောက်လာသူတွေကိုနေထိုင်ခွင့်ပေးထားမှုအခြားသူတွေကိုပြန်မင်းဆွဲထားမှုချုပ်ထားပြီးပြန်ပင်းငွေတောင်းမှုတွေကိုဝယ်ရန်ထုတ်ထားသလိုငွေကြေးခွာချမှုတွေလည်းနောက်ထပ်ဝယ်ရန်တစ်ခုလည်းထုတ်ထားပါတယ်နောက်ပိုင်းမှာတော့သူတို့ကကွာလန်လာပူကိုကလေးတွေနဲ့ထွက်ပြေးခဲ့ပြီးမောက်တန်းထွန်းကသူ့နာမည်ကိုဇူကီဖလီဘင်ဘဒူလာလို့နာမည်ပြောင်းခဲ့တယ်လို့ပဲဇနီးတွေကတော့ရိုဟာနိုဘင်တီမဆာအင်းလို့နာမည်ပြောင်းခဲ့ပါတယ်သူတို့ကမလေးရှားမှာလည်းပြည်တွင်းခရီးသွားဝန်ဆောင်မှုလုပ်ငန်းနဲ့အွန်လိုင်းကနေဇီယောင်းနာတွေကိုလုပ်ကင်နေလို့စူရာချိတ်ကပြောပါတယ်2015ခုနှစ်မှာတော့ရိုဟင်ဂျာတွေကိုလူကုန်ကူးမှုအတွက်ဝယံ153ခုထုတ်ခဲ့ပြီး124ဦးဖမ်းဆီးက3ဦးသေဆုံးခဲ့တယ်လို့ဆွေရချိတ်ကအခုလိုမျိုးပြောပြခဲ့ပါတယ်။နိုင်ငံရာရှိတွေရဲတွေစစ်သားတွေနဲ့နိုင်ငံရေးသမားတွေကတော့သူတို့အာဏာကိုအလွဲသုံးစားလုပ်မှုတွေပါဝင်နေတယ်လို့ဒီဖြစ်ရပ်ဟာအကြီးစားလူပုံကူးမှုဖြစ်ပါတယ်စုံစမ်းစစ်ဆေးဖို့ရဲတွေကိုညွှန်ကြားထားပြီးကျူးလွန်သူတိုင်းကိုတရားဥပဒေအရအရေးယူသွားမှာဖြစ်တယ်လို့လည်းအခုလိုမျိုးပြောကြခဲ့ပါတယ်ပြည်သူကြီးကျူးစော်အင်ဒရာဂျော်စင်ကတော့လူလူရေးခင်းကြီးဖြစ်ခင်ကသူမကိုယ်တိုင်ထုတ်လုပ်ထားတဲ့ရေးမွေးကိုရောင်းချပြီးမယ်လို့ကြေညာထားတာဖြစ်ပါတယ်ဒီနေ့မှာတော့အင်ဒရာဂျော်စင်မာချန်ဒိုက်စ်တင်းကနေဦးဝဲကကျမရေးချင်တဲ့ကြောင့်ဆက်မလုပ်နိုင်တော့လို့ရေမွေးအလုံးကိုကမ္ဘာတစ်ခုကိုရောင်းလိုက်ပြီးဖြစ်ကြောင်းအခုလိုရေးသားလာတာလည်းဖြစ်ပါတယ်အားလုံးပဲမင်္ဂလာပါအင်ဒရာဂျော်စင် merchandise team အနေနဲ့ဒီကနေ့မှာသတင်းလေးတစ်ခုပြောပြခြင်းပါတယ်အမအင်ဒရာဂျော်စင်ဟာလွန်ခဲ့တဲ့နှစ်နှစ်ကျော်ကာလကလေးကသူချစ်တဲ့ပြည်သက်အတွက်ရေမွေးကိုအမှတ်တရဖြန့်ချီပေးခြင်းခဲ့တာအားလုံးလည်းဒီပြည်သားဖြစ်မယ်လို့ထင်ပါတယ်ဒါပေမဲ့အခုချိန်မှာတော့အမဟာကျန်းမာရေးအခြေအနေကြောင့်ကိုယ်တိုင်လုံဆောင်နိုင်ခြင်းမရှိတော့ပါဘူးပြီးတော့ရေမွေးပလင်းတွေကတန်တန်းတစ်ခုလည်းရှိပြီးကာလကြာကြီးတိန့်စီထားဖို့လည်းဖြစ်နေတာကြောင့် Beauty Diary Company Limited ကိုလွှဲပြောင်းရောင်းချလိုက်ပြီးဖြစ်ပါတယ် Beauty Diary ကပဲအမရဲ့ပြည်သက်တွေအတွက်အမှတ်ရရေမွေးပလင်းတွေကိုဖြန့်ချီပေးသွားမှာပါ Beauty Diary ကဖြန့်ချီတဲ့အချိန်ကျရင်တော့အမကိုယ်တိုင်အပြင်းမှန်ခံစူးစမ်းခဲ့တဲ့ရေမွေးလေးတွေကိုအပိအကဲဖြတ်ပေးကြပါအောင်လို့သတင်းစကားလေးပါလိုက်ပါတယ်ခင်ဗျာပြည်သက်တွေအားလုံးကိုသတိရကြောင်းပြည်သက်တွေနဲ့ပြန်ဆုံနိုင်အောင်ကျမ်းမာရေးကိုဂရုစိုက်ပြီးနေထိုင်နေကြောင်းကိုလည်းအမကစကားလက်ဆောင်ပါခိုင်နေပါတယ်လို့ရေးသားလာခဲ့ပါတယ်။ယခုဆက်လက်ပြီးတော့နိုင်ငံတကာဗဟုသုတတစ်ခုအနေနဲ့ရုရှားတို့ပြစ်ချခဲ့မှုတဲ့ဂျူသားတို့ရဲ့ပကံများပြန်အကြောင်းကိုပြောပြပြီးသွားမှာဖြစ်ပါတယ်။1989ခုနှစ်မှာမော်စကိုမြောက်ပိုင်းဒေသမှာရုရှားတို့ဟာ UFO တစ်စင်းကိုပြစ်ချခဲ့ပါတယ်။တကယ်တော့ UFO နဲ့ပတ်သက်တဲ့သတင်းတွေကို KGB ရဲ့လက်အောက်ခံဝန်ထမ်းတွေစီကပေါ်ကြားခဲ့တာပါ။ KGB ဆိုတာဆိုဗီယက်ယူနီယံရဲ့အဓိကလုံခြုံရေးဖွဲ့စည်းဖြစ်ပြီး1954ခုနှစ်မတ်လ17ရက်နေ့မှာစတင်ဖွဲ့စည်းခဲ့ပါတယ်။1992ခုနှစ်ဒီဇင်ဘာလ3ရက်နေ့တည်တန်းရှိခဲ့ပါတယ်။ KGB ဟာစစ်တပ်လက်အောက်ခံဖွဲ့စည်းဖြစ်ပြီးစစ်တပ်ရဲ့ဥပဒေနည်းလမ်းတိုင်းလိုက်နာလုပ်ဆောင်ပါတယ်။ဒါပေမဲ့တိုင်းပြည်လုံခြုံရေးအတွက်ဆိုတိကျစီမံပိုင်ခွင့်ရှိတဲ့အဖွဲ့ဖြစ်ပါတယ်။ရက်ဆက်ကျန်းတဲ့အဖွဲ့လည်းဖြစ်ပါတယ်။ဒီအဖွဲ့ရဲ့မှတ်တမ်းတွေဟာဆိုဗီယက်ယူနီယံပြိုကွဲပြီးနောက်မှာလူလူကြားတဲ့ကိုပေါက်ကြားမှုတွေရှိလာခဲ့ပါတယ်။ဒီထဲမှာ UFO လို့ခေါ်တဲ့ပကံများပြန်အကြောင်းတွေလည်းပါဝင်ပါတယ်။ဒီဖြစ်ရအများပြားတဲ့က Operation Concealment ဆိုတဲ့အကြောင်းကိုရွေးချယ်တင်ပြမှာဖြစ်ပါတယ်။1989ခုနှစ်နိုဝင်ဘာလ13ရက်နေ့မှာရုရှားမြောက်ပိုင်းစင်ဂျင်ဘုံဒေသမှာဖြစ်ခဲ့တာပါ။ဒွန်းဘတ်ဒေသရဲ့လေကြောင်းကာကွယ်ရေးစနစ်ဟာအမျိုးအမည်မသိရင်းမြန်စည်းပြန်တန်းနေတာကိုထောက်လှမ်းမိပါတယ်။ပကံများပြန်ပုံစံရင်းမြန်ဟာမြို့တော်ဘက်ကိုဦးတည်လာနေပါတယ်။ဒါကြောင့်ပြစ်ချက်ကိုဆုံးဖြတ်ခဲ့ပါတယ်။ပြစ်ချက်မှုဟာလည်းအော်စီယာကောလောအောင်မြင်စွာထိမှန်ခဲ့ပါလေ။ဒီရောရဲ့ကာကွယ်ရေးဒုံးကျည်စနစ်ဟာမော်စကိုရဲ့ ZRV system အစိတ်ပိုင်းနဲ့ပါဝင်ပတ်သက်ပါလေ။ဒါကိုအပြာရောင်ကျိုးဝိုင်း Blue Ring ဒီကြောင်းကာကွယ်ရေးစနစ်လို့အမည်ပေးထားပါလေ။ရင်းမြန်ဟာတစ်ချက်တည်းနဲ့ထိမှန်ပြတ်ကျခဲ့ပါလေ။စစ်သားတွေဟာပြတ်ကျတဲ့နေရာကိုချက်ချင်းပဲသွားခဲ့ကြပါလေ။ရင်းဟာ6မီတာ18ပေလောက်ကျယ်ဝန်းပါလေ။အဝိုင်းပုံစံဖြစ်ပါလေ။ဒုံးကျည်ဟာရင်းရဲ့နံရံကိုဖောက်ပြီးအတွင်းပိုင်းကိုဆိုးရွားစွာပျက်စီးစေခဲ့ပါတယ်။ရင်းကုန်တခွဲကန်းကိုတည်ယူသွားခဲ့ကြပါတယ်။တခွဲကန်းကတော့ Lightning သူတည်သနာနဲ့ထုတ်လို့ရေးဌာနဖြစ်ပါတယ်။ဒီဌာနဟာဘူရန်လို့ခေါ်တဲ့အာကာသယာဉ်ကိုထုတ်လို့ခဲ့တဲ့အဖွဲ့အစည်းဖြစ်ပါတယ်။
ပင်္ဂရရဲ့အတွင်းမိုက်ဟာဆိုးရွားစွာပျက်စီးသွားလို့ရင်ကုန်ထိ ंच ုပ်တဲ့စနစ်ဟာဘလို့အလုပ်လုပ်တည်းဆိုတာအပြေရှာလို့မရတော့ပါဘူးရင်မမာတက်ရှိရင်မှုလည်းမပါပါဘူးဘာအမှတ်သားမှလည်းမပါပါဘူးတဲ့ပြန်နှံ့မှုအချက်လက်မှတ်တမ်းတင်ကြိယာဘလက်ဘောက်လို့ယူဆရတဲ့ပစ္စည်းကလည်းဘယ်ဟာဆိုတာကိုသတ်မှတ်လို့မရပါဘူးပြည်ပြည်ရှင်ရဲ့အောက်ချက်ကတော့တိသာထင်ရှားပါတယ်သူ့မှာအင်ဂျင်လည်းမပါလောင်စာစီတိုင်ကြီးလည်းမပါပါဘူးသူဟာအလွန်အပြည့်နဲ့တားလိုက်နှစ်ခုကြောင့်ကျွေးရှားနိုင်ခဲ့တယ်လို့ဆိုပါတယ်။တားလိုက်ဆက်ကွင်းတွေဟာရှုပ်ထွေးတဲ့ဆဲရန်ရားကိုလည်းပတ်စီပါတယ်။တားလိုက်နှစ်ခုဟာဓာတ်ဥပုံဘုနုခုထဲမှာထည့်ထားပြီး heavy water ရေလေးကိုဖြည့်ထားပါတယ်။1982ခုနှစ်မှာတော့ဒီပစ္စည်းတွေကိုလေ့လာပြီးအင်ဂျင်နီယာနဲ့ပုံစံထုတ်လုပ်သူတွေစုပေါင်းကဂျက်လီယင်နဲ့ပုဂံရပြန်ပေါင်းဆက်ရင်ပုံစံကိုတီထွင်ခဲ့ကြပါတယ်။ anti gravity ရင်လို့ခေါ်ပါတယ်။ဒါဟာဆိုဗီယက်တို့ရဲ့ပထမဆုံး anti gravity ရင်တစ်စီးလည်းဖြစ်ပါတယ်။ယခုဆက်လက်ပြီးတော့မြန်မာပြည်ရဲ့မော်တိုက်လုတောင်တင်စားရတဲ့မြန်မာနိုင်ငံရဲ့အလှဆုံးကျွန်းလေးအကြောင်းကိုပြောပြကြပါမယ်။မြန်မာနိုင်ငံမှာလည်းအလှပါဆုံးနေရာတွေမြန်မာစွာတည်ရှိနေပြီးအခုဖော်ပြသွားမယ့်အလှပတဲ့ကျွန်းလေးကလည်းတစ်ခုပါဝင်ဖြစ်ပါတယ်။ဒီကျွန်းလေးရဲ့အလှဟာကမ္ဘာကျော်မော်တိုက်ကျွန်းရဲ့အလှနဲ့တောင်နှိုင်းယှဉ်ပြီးတင်စားခံထားရပါတယ်။ဒီကျွန်းလေးရဲ့နာမည်ကတော့ညောင်ဦးဖြီးကျွန်းဖြစ်ပါတယ်။ဒီကျွန်းဟာနှင်းစာရီတိုင်းဒေသကြီးတောင်ပတ်စွန်းမြေကျွန်းစုများတဲ့ကကျွန်းပေါင်း800ကျော်နဲ့အလှပါဆုံးကျွန်းကျွန်းဖြစ်ပါတယ်။ကောသောမြို့နဲ့ရေမိုင်အကွာဝေး50မိုင်ခန့်အကွာမှာတည်ရှိပါတယ်။ညောင်ဦးမီးနဲ့ဒေသများဟာအရင်ကတော့ပင်လယ်များများရဲ့လက်အောက်မှာသာရှိခဲ့ပါတယ်။1940ခုနှစ်ကလည်းဗမာစစ်တပ်ကဒီနယ်မြေကိုချုပ်ကန်ထားခဲ့တာဖြစ်ပြီးအားလုံးရဲ့ကန့်သက်ချက်တွေနဲ့ကင်းလွတ်ခဲ့ခြင်း2015ခုနှစ်မှာဒီဒေသကိုခီးသွွားလုပ်ငန်းအတွက်ခွင့်လက်ခဲ့တာဖြစ်ပါတယ်။ဒီလိုမျိုးဒုက္ခဘုံလေးမှာစားကြီးပြားရောင်သမုဒ္ဒရာရေပြင်ငိမ့်တဲ့အေဂျင်ချင်းဆိုတဲ့ကွန်ပိုလီနဲ့တူမျက်စီတစုံမယိုးနိုင်တဲ့အလှတို့ကဝန်းရံထားပါတယ်။နေ့စဉ်တိုင်းမှာဒီကျွန်းလေးရဲ့ပြုတ်ဝတ်ထားရအလှတရရားတွေကိုရှာဖွေဖို့ရာခီးသွွားတွေကအမြဲတွားရောက်နေရှိကြပါတယ်။လက်ရှိပေါ်ကျော်ဝလုံးနဲ့ခီးသွွားအကြံပေး web တွေ app တွေနဲ့ social media ကြားကအလှပါဆုံးနေရာများရဲ့ပေါ်များလာတဲ့လှပတဲ့ဒေသတွေကြားကမ္ဘာစူးစမ်းရှာဖွေမှုအနည်းပါဆုံးသောရှုထောင့်လေးကနေညောင်ပြီးဒေသလေးကိုလူတွေကတော်တော်များများသိရှိလာကြပါပြီ။ဒီလင်းပြတ်သားတဲ့ရေပြင်တွေဝင်ရရာမြန်မာနိုင်ငံကဒီကမ်းခြေဒေသလေးကိုထိုင်းနိုင်ငံအနောက်ကမ်းရိုးတန်းကတဲဖြူဖြူများနဲ့ဆင်းဆူတဲ့တစ်တောင်းများဖုံးလွှမ်းနေတဲ့အိမ်မက်ဆန်ဆန်ကျွန်းများကြားမှာကပ်ပလီပင်လယ်ကသာခြားနားထားပါတယ်ဂျီလင်လပါလွန်းနဲ့ပင်လယ်ရေပြင်တပ်ပါလွန်းနဲ့ပင်လယ်တဘာဝအရင်းမြစ်တွေစုဝေးနေတဲ့အတိုင်းညောင်ဦးပြည်ဟာထိုင်းကျွန်းတွေထက်စားရင်လာရောက်လက်ပတ်တွေစီကားလို့နေတာမျိုးမရှိတတ်ပါဘူးဒါကြောင့်လဲအထီးကျန်မှုနဲ့လှပမှုကြားကပြည်ပြည်စုံနဲ့ခန်းစားချက်ကိုမြင့်တင်နေတဲ့သူတွေတက်တော့ကပလီပင်လယ်အတွင်းကလှပတဲ့ဒိဋ္ဌန်ကျွန်းကျွန်းဖြစ်ညောင်ဦးပြည်ဟာတွားရောက်လေပတ်ဖို့တင့်တဲ့စိတ်ငြိမ်ဒေသလေးလည်းဖြစ်ပါတယ်။ခေါ်တော်မျိုးကလည်းညောင်ဦးပြည်ကိုတွားရလမ်းတစ်လျှောက်မှာတော့ကျွန်းစုတွေတချို့ကိုဖြတ်ကျော်သွားရမှာဖြစ်ပြီးစပီဒ်ဘုတ်နဲ့သွားမယ်ဆိုရင်နှစ်နာရီနီးပါးကြာမြင့်မှာဖြစ်ပါတယ်။ဒီလိုအလားဆုံးတောင်ပိုင်းကျွန်းရဲ့အထင်ရှားဆုံးအလှတရားကိုပြပါဆိုရင်တော့ဖြူဖွေးနေတဲ့တဲပြင်ကိုစိတ်မြအောင်ကြည်လင်တဲ့ရေပြင်တို့ကဝင်းရံထားတဲ့အလှတရားနဲ့ snorkeling diving လုပ်တဲ့အခါမှာတွေ့ရတဲ့တနာကြောင်တန်းမြတ်ရဲ့အလှပဘင်းလေးပြောတဲ့ဘာဝလေးတွေရဲ့အလှတရားတို့ကိုဖော်ပြရပါလိမ့်မယ်။ရေပေါ်ရေအောက်အသက်ရှင်မလောက်တဲ့တဘာဝယူခွင့်နေတဲ့သူညောင်ဦးပြည်ကျော်ဟာရှားပါအသက်ရှိဘင်းလေးတဘာဝမျိုးစိတို့ရှင်သန်ကြဆားရဒေသလေးဖြစ်တာကြောင့်ရေငုတ်ကြည့်ရှုရင်ရေပြင်အောက်ကအလှတရားတွေကိုမှတ်တမ်းနေခြင်းတို့အတွက်အကောင်းဆုံးဒေသလေးဖြစ်ပါလေ။ဒါနဲ့မကသေးပဲညဘက်အချိန်ဒီမှာလည်းညသာဆိုင်းရင်ရှူစားနိုင်တဲ့အပြင်တောင်ပြင်ကမြေကအလှတွေကလည်းလေပတ်တွေစိတ်ကြေနပ်မှုအပြည့်အဝပြည့်စွမ်းနိုင်သည်သလိုကျွန်းပေါ်ကအပန်းပြေစခန်းနဲ့တဲဖုန်ကန်းတွေရဲ့ဝန်ဆောင်မှုကလည်းဒီကျွန်းရဲ့အကုန်လုံးကိုဝေ့ပြန့်စေခဲ့ပါတယ်ဒီလိုမျိုးတဘာဝရဲ့အလှတရားတွေနဲ့စိတ်ခံစားချက်တွေကိုပါပြောင်းလဲနိုင်စွမ်းရှိတဲ့ညောင်ဖြစ်ကျွန်းကတော့မြန်မာနိုင်ငံထဲမှာပဲတည်ဆဲကျွန်းလေးဖြစ်တဲ့ရေပေါ်ရေအောက်အလှပတရားတွေနဲ့အိမ်မက်ဆန်းဆန်းခံစားမှုမျိုးပြည့်စွမ်းနိုင်တာကြောင့်တသက်မှာတစ်ခါတော့တွားရောက်လေပတ်တဲ့ခီးစနေတစ်ခုဖြစ်ပါကြောင်းအကြံပြုတင်ဆက်လိုက်ရပါတယ်ယခုတစ်ခေါက်မှာတော့ celebrity သတင်းတစ်ခုကိုတင်ဆက်ပေးကြပါလိမ့်။အိမ်တော်မှမရှိလဲနီးပညာနဲ့သားသမီးယူမယ်ဆိုတဲ့ Rebecca Wynn ရဲ့အကြောင်းပဲဖြစ်ပါလိမ့်။အိမ်တော်မှနဲ့လမ်းခွဲပြီးတဲ့နောက်ပိုင်းတယောက်တည်းသမားဖြစ်ရည်ရည်နေတဲ့ဒေသရှင် Rebecca Wynn ကအိမ်တော်မှမရှိလဲနီးပညာကိုညီနဲ့ကလေးယူဖို့စဉ်းစားထားပြီးအခုလိုစဉ်းစားပြတဲ့အကြောင်းရင်းကိုပြောပြလာပါရစေ။အိမ်တော်မှမရှိလဲသားသမီးယူလို့ရတယ်ပေါ့နော်။ခင်ကြီးကလည်းတိုးတက်ပြောင်းလဲနေတဲ့ခေတ်ကိုရောက်လာပြီး IVF ဆိုတဲ့နီးပညာနဲ့သားသမီးယူလို့ရတယ်ပေါ့နော်။အမအရင်ကလည်းအင်တာဗျူးတွေမှာခဏခဏပြောခဲ့မှုပါတယ်။အိမ်တော်မှမရှိလဲသားသမီးယူခြင်းနဲ့ပေါ့နော်။အမကတော့အမရဲ့မျိုးဆက်ကိုဆက်ခံပေးမဲ့သားသမီးလိုခြင်းနဲ့
အိမ်တော်မဲ့မရှိပဲတယောက်တည်းဆိုတဲ့အခါကျတော့ခုအတွက်ဖော်လေးဖြစ်တာပေါ့လို့ဆိုပါတယ်အခုလိုနိမညာနဲ့တန်သမီယူမဲ့ကိစ္စကိုမိဘတွေကတော့သဘောမတူတဲ့အကြောင်းကိုရေဘကာဝင်းကဖွင့်ဟလာပါတယ်အဖေနဲ့အမေကတော့အမပေးဘူးပေါ့နော်မိဘတွေကတော့ရှီဦးဆွဲဆိုတော့ဒါမျိုးကိစ္စတွေကိုမလုပ်သင့်ဘူးပြောကြတယ်အခုအင်တာဗျူးကိုတွေ့တဲ့လူကြီးသူမတွေကလည်းဒါမျိုးကိုအားပေးမယ်မထင်ဘူးဒါအမှန်တမ်းပြောပြတာညီမတွေကတော့ကိုနဲ့အသက်ချင်းနဲ့တိတ်မကွာတော့အမရဲ့ဆုံးဖြတ်ချက်ကိုနားလည်ပေးတယ်လို့အားလည်းပေးပါတယ်ဒီလိုရေဘကာဝင်းကပြောခဲ့ပါတယ်တာသမီယူဖို့အစီအစဉ်ထားတယ်လို့အင်တာဗျူးအသစ်ထပ်ယူဖို့အစီအစဉ်ရှိမရှိဆိုတာကိုလည်းသူမကအခုလိုဆက်ပြောလာခဲ့ပါတယ်စကားဆိုတာကိုအောင်ပြောလို့တော့မကောင်းဘူးထင်တယ်။အင်တော်ဘက်အစ်တလေထက်ယူပြမလားမဖြစ်မလားဆိုတာအမလည်းမသိဘူး။ဖះပဲသိနေမယ်။လက်ရှိမှာတယောက်ထဲနေရတာအေးချမ်းပါတယ်။တယောက်ထဲနေနေတဲ့သူတွေကိုလည်းအားပေးပါတယ်လို့ရေဘကာဝင်းကပြောပါတယ်။လက်ရှိမှာအသက်35နှစ်ရှိနေပြီဖြစ်တဲ့ရေဘကာဝင်းဟာအသက်40မတိုင်ခင် IVF နည်းပညာနဲ့သားသမီးယူဖို့စဉ်းစားထားပြီးမြန်မာနိုင်ငံမှာရောထိုင်းနိုင်ငံမှာပါဆရာဝန်တွေနဲ့ဆွေးနွေးထားပြီးဖြစ်တယ်လို့သိရပါတယ်။ Celebrity သဘင်ပြီးမှာတော့ဆက်လက်ပြီးဘုသူရရဝေရအကြောင်းအရာလေးတွေပြောပြပေးကြပါမယ်။ဆိုဗီယက်တို့ရဲ့အာဂါသစူဇန်လီလာရေးကြိုးပမ်းခဲ့မှုတွေကိုယခုတစ်ခေါက်မှပြောပြပေးပါမယ်ယူရီဂါဂါရင်ဆိုတာကိုလူတွေကြားဖို့ကြမှာပါဆိုဗီယက်အာဂါသရင်မှုဖြစ်ပြီးကမ္ဘာကိုအာဂါသကနေပတ်ခဲ့တဲ့သူပေါ့တကယ်တော့သူဟာပထမဆုံးမဟုတ်ခဲ့ပါဘူးတမိုင်းမှာဖုံးကွယ်ထားတာတွေရှိပါတယ်ယူရီဂါဂါရင်အခုအဲ့ဒီအရာတွေကိုလေ့လာကြည့်ရအောင် The Story of Laika Laika ဆိုတဲ့ခွေးလေးတစ်ကောင်ပဲဖြစ်ပါတယ်သူမဟာအာဂါသကိုပထမဆုံးရောက်ရှိသူတက်ရှိဖြစ်ပါတယ်1958ခုနှစ်မှာနိုဝင်ဘာလ3ရက်နေ့မှာသူမကိုအာဂါသနဲ့လွှတ်တင်ခဲ့ပါတယ်အမြင့်မိုင်2000အထိရောက်ရှိခဲ့ပါတယ်ဒါဟာပြန်လည်မရှိတဲ့ခရီးပါလိုက်ကာဟာတပတ်ကြာမှာတည်ဆုံးခဲ့တယ်လို့ဆိုဗီယက်တို့ကပြောပါတယ်အစာအစိတ်သမီးတည်တာလို့ဆိုပါတယ်အမှန်တော့လိုက်ကာဟာပြစ်လွတ်ပြီး9နှစ်ကြာမှာပဲတည်ဆုံးခဲ့တာပါစပူနစ်2လို့အမည်ရတဲ့သူမရဲ့ယဉ်ဟာအကျန်းတယ်လောက်ထားတာဖြစ်ပါတယ်။ကမ္ဘာပလန်နဲ့မှာတော့ဒီရင်ဟာတင်မင်းထောင်ကျောင်းလို့ဆိုနိုင်ပါတယ်။အတွေ့အကြုံချင်း194ဒီဂရီဖာရင်ဟိုက်ဖြစ်ပါတယ်။ခွေးလေးဟာအပူချိန်ကြောင့်တည်ဆုံးလာတာဖြစ်ပါတယ်။နံပါတ်1 Cosmonauts ဆိုဗီယက်တွေဟာအာကာသယာဉ်မှုတွေကိုယူဆိုင်ဖို့တဲ့အမေရိကန်တွေထက်တာလွန်မှုကိုပဲအာရုံစိုက်ကြပါတယ်။ယူရီဂါဂါရင်ဟာပထမဦးဆုံးကမ္ဘာပတ်အာကာသယာဉ်မှုဆိုရင်မှားပါတယ်။သူကပထမဦးဆုံးအသက်ရှင်ရတဲ့အာဂါသကနေကမ္ဘာကိုပတ်ခဲ့သူလို့ဆိုရပါလိမ့်မယ်။သူ့မတိုင်ခင်အနည်းဆုံး၄ယောက်လောက်ဟာအာဂါသတွေဆီလွတ်ခဲ့ပြီးပါပြီ။တယောက်မှအသက်မရှင်ခဲ့ကြပါဘူး။1958ခုနှစ်နဲ့1959ခုနှစ်ကြားမှာဖြစ်ခဲ့ပါတယ်။ဒီဖြစ်ဟာမှတ်တမ်းတွေကရရှိထားတဲ့သတင်းဖြစ်ပါတယ်။1960ခုနှစ်မှာအီတလီကရေဒီယိုလိုင်းဖမ်းသူဝါသနာရှင်ဦးတို့ကသူတို့ဖမ်းယူရတဲ့အတန်းကိုချပြန်ခဲ့ပါတယ်။ကြောက်စရာအတန်းလွင့်ကြတဲ့မှာအမျိုးသမီးတယောက်အတန်းနဲ့သူရဲ့ရင်မှုအခန့်ဟာမိလောင်နေပြီလို့ပြောနေပါတယ်။ကြောက်လန့်ကြအော်တယ်နဲ့အတူထုတ်လွှင့်မှုလည်းရပ်သွားခဲ့ပါတယ်။နောက်ထပ်အတန်လွင့်ချက်မှာတော့ရင်မှုဦးရဲ့အတနာခံပညာချက်ကိုကြားရပါတယ်။အချင်းကြီးကဆိုလာပါတယ်။ဘာလို့ပြန်ဖြေရတာလဲဗျာ။ကျွန်တော်တို့တဖြည်းဖြည်းနှိမ့်လာတယ်ဗျ။ကဘာကြီးကတော့ကျွန်တော်တို့အကြောင်းဘယ်တော့မှသိမှာမဟုတ်ပါဘူးလို့ပြောထားတဲ့အတန်ကိုကြားရပါတယ်။နံပါတ်3ဒုတိယအကျော်ကြားဆုံးဖြစ်ရတစ်ခု။ဗလာဒီမာကိုမာရော့ဖ်ဟာပထမဦးဆုံးကမ္ဘာကိုနှစ်ပတ်ပတ်နိုင်ခဲ့ပါတယ်။1968ခုနှစ်မှာဆိုဗီယက်ခေါင်းဆောင်ဟာအာဂါသကိုထပ်မံဆင်လွတ်ဖို့အမိန့်ပေးခဲ့ပါတယ်။လီယိုနစ်ဘရက်ဇ်ညက်ပါ။သူကဒေါ်လာ150ပြည့်အောင်ပွဲအထိမ်းအမှတ်လုပ်ဖို့အတွက်အမိန့်ပေးတာဖြစ်ပါတယ်။ရှိတာကလည်းဆိုယူစတစ်ဆိုတဲ့ဂျိုးတို့တလုံးမှာသူ့မှာချွေးမှုတွေအများကြီးရှိနေပါတယ်။ဒါကိုလူတိုင်းသိပါတယ်။ဒါပေမဲ့ကိုမာရော့ကိုဒီရင်နဲ့သွားဖို့ရွေးချယ်ခံရပါတယ်။အရန်လူကတော့ယူရီဂါဂါရဲ့မှာတကယ်လို့ကိုမာရော့ကညီငယ်ရင်ယူရီဂါဂါရင်သွားရမှာဖြစ်ပါတယ်။ကိုမာရော့ကရင်ပေါ်ကိုမတက်ခင်မှာသူ့အတွက်အခေါင်းတစ်ခုကြိုးလုပ်ဖို့မှာထားခဲ့ပါတယ်။တဘောကတော့အာနာမနီကိုသူတို့ဘယ်လိုလုပ်နေရတယ်ဆိုတာသိစေချင်လို့ပါလေ။သူနောက်ဆုံးဆက်သွယ်ခဲ့တာကတော့သူ့မိမကိုပါ။ဆိုယူစတစ်ဟာကမ္ဘာကိုပြန်အစင်းလေဒီမပွင့်ခဲ့ပါဘူး။ကိုမာရော့နဲ့သူ့ရင်ဟာမြေပြင်ကိုအရှင်ပြင်းစွာထိခိုက်ပြီးကိုမာရော့တည်ဆုံးခဲ့ပါတယ်။နံပါတ်4အာဂါသစခန်းအယ်မတ်လက်နက်စီမံကိန်းဒါကတော့လျှို့ပတ်အစီအစဉ်တစ်ခုပါသူကို Elmas Diamond လို့ခေါ်ပါတယ်အာဂါသစခန်းကိုစစ်စခန်းတစ်ခုလို့တည်ဆောက်ဖို့ဖြစ်ပါတယ်ပထမဦးဆုံးကင်းတောင်ရင်တစ်ခုကို1980ခုနှစ်မှာလွှတ်တင်ခဲ့ပါတယ်ဂျိုးတို့သုံးခုမှာတစ်ခုပြက်ပြီးတစ်ခုကအောင်မြင်သွားပါတယ် Soyuz 3နဲ့ Soyuz 5တို့ဖြစ်ပါတယ်သူတို့မှာ 23mm Rocket Rabbit Fire Cannon စသဖြင့်တက်ဆင်ထားပါတယ်တမနစ်ကိုအချက်ရည် 2600 ပြည့်နေတဲ့စုံလေသနက်အမျိုးအစားဖြစ်ပါတယ်တက်ဆင်ပြီးတဲ့နောက်မှာစမ်းသပ်ပြစ်ခတ်ခဲ့ပါတယ်
အဲ့ဒီအဲ့လိုစခန်းကနေတိုက်ခိုက်ရေးဒုံးကျည်တွေတက်ဖို့ကြံစီခဲ့ကြပါတယ်။ဒါပေမဲ့မဖြစ်ခဲ့လို့ကံကောင်းတယ်လို့ပြောရမလို့ပါပဲ။နံပါတ်5 Venus နဲ့ Mars ဂျူကိုတွဲရောက်ခြင်းဆိုဗီယက်တွေဟာ TMK Heavy Interplanetary Vessel လို့အမည်ပေးထားတဲ့စီမံကိန်းတစ်ခုကိုလည်းလုပ်ခဲ့ကြပါသေးတယ်။ဒုံးမြန်ကို Nuclear Electronic Power သို့အင်ဂျင်နဲ့မောင်းနှင်ပြီးပါဝင်တဲ့ဂျိုစင်းရဲ့ငါးခုကိုလည်းနျူကလ িয়ার ဆွဲရင်လည်းယထာသဘောချိတ်ဆက်ပြီးမားစ်ဂျိုဘောကိုချထားဖို့ဖြစ်ပါတယ်။ယထာဟာမားစ်ဂျိုဘောမှာတစ်နှစ်ကြာနေပြီးဒေလူဗီယာတွေကိုတိုက်တာမှာဖြစ်ပါတယ်။အပြန်မှာတော့ဗီးနပ်စ်ဂျိုကိုထပ်မံဆင်းသက်မှာပါ။ညီမရောလိုက်မဲ့သူတွေအတွက်ရောစနစ်တကျတွက်ချက်ပြီးတော့ပါပြီ။ 1982ခုနှစ်မှာလှုပ်ဖို့ရည်ရွယ်ခဲ့ကြပါတယ်။ဒါပေမဲ့ပထမဒုံးရံ N1 ဟာမအောင်မြင်ခဲ့ပါဘူး။အစမ်းပြန်သတ်မှု၄ရက်သလုံးမအောင်မြင်တာဖြစ်ပါတယ်။1982ခုနှစ်မှာတော့စီမံကိန်းကိုပယ်ဖျက်ခဲ့ကြပါလေ။ယခုဆက်လက်ပြီးတော့ကျမ်းမာရေးနဲ့ပတ်သက်တဲ့ဘုဒ္ဓရာလေးတစ်ခုကိုမျှဝေပေးကြပါလေ။တညနဲ့တမနဲ့နှစ်ခွက်တော်ရုံရှိသေးတယ်။ကြောက်ကြလာတဲ့လက်တွေစီးတဲ့။နှစ်ရက်တည်းကြောက်ကြလာတဲ့ညီ။ဆန်စည်းရည်နဲ့ဇပလင်စိန်ပြီးတောက်တာနဲ့တညနဲ့တမနဲ့နှစ်ခွက်တော်ရုံရှိသေးတယ်။ကြောက်ကြလာတယ်။အဖေစီကဘာပဲဖြစ်ဖြစ်စင်းကြီးဖြန့်ပေးတာပါ။လက်တွေတရက်နဲ့တညအောင်လာမခံနိုင်လို့ဆေးုံပြတာဆေးုံကလေစာနဲ့ချိန်ဖို့ချိန်ထားပြီးသားကိုမိတ်ဆွေတယောက်ကညှင်းလို့တောက်ကြည့်တာဆင်းနှင်းညွန့်တဲ့အကိုသေးလေးကိုလည်းအရန်ကျဉ်စုတင်ပါတယ်သူ့မိတ်ဆွေတို့ကလည်းဘန်ကောက်သွားဖို့လိုပြီးသားပါဆန်စည်းကိုဆန်တိုးကြီးဆေးစရာမလိုပါခင်ဗျာလက်ရဆုံးလောက်ကိုဂိုင်းမကွက်တဲ့ထည့်အစီနှစ်ချိန်လောက်ဆေးပြီးရင်ရေကိုယူဇပလင်ကိုလက်လေးစကနှစ်ပင်လောက်ယူပါပါလီတနာရီနာရီဘက်လောက်ဆင်ပြီးရင်တောက်ကြည့်ပါတစ်နေ့သုံးချိန်တောက်ပါလူတိုင်းတွေတော့ကြကြမှာကြမှာပါတချို့ကငပြေမနဲ့ဇောင်းကားကြီးချက်စားကြတယ်လို့တချို့ကလည်းကြောက်ခွေးရဲ့စားကြတယ်လို့သိရပါတယ်လို့ညှဝေထားတဲ့သတင်းလေးကိုပြန်လည်တစ်ထပ်ဆက်ညှဝေပေးလိုက်ပါတယ်